မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ e-story entertainment channel ကနေပရိသတ်တွေကြားဘုသူတ္တရဆရာစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လွှင့်ပေးနေပါတယ်ဒီကနေ့မှလည်း YouTube channel ပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းနေတဲ့အခါမှာစာရေးဆရာဒရိစကရဲ့ကိုသိဉ္ဇိုင်းတန်ဒေတာဆိုတဲ့ဇာတ်လမ်းလေးကိုကျမယမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်လဲ channel ပရိသတ်တွေကဘုသူတ္တရဆရာစိတ်ဝင်စားဖွယ်ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ခြင်နေဆိုရင်တော့ e-story entertainment channel လေးကို subscribe လေးလုပ်ထားပြီးတက်လက်စာရေးဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်ကျေးဇူးပါရှင်ရှင်းနေပါများစွာကလေးကမြမတွေဟာဓာတ်ကိုအမျက်တံတို့သုံးဆွဲခဲ့ကြလေးတယ်ဓာတ်ကိုစနစ်တကျပြုလုပ်ပြီးအဆောင်ရောင်ဖြင့်ဂိုင်ဆွဲအသုံးပြုခဲ့ကြ යි ဓာတ်နဲ့ပတ်သက်ပြီးတော့လည်းဂုဏ်ယူခဲ့ကြ යි သမိုင်းဝင်ဓာတ်တွေကိုလည်းအမျက်တံတို့သိမ်းဆဲထားခဲ့ကြလေးတယ်ဓာတ်တွေမျိုးမျိုးရှိရတဲ့အခါမှာကိုသိဉ္ဇိုင်းတန်ဒေတာပြုလုပ်ပုံကစိတ်ဝင်စားပွဲကောင်းလာပေးတယ်။တကယ်ရှိခဲ့ဘူးတဲ့မြမစီရင်နေတစ်ခုဖြစ်ပေးတယ်။အရင်ဦးဆုံးဓာတ်ပြုလုပ်ပုံသိဉ္ဇိုင်းကိုကူမှခေါင်းရိုက်တန်တွေကိုစူရရယ်။စူလို့ရသမျှတန်ကိုမိပေးပြီးတော့ဓာတ်ပုံရရယ်။ပပဲဆရာကစနေသားဖြစ်ရမယ်။စနေသားမဟုတ်ရင်ကိုရန်ပြုလုပ်လို့ရင်တော့စနေနေ့မှပြုလုပ်ရမယ်။အဲ့ဒါကိုဘဘဲမှာပုံချောရသည်တိုင်အောင်ထုတ်လုပ်ပြီးတဲ့အခါမှာဓာတ်ကိုသင်္ကြန်ကောင်မှဆေးရမယ်။မဆေးမီဆေးသားမတင်မီ9ရက်တိုင်တိုင်းဂါထာမှန်မှုန်ရလေတယ်။ဓာတ်ဆေးတဲ့အခါမှာလည်းအစိမ့်သေးသေးနဲ့ဆေးရည်။သေးများများဆဆမရပါကအခြားတရဝသေးတဲ့မှာအစိမ့်သေးသေးကိုစတိထဲဆေးရည်။ဆေးသားတင်မီတဲ့အခါမှာမိနေတဲ့စနေသမီးရဲ့အကောင်းအောင်မှာ9ရက်ပြည့်အောင်ထားရည်။အဲ့နောက်မှာတော့ဘုံကြီးเจ้าမှာကမဝါစာဖတ်နေတဲ့အချိန်ဆရာတော်တွေမသိအောင်ကမဝါတန်ကြားနေရတဲ့နေရာအနီးနားမှာဓာတ်ကိုထားရရင်ပြီးရင်တော့ဓာတ်ကိုကိုမျိုးရှင်နဲ့ကောမှာကိုရက်တင်ထားရလေတယ်။တအိမ်ကိုတလားပြင်ခေါင်းပြင်နဲ့ပြုလုပ်ရရင်တရိုးကိုတော့လူသေးထိုးတဲ့တက်ဆူဝါနဲ့ပြုလုပ်ရရင်ဓာတ်ကိုတက်ပင်တဲ့အခါမှာအစိမ့်တေသူရဲ့သပင်ကိုးချောင်းကိုတမင်းမှာရွှေ့ပတ်ပြီးတော့ထည့်ရရင်ဓာတ်တစ်ချောင်းလုံးအလုံးစုံပြီးရခါမှာသက်ဆိုင်ရာဂါထာကိုကိုယ့်ရဲ့မန်းမှောက်ပြီးတော့တိတ်ထီတင်ရည်။မြင်ကွန်အေးတော်ပေါ်မှာအိတ်ရှိကနောင်မင်းကိုခုတ်တဲ့ဓာတ်ကကိုသိဉ္ဇိုင်းတန်ဒေတာဖြစ်တယ်လို့လူကြီးသူမရဲ့တဆင်စကားမှာတဆင်ကြာတိခဲရဘူးလေတဲ့။အချိန်ကာလမှာ1983ခုနှစ်နောက်ပိုင်းကာလတွေဖြစ်တယ်။ဒီရမှာဘော်ရင်နေရှိတဲ့နမတူတန်နေဝိုင်းမှာဖြစ်တယ်။အဲ့အချိန်ကာလကနမတူဒေတာတဝိုင်းမှာတောင်တန်းနေတဲ့တောအုပ်ကြီးတွေကနေရာယူထားကြတယ်။မြန်မာနိုင်ငံမှာဒါမကနိုင်ငံရပ်ခြားဒေသတွေမှာတော့နံပါတ်2မျိုးကိုသိကြရင်အဲ့လိုသိရခြင်းမှာလဲဘော်ရီနေချောင်းဆိုကမမပါသေးနံပါတ်2မျိုးကရွှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းထဲမှာပါဝင်နေနမ်ဆန်မျိုးမှာအရှေ့တောင်တော့55မိုင်กว่าလာရှိုးမျိုးရဲ့အနောက်မြောက်ရိုးရိုး54မိုင်กว่าမှာတည်ရှိရယ်အင်းဝမျိုးသားမှာဖြတ်တန်းစီစဉ်နေမန်နံပါတ်2မြစ်ပေါ်မှာတည်ရှိရကြောင်းနံပါတ်2မျိုးလို့နာမည်တွင်ခဲ့တယ်အဲ့မြစ်ကိုရွှမ်းပြည်နယ်ကနံပါတ်2မြစ်လို့ခေါ်ပြီးတီဘောနီကိုရောက်တဲ့အခါဒုထောက်ရီမြစ်လို့ခေါ်ကြပြန်တယ်။ရွှေစာရံမုံတိုင်းမှာအေရီမြစ်မှာဒီနယ်ပေါင်းစုံတဲ့နေရာတစ်ခုမြစ်ငယ်မြစ်လို့ခေါ်ကြလေတယ်။နံပါတ်2ဆိုတဲ့နာမည်ကရှမ်စကားနံပါတ်2ကိုပေါင်းဆက်ခေါ်ဝေါ်တဲ့နာမည်ဖြစ်ပြီးစိုးစောရေလို့အဓိပ္ပာယ်ရတယ်။နံပါတ်2မြို့ကတောင်နေဝင်းရံထားတဲ့မြစ်ကွက်လမ်းမှာမြို့တည်ထားရာတဲအိုပုံတန်းရှိတယ်။နံပါတ်2မြစ်ကမြို့တည်ထားတဲ့နေရာအလယ်မှာဖြတ်စည်းနေရာကြောင့်မြို့မှာနှစ်ပိုင်းခွဲထားသလိုရှိတယ်။နံပါတ်2မြို့ကိုလူသိများတဲ့အကြောင်းကဘော်ရင်နေရှိတာအကြောင်းဖြစ်တယ်။ဘော်ရင်နေကနံပါတ်2မြို့နယ်12မိုင်ခန့်အကွာအဝေးရဲ့နေရာမှာရှိပေမဲ့နံပါတ်2ဘော်ရင်လို့ပဲခေါ်ပေါ်ကြလေတယ်။နံပါတ2မှာအရင်ကကလာနဲ့တရုတ်လူမျိုးတွေအများပြားလာရောက်နေထိုင်ကြတယ်။အဲ့လိုနေထိုင်ကြတဲ့အကြောင်းရမှာဘော်ချက်တဲ့လုပ်ငန်းကိုအကြောင်းပြုပြီးလာရောက်နေထိုင်ကြခြင်းဖြစ်တယ်။ဒါအပြင်ရှမ်းပလောင်မြမရှမ်းတရုတ်ကချင်စာတဲ့အတိုင်းသားပေါင်းစုံတို့လည်းရှိကြတယ်။ရှိခေကကလူကြီးအနေငယ်သားရှိပေမဲ့အခုခါမှာတော့မြို့တမျိုးအင်္ဂါရက်နဲ့ညီညွတ်အောင်စီကားတိုးတက်မှုရှိနေပြီ။တတ်ထူတွေနဲ့ကလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကတူဖို့အသုံးပြုခဲ့ကြတဲ့တတ်ထူလာရောက်တူဖို့သူတွေကတရုတ်လူမျိုးတွေဖြစ်ပြီးအဲ့ဒီညမှာတူဖို့ရရှိတဲ့တတ်ထူတွေကိုတရုတ်ပြည်ကိုတော်လန့်ကနေတဆင့်တည်ယူခဲ့ကြတယ်။နောက်တော့ဘော်ရင်ဒေတာကိုပထမဆုံးရောက်လာတဲ့ဥရောပတိုက်သားကမစ္စတာဆိုင်းဆိုသူဖြစ်တယ်။သူက1995ခုနှစ်မှာဗမော်မြို့မှာတဆင့်ရောက်လာခဲ့ခြင်းဖြစ်ပေတယ်။အချိန်က1973ခုနှစ်ဝင်းကျင်တဝိုက်ဖြစ်ရာအဲ့ဒီအချိန်ကဘော်ရင်နေကိုလုပ်ကိုင်နေတဲ့ကုမ္ပဏီက Burma Corporation Limited လန်ဒန်ဖြစ်တယ်။အဲ့ဒီကုမ္ပဏီကကုမ္ပဏီစောင့်နေစောင့်လို့ထွေးချပြီးနောက်ဘော်ထုတ်လို့ရေလုပ်ငန်းတွေကိုလုပ်ကိုင်ကြတယ်။ပထမတော့တရုတ်တွေထုတ်သွားတဲ့ဘော်လုံးဘော်ခဲတွေကိုစုဆောင်ပြီးမန္တလေးရောက်အောင်ပို့ပြီးတော့ငွေချက်လုပ်ကြတယ်။
ပေါ်ရုံနေကောမိရထားနဲ့မန္တလေးရောက်တဲ့ထိတဲ့ယူကြရာစေစကအကုန်ကြများလိုက်နောက်ပိုင်းမှာတော့ဒီအောက်မှာတက်ထူရနာတိုက်ကြီးတစ်ခုကိုရှာဖွေတွေ့သွားတိုင်းအဲ့လိုတွေ့ရခါဆက်ရနေရတိအတဆင်ကအစွမ်းကုန်တူဖော်ရယ်အဲ့ညာတဝိုင်းမှာအဆောင်အုံနေဆလောက်ကလူပေါင်းမြောက်များစွာနဲ့အကြီးကျယ်လောက်ကိုင်းတိုင်းအဲ့ချိန်မှာနမ်တူဘော်ရင်းရဲ့အရှိမြဆူဆူတောင်းကုန်တစ်ခုပေါ်မှာအဆောင်အုံကြီးတစ်ခုဆောက်လုပ်ကြလေတယ်အဲ့ဆောင်ကတက်ထူရင်နဲ့အခြားပစ္စည်းတွေကိုသူတေသနာပြုဖို့အတွက်ဆောက်လုပ်ကြခြင်းဖြစ်တယ်။အဲ့ဆောင်လုံးနဲ့ဆောက်လုပ်ဖို့အတွက်မြေကတော်ကြဲကြဲကိုအသုံးပြုရာအနည်းတစ်ဝိုက်မှရှိရရွာတွေဖျက်ဆီးခံကြရ යි ။တချို့ရွာတွေကရွာမပြတ်ပေမဲ့တောင်ရွာစိုက်ခင်းနဲ့အသည့်နံစိုက်ပြိုတဲ့ခြံတွေဆုံးရှုံးကြရ යි ။အဲ့ကအနည်းနာမှရှိရရွာမှလူတချို့ရောက်လာပြီးတော့အကန့်ကွက်ပြောဆိုကြ යි ။အဆောင်နဲ့ဆောက်လုပ်တဲ့နေရာမှာစီမံအုပ်ချုပ်သူကအင်္ဂလိပ်လူမျိုးအင်ဒရူးဆိုသူဖြစ်တယ်။သူနဲ့သူစကားပြန်တယောက်လည်းရှိရ යි ။စကပြန်ကထုံခိုင်းဆိုသူဖြစ်ပြီးအဲ့နေသားတို့ဖြစ်ပေတယ်။လူတွေလူစုလူဝေးနဲ့ရောက်လာတော့အင်ဒရူးကမေးတယ်။သူတို့ကဘာအတွက်ရောက်လာကြတာလဲ။သခင်နဲ့တွေ့ဖို့ခွင့်တောင်းနေကြပါရဲ့။ဒါကြောင့်အင်ဒရူးလူတွေစုဝေးနဲ့နေရာကိုထွက်သွားရင်သူတို့ပြောနေတဲ့စကားတွေကိုစကပြန်ထုံခိုင်းကပြန်ပြောပြရင်ဘာလာလောက်ကြတာလဲ။ဒီနေရာကြီးကကျုပ်တို့ဘိုးဘွားလက်ထက်ကလေးကတီထွင်စိုက်ပြူလာခဲ့တဲ့လေတွေဥယျာဉ်ခြံတွေဖြစ်ပါရဲ့။ရွာသူရွာသားတွေဆိုရင်ဒီလေမြေတွေကိုပဲအမိပြုတ်ပြီးစားတော့နေရပါ။တိမ်ထားတဲ့ကျုပ်တို့လေမြေတွေဥယျာဉ်ခြံတွေတိနံစိုက်ခင်းတွေပြန်ပေးပါ။မပေးနိုင်ဘူး။ဗမာတပြည်လုံးတော့ကျုပ်တို့တိမ်ပိုက်ထားတာပဲ။ဘယ်နေရာမဆိုကျုပ်တို့သဘောကျလှုပ်ချင်တယ်လို့လှုပ်နိုင်တယ်။ပြန်သွားကြပါ။အင်ဒရူးနှင်းထုတ်တယ်။ဒါပေမဲ့လည်းအဲ့လူတွေကလမ်းလျှော်ပေးလို့ဟန်မရှိပဲ။ဒီနေရာမှာအဆောက်အုံတွေစောက်တော့တိနံစိုက်ခင်းတွေနဲ့တစ်တော်တွေပြက်စီးကုန်ပြီ။ဆက်ပြီးမစောက်ပါနဲ့။မင်းတို့လာပြောရင်ငါတို့ကရုပ်မဆိုင်ဘူးဆက်ပြီးတော့လှုပ်ရှားရှိရလှုပ်ရမှာပဲမင်းတို့နဲ့စကားပြောတာအချိန်ကုန်တယ်ပြန်ကြပါအဲ့လိုနှင်းထုတ်ရမကပဲဂေါ်ရခစစ်သားတွေကပါအတင်းအဓမ္မနှင်းထုတ်တာကြောင့်ရွာသားတွေမှမတင်မနှံ့နဲ့ပြန်သွားကြလေတယ်တချို့လည်းချိန်မပြောဆိုသွားကြတယ်သူတို့ပြန်သွားတော့မှအင်ဒရူးကစကားပြန်ထွန်ခံကိုမေးမြန်းရတယ်သူတို့တွေကဘယ်ရွာလဲကဝင်းမော်ရွာလာကြပါသခင်ကြီးသူတို့ကြည့်ရတဲ့မျိုးပဲငါတို့ကိုကြောက်လန့်ကြပုံမရဘူးကဝင်းမော်ရွာသားတွေကဘာတို့ကမကြောက်တတ်ကြပါဘူးတကယ်ဆိုရင်သူတို့ကတခြားလူတွေထပ်ပို့ပြီးတော့ကြောက်စရာကောင်းတယ်ဘလို့ကြောက်လဲအဲ့ဒီမှာနေကြတဲ့လူတွေတော်တော်များများစုံကဝေပညာတွေတက်ကြရဲ့စုံကဝေပညာဆိုတာပါလဲဒုက္ခရအောင်ပြုစားတတ်တဲ့ပညာမျိုးပါဘလက်မက်ဂျစ်လို့ခေါ်တဲ့မော်ပညာမျိုးပြောတာလားမှန်ပါတယ်ဒါပြန်ဒီနီနာတဝိုက်မှာနေကြတဲ့ရွာတွေမှာထမန်းကြမျိုးတွေလည်းရှိကြပါရဲ့ထမန်းကြဆိုတာဘလို့တတဝါမျိုးလဲလူကနေကြားသွင်ပြောင်းပြီးအနေရပေးနိုင်တဲ့တရဝါမျိုးတွေပါအင်ဒရူးမယုံကြည်တဲ့မူရမျိုးနဲ့တစ်ချက်ရေးလိုက်တယ်ငါတို့ကဒါမျိုးတွေယုံကြည်မရှိဘူးအထက်ကစေခိုင်းတဲ့အတိုင်းလှုပ်ရှားရှိရတော့ဆက်လုပ်ရမှာပဲအဲ့လိုပြောဆိုပြီးနောက်အလုပ်တွေကိုဆက်လုပ်ကြရင်သူတို့တွေကအဲ့ညာတဝိုင်းမှာရွာတွေလဲမြေတွေဥယျာဉ်ခြံတွေကိုအတမတိမ့်ယူပြီးခြံဝင်းကျဲကြီးခန့်ကြလေတယ်အဲ့ခြံဝင်းကျဲကြီးကိုကြောက်တိုင်နဲ့စိုက်ထိုးပြီးတန်ကြိုးတွေနဲ့အထက်ထက်ကားရလိုက်တယ်အမြင့်ပေက12ပေခန်းမြင့်ပြီးတန်စုတို့နှစ်ထပ်သုံးထပ်ကာရန်ထားတာကြောင့်လူနဲ့တိရိစ္ဆာန်တွေမဝင်နိုင်တော့ဘူး။အကျယ်ဝင်းကငါဧကခန်းကျယ်ဝင်းနဲ့အဲ့ဝင်းထဲမှာတောင်ကုန်းနေတစ်တော်ရင်းနဲ့ရေစီမြောင်တွေရှိရင်တချို့ရေစီမြောင်တွေကအနည်းဝင်းကျင်ရွာမှာစိုက်ပျိုးထားတဲ့တိနံဆိုင်ခင်းတွေရှိရာကိုစီစဉ်သွားကြရင်အဲ့ဆိုင်ခင်းတွေကကုန်းပေါ်မှာဆင်းလာတဲ့ရေစီကြောင်တွေမှာရေကိုအပြုတ်ပြီးစိုက်ပျိုးနေကြရင်အင်ဒူရီကတော့တစ်တော်တွေကိုသဘာဝတိုင်းထားပြီးအဆောင်အဆောင်မဲ့နေရာတွေကိုသာရှင်းလင်းကြရင်သူတို့တွေကတဘာဝဘေးအန္တရာယ်တွေတော်တော်တိတ်ဆန်နေအန္တရာယ်ဖြစ်ပတ်ဝန်းကျင်မှာမတင်မနှက်ဖြစ်နေကြတဲ့ရွာသားတွေရဲ့အန္တရာယ်ကိုကြိုတင်ကာကွယ်တဲ့အနေနဲ့ခြံစည်းရိုးတွေကိုလုံထုံအောင်အရင်ဦးဆုံးကာရံလိုက်ကြလေတယ်။ခြံစည်းရိုးတွေကိုလည်းဝင်ပေါက်တစ်ခုသာထားပြီးအဲ့တကားပေါက်မှာလည်းနေညာမပြတ်ကောတကားဆွေသားတွေကိုအဆောင်ထားထားတယ်။အလုပ်သမားတွေကိုလည်းအဲ့တကားပေါက်မှာပဲအဝင်ထွက်ပြုစေတယ်။အဆောင်အဆောင်ရဲ့ရက်တွေမှာလည်းမကြကနဆိုသလိုအဲ့ဒီနီးတစ်ဝိုက်မှာလူတချို့ရောက်လာပြီးသူတို့လေယာဉ်မြေတွေပြန်ပေးဖို့လာရောက်တောင်းကြ යි ။ဒါပေမဲ့လည်းထွန်းခိုင်ကသူတို့ကိုအတွင်းကိုယ်တော်ဝင်ခွင့်မပေးတော့ဘဲစစ်သားတွေကိုနှင်ထုတ်ခိုင်းတယ်။ကောတခါစစ်သားတွေကပြောမရဘဲပေးကပ်နေသူတွေကိုရှိုက်နှက်ပြီးမှနှင်ထုတ်ကြ යි ။အဲ့လိုရိုက်နှက်တာကြောင့်တွေးထွက်တန်ယူရင်းဖြစ်တော့မှအရိုက်ခံရန်သူကမျက်ထောင်ကြီးနဲ့ကြည့်ပြီးပြောတယ်။ငါတို့ကအဲ့လိုလှုပ်စေချင်တာ။ငါတို့တွေးကြသလို။နေတို့တွေးတယ်လေမြေကြရစေမှာပေါ့။ပြောဆိုပြီးပြန်သွားကြရင်အဲ့ဒီကြောင့်ကိုမသိတဲ့ကောတကားစစ်သားတွေကတော့ဘလို့အိဗယ်မျိုးနဲ့ပြောသွားတာကိုမသိပေမဲ့ဒေသခံချို့ကတော့သူတို့ပြောသွားတဲ့စကားအိဗယ်ကိုသဘောပေါက်တာကြောင့်ကြောင်းလန့်နေကြရင်အဲ့ညာတစ်ဝိုက်မှာနေထိုင်ကြတဲ့စုံကဝေပညာတက်သူတွေနဲ့ထမန်းမျိုးနယ်တွေကတာမန်နဲ့တော့လူတွေကိုအနေရပေးလဲမရှိပဲသူ
သူတို့တွေကိုတိထန်တန်ရုပ်ဖျားအချက်တကွဲအကျိုးနဲ့ဖျားထိခိုက်နစ်နာမှုရှိအောင်ပြုလုပ်တဲ့အခါမှသာပြန်ပြီးကလန်စာထွေးလင်းရှိကြ၏။အဲ့အကြောင်းကိုသိတဲ့ထွန်းခိုင်ပါဝင်ဒေသခံတွေကကြောင်ရွံ့နေကြခြင်းဖြစ်ပေ၏။တညမှာတော့ဂိတ်ပါဝတ်ပတ်မှဆူဆူဝါဝါအော်တန်ကြတာကြောင့်တနက်တွေယူပြီးပြေးသွားကြ၏။အဲ့ဒီနေရာရောက်တော့သွေးအိမ်ထဲမှာရုတ်ပြက်ဆင်းပြက်သိမ်းဆုံးနေတဲ့ကိုရကားစစ်သားတယောက်ကိုတွေ့ရ၏။စစ်ဆေးကြည့်တဲ့အခါမျက်နှာနဲ့လဲပင်တစ်ဝိုင်မှာကြောက်ကုတ်ခံရသလိုလက်တယ်ရရည်နဲ့အဆွဲရည်ကိုတွေ့ကြရ၏။ဘလို့ဖြစ်တာလဲ?ခြံထဲမှာမိမေတရံတကောင်ခုံဝင်လာပြီးသူ့ကိုတက်သွားတာပါ။ဘယ်ဘောက်ကဝင်လာလဲ?ခြံစည်းဝါခုံကျော်ပြီးဝင်လာတာပါ။ဟင?အင်ဒရိုကစနစ်ပေခန့်မြင်တဲ့ခြံစည်းရုပ်ကိုမော်ကြည့်လိုက်တယ်။ဘလို့ပုံတရံမျိုးလဲ?အမောင်ထဲမှာမိုးတဲတဲကွက်ကွက်မမြင်လိုက်ရပါဘူး။ပြန်ခုံထွက်သွားတော့မှလှည့်မြင်လိုက်ရတာ။လူလူလူကြားလူလူတရံမျိုးပါပဲ။ကိုရကားစစ်သားတယောက်တောက်တောက်လန့်လန့်နဲ့ပြောပြရင်အင်ဒရုကမကျင်းတဲ့တာကြောင့်နောက်တန်ဂရခစစ်သားတွေကိုထပ်ခေါ်ပြီးအပြင်ကိုထွက်ပြီးတော့တော်နေရှာဖွေတော့လဲအစာနာတာမတွေ့ရပဲ။ဒါဘာလို့လက်ချက်ဖြစ်နိုင်လဲ?ထမင်းကြရလက်ချက်ဖြစ်နိုင်ပါလေတခင်။ထွန်ခိုင်းပြောလိုက်တယ်။သူတို့ဘယ်ရောက်မှနေရလဲ?အခုချက်ချင်းလိုက်သွားပြီးအားလုံးတက်ပြစ်မယ်။အင်ဒရုဒေါ်တာတကြီးနဲ့ပြောတယ်။ဒီလိုလုပ်လို့မဖြစ်ပါဘူးတခင်။ဒီနေ့တစ်ဝိုက်မှာရွာတွေကအများကြီးရှိသလိုလူတွေကလည်းအများကြီးရှိပါရဲ့။ဘယ်သူမှမသိပဲတွေ့သမျှလူကိုတက်လို့မဖြစ်ပါဘူး။ဒါပေမဲ့ဒီလူသက်သမားကိုပုံအောင်တော့စုံစမ်းပြီးအပြစ်ပေးရမယ်။မကြည်မနက်ပြောဆိုပြီးစကန်ဘတ်ကိုပြန်လာခဲ့လေတယ်။နောက်ပိုင်းညတွေမှာတော့ကိုရကားစစ်သားတွေကိုထပ်မံခေါ်ယူပြီးစကန်ဘတ်လည်းတစ်ခုလုံးအဆောင်ချထားလေတယ်။အဲ့ဒီအခါမှာတော့နောက်ထပ်ထူးထူးခြားခြားမဖြစ်တော့ဘဲပုံမှန်အတိုင်းသားရှိနေပြန်တော့တယ်။အင်ဒရူးအနေနဲ့မြမပြေရောက်နေရကနှစ်တော်ကြာပြီဖြစ်တာကြောင့်မြမပြေကအကြောင်းတွေကိုအတော်တန်သိထားပြီးဖြစ်တယ်။အဲ့ဒါအထက်ပိုင်းဒေသတွေနဲ့ပတ်သက်တဲ့အကြောင်းတွေအထူးသဖြင့်ထူးခြားဆန်းကျယ်တဲ့အကြောင်းတွေကိုလေ့လာထားရင်ဒါကြောင့်အထက်ချင်းတွေဒေသတစ်လျှောက်တောထဲကြီးတွေနဲ့ထူးခြားတဲ့ရွာတွေရှိနေတဲ့ဆိုတဲ့ထမင်းကြတဲ့အကြောင်းကိုစိတ်ဝင်စားသလိုပရာလောကသားတွေနဲ့ဆက်ဆက်လျက်ရှိတဲ့သုံးကဝေပညာတွေကိုလည်းလေ့လာမှုပြုခဲ့သူဖြစ်တယ်။အဲ့လိုလေ့လာထားတာကြောင့်လည်းအတန်အသင့်သိနေခဲ့တယ်။အခုသူတော်ဝင်ယူဆောင်ရွက်နေရတဲ့သူတေသနာစီမံကိန်းအတွက်အသုံးပြုဖို့ဆောင်လုပ်နေတဲ့အဆောင်တွေကအတော်အသင့်အကောင့်ထဲပေါ်လာခဲ့ပြီ။ငါရီကခန့်ကျဲဝင်းတဲ့နေရာကိုတန်ဆူးကျိုးတွေထက်ထက်ကားတဲ့ချန်စီရီနဲ့ပတ်ပတ်လဲကာရန်ထားပြီးအလဲနေရာမှာအဆောင်အုံတွေတည်ဆောင်နေခြင်းဖြစ်ပေတယ်။ပင်မအဆောင်အုံတွေနဲ့နှပေးမှာအခြားအဆောင်အုံတွေကိုဝန်းရံဆောင်လုပ်ထားတယ်။ရုတ်တရက်ချင်းရဲ့စေဝါထုတ်လုပ်တဲ့ဆက်ယုံကြီးနဲ့ပုံစံအတူလိုက်။နှပေးမှာဝန်းရံထားတဲ့အဆောင်အုံတွေကတော့တထက်ချင်းစီဖြစ်ပေမဲ့အဆောင်အုံတစ်ခုတိုင်းမှာအခန်းတွေပါဝင်နေ။အင်ဒရူးကဆက်လုပ်ရေးအင်ဂျင်နီယာတဦးဖြစ်တာကြောင့်အဲဒီအဆောင်အုံတွေကိုသူကိုယ်တိုင်ဒီဇိုင်းရေးဆွဲပြီးတည်ဆောင်ခဲ့ခြင်းဖြစ်ပေတယ်။ဒါပေမဲ့လည်းသူ့အနေနဲ့ချောချောမွေ့မွေ့ဆောင်ရွက်နိုင်တာတော့မဟုတ်ပဲအစကတည်းကအနောက်ရှာတားစီနဲ့ကြုံတွေ့ရရင်အဲ့ဒီနေရာမှာအဆောင်နေဆောက်တဲ့အခါမလွတ်တဲ့လေယာဉ်နဲ့နေအိမ်နဲ့ရွာချို့ကိုဖယ်ရှားပြရရင်အဲ့လိုဖယ်ရှားခံရတာကိုမကျေနပ်တာကြောင့်ကဝေမော်ရွာပါဝင်တချို့ရွာမှလူတွေရောက်လာကကန့်ကွက်ပြောဆိုကြရင်မရမှန်တီတော့မှမတည်မနဲ့နဲ့ပြန်သွားကြလိမ့်တယ်နောက်ပိုင်းမှာတော့ပြဿနာတစ်ခုပြီးတစ်ခုပေါ်လာခဲ့တယ်ကိုရခစစ်သားတယောက်အသက်ခံရတာကစလို့မကြာခဏဆိုသလိုအန်ရီတွေကတစ်ခုမဟုတ်တစ်ခုရောက်လာတတ်တယ်အင်ဒရူးကတော့ထမန်းမျိုးနယ်တွေကရန်ရှာနေရတဲ့အခါကြောင့်စခန်းတွင်ကိုလူဝင်ထွက်ကိုတော့အလွန်ကြီးဆိုင်စေတယ်။ပြန်ထွက်သွားရင်လည်းလူရေအတွက်နဲ့ပြန်ထွက်သွားစေတယ်။ညအချိန်မှာဝင်းတဲ့မှာကိုရခစစ်သားတွေကလွယ်လွယ်တခြားလူတွေမနေရစေပေ။အဲ့လိုသူတို့အနေနဲ့အလုံးလုံးစင်ကာလအတွင်းထမန်းကြတွေကိုအာရုံစိုက်နေစမှာအခြားနောက်ရှက်နေတယ်လဲကြုံတွေ့ရတယ်။တညမှာတော့ကိုရခစစ်သားတွေရှိနေတဲ့နေရာနဲ့မင်းမွေမှာစပင်ဖားလာချထားတဲ့မိမတယောက်ရဲ့နေရာကိုလှမ်းပြကြရတယ်။ Hey, ဘာလုပ်လဲ?တနက်နေ့ချိန်ကလှမ်းမိလိုက်တော့တပင်နောက်ကိုလှည့်ဝင်သွားရင်ဒါကြောင့်ကိုရကားစစ်သားနှစ်ယောက်ကလက်နေမီတနက်တွေကိုခိုင်းပြီးအိမ်ညာကိုသွားကြည့်ရင်ဘာမှမတွေ့ရပဲ။အနည်းပတ်ဝန်းကျင်ကိုမိအောင်ထိုးကြည့်တော့လဲအရိပ်အယောင်တော့မတွေ့ရပဲ။ဒါကြောင့်မိမိတို့နေရာကိုပြန်လာကြရင်ညနေပိုင်းရောက်တော့မင်းမွေးရှိတပင်အောက်မှာရက်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရပြန်တယ်။ဒီတစ်ချိန်တော့နှစ်ယောက်တူတူမသွားတော့ပဲတစ်ယောက်ကရှေ့ဘက်မှာသွားပြီးကြံတစ်ယောက်ကနောက်ဘက်မှာပတ်သွားရင်သူတို့ထင်ထားတဲ့အတိုင်းပဲရှေ့ဘက်မှာကိုရခစစ်သားတယောက်လာနေရမြင်တော့သပင်ဖားလာချထားတဲ့အိမ်မေမကအနောက်ဘက်ကိုလှဲဆဲလိုက်အဲဒီခါအနောက်ဘက်မှာပတ်ဝင်လာတဲ့ကိုရခစစ်သားနဲ့ပတ်ပင်တိုးလေတော့တယ်ရက်လိုက်စမ်းနေဘသူလဲအမျိုးသမီးဘာမှမပြောပဲဒါကြောင့်အနာတိုးကန်သွားတဲ့အခါဖြက်ခနဲပြောင်းသွားလေတော့တယ်ဟင်အဲဒီခါမှာဇဝဇဝနဲ့လိုက်ရှာဖွေတဲ့အခါမနီမွေသစ်ပင်အောင်မှထပ်တွေ့ရတာကြောင့်အဲ့ညာကိုရောက်တဲ့အခါအနာရောက်တာနဲ့အန်ရယ်ကရောက်လာလေတော့တယ်လူတစ်ပိုင်းကြားတစ်ပိုင်းပုံသဏ္ဍာန်ဖြစ်နေတဲ့တရဝါတကောင်ကအနာရောက်လာပြီးဂေါရခစစ်သားဘော်ကိုခေါင်းကားတက်ဖြတ်လိုက်လေ။အဲ့ဒီသတင်းကိုအင်ဒရူးသိရခါဂေါရခစစ်သားရဲ့နဲ့ပိုက်စိတ်တိုင်းရှာဖွေတော့လဲဘာမှမတွေ့ရပြန်နေ
အင်ဒူလည်းဘလုံးမမတန်နိုင်တော့ပဲနောက်တစ်ရက်မှာတော့ကောရကားစစ်သားတွေနဲ့စကပြန်ထွန်းခိုင်ကိုခေါ်ပြီးကဝေမော်ရွာကိုသွားကြတယ်။ကဝေမော်ရွာကသူတို့ဆောင်အောင်ဆောက်တဲ့နေရာနဲ့အနီးဆုံးမှာရွှေရဲရွာဖြစ်တယ်။အဲ့ဒီရွာကရွှေဟောင်ရွာကြီးတွေရွာဖြစ်တာနဲ့ညီအင်ဂျီကလည်းများတယ်။လူမျိုးပေါင်းစုံစုဝေးနေထိုင်တဲ့ရွာလည်းဖြစ်တယ်။အဲ့ဒီရွာကိုစီမံအုပ်ချုပ်နေသူကဦးထန်ဖုံးရှင်ဖြစ်ပေတယ်။အဲ့ဒီအင်ကိုရောက်တော့ရွာလူကြီးကိုမေးတယ်။ခမရတို့ရွာမှာထမ်းမန်းကြမျိုးနွယ်ရှိလား။မရှိပါဘူး။ဦးထန်ဖုံးရှင်တို့ပဲပြန်ဖြေတယ်။ကျုပ်တို့လုပ်ငန်းမှာအနောက်ရှယ်လာပေးနေကြတာထမ်းမန်းကြရည်လို့ပြောတယ်။ရှိရင်ပြောပြပါ။မရှိပါဘူး။မယုံရင်ရွာထဲမှာလိုက်ရှာကြည့်ပါ။တွေ့ရတဲ့တခါလဲခေါ်သွားပြီးတက်ပြစ်လိုက်ပါ။အဲ့လိုပြောတာကြောင့်ရွာထဲကိုလိုက်လံရှာပွေကြရင်အိမ်တိန်ကိုရောက်တဲ့အခါအိမ်ရှိမှာကြားတင်ရေကိုအကောင်လိုက်ခွာပြီးနေလန်းထားတာကိုမြင်လာကြအဲ့ခြံဝင်းထဲကိုဝင်သွားရင်သူတို့ဝင်လာတာမြင်တော့အိမ်တွင်းမှာလူရဲတယောက်ထွက်လာလေတယ်။မင်းနာမည်ဘယ်သူလဲ။ညီမမင်းကထမန်းကြားတယောက်လားမဟုတ်ပါဘူးကျွန်တော်ကကြားပြစ်တယ်မဟုတ်ဆိုပါကြားပြင်ဒီရွာမှာထမန်းကြားတယ်ရှိလားမသိပါဘူးအဲ့လိုပြောတာကြောင့်ရှေ့ဆက်သွားရတဲတလုံးရှေ့ကိုရောက်တော့အသက်ရွယ်ကြီးတာပြီဖြစ်တဲ့အဖွားကြီးတယောက်ထွက်လာတူးလက်ထဲမှာတံဝေးတစ်ချောင်းကင်ထားပြီးတပတ်ဟောင်းတထဲကိုခြုံထားရင်ခမရကဘသူလဲငါနာမည်ဒေါ်မင်းစာလို့ခေါ်တယ်ခမရတို့ရွာမှာထမန်းကြားတယ်ရှိလားအဲ့ရတော့ငါမသိဘူးနင်တို့ကြည့်ရင်တော့ကြောက်စရာကောင်းတဲ့သစီတရေပြီးတော့ငါပြပေးနိုင်တယ်ဟီဟီပါဇက်ထဲမှာကျူရူကျဲတဲ့သွားရင်ပေါ်အောင်ရှိလိုက်တာကြောင့်အင်ဒရူမှာမျက်နှာရှုံမဲသွားလေတယ်။ဘာလဲနင်ကမယုံဘူးလားမယုံရင်ညရောက်တော့နင့်ခန်းထဲကိုတေးရဲမတကောင်ငါလှုပ်ပေးလိုက်မယ်စောင့်တာနေအဲ့လိုပြောတာကြောင့်အင်ဒရူသဘောမပေါက်ရစကားပြန်ထွန်ခိုင်ကိုမရရင်သူဘာပြောတာလဲသူကတေးရဲမလှုပ်ပေးနိုင်တယ်လို့ပြောတာပါသခင်ကောင်းတာပေါ့ငါဒါမျိုးတွေယုံကြည်မရှိဘူးလွတ်ပေးလိုက်တော့လေတွေ့မြင်ရတာပေါ့အဲ့လိုပြောပြီးနေရာမှပြန်လာကြရရွာထိပ်တနေရာရောက်တော့ပပဲထုနေတဲ့ကြတာကြအချိန်နေဝင်ကြည့်ရအဖိုးကြီးတယောက်ကပေတုံးပေါ်မှာဓာတ်တလက်ကိုပုံသွင်းနေတယ်ခမရနာမည်ဘယ်သူလဲငါနာမည်ဥပန်ကောင်းလို့ခေါ်တယ်ခမရဓာတ်လုံနေရပေါ့ဓာတ်နဲ့ခမရလုပ်တဲ့ဓာတ်ဘယ်လောက်ဆွမ်းလဲမင်းခိုင်ထားတဲ့တနက်ကရောဘယ်လောက်ဆွမ်းတယ်လဲလူဖြစ်ရင်သိတယ်အေးဓာတ်နဲ့ခုတ်ရင်လည်းလူသိတာပါပဲဒါပေမဲ့ခမရတို့ကင်တဲ့ဒါစုတ်တို့ကင်တဲ့တနတ်တွေလောက်အားကိုရပါမလားမင်းမရောက်ရင်လက်တွေစမ်းကြည့်ပါလားဘလို့စမ်းပါလဲဟိုမှာချထားတဲ့တန်လုံးပြောင်းမင်းတနတ်နဲ့ပြစ်ကြည့်ပါလားဒါလို့ဖို့ချထားတဲ့တန်လုံးကလေးပေခန်းရှိပြီးလက်မောင်းလုံးခန်းရှိရဲ့အင်ဒရိုထောက်လုံးဖြူကိုထုတ်ပြီးဖြစ်တယ်တတိုင်းတိုင်းနဲ့တုံးလေးချက်ပြစ်ပေမဲ့လည်းတန်လုံးပြတ်ဖို့မဆိုထားနဲ့ပွန်ရတာမထင်မိဥပန်ကောင်ကစင်ပေါ်မှာအဝိနာပတ်ပြီးတင်ထားတဲ့ဒါတလက်ကိုယူလိုက်မိုးကြိုတာဖြစ်ပေတယ်အဝတ်ကိုဖယ်ပြီးဒိန်ထဲမှာဒါကိုညင်သာစွာဆွဲထွက်ပြီးတန်လုံးကိုပိုင်းချလိုက်တယ်ဒုက္ခနဲ့အတန်သာကြားလိုက်ရပြီးတန်လုံးကဒီတိုင်းပဲရှိနေတယ်ဘာထူးကြလဲအဲ့ဒီကဥပန်ကခြေထောက်နဲ့တွန်လိုက်ရနှစ်ပိုင်းပြတ်နေတဲ့တန်လုံးကတခြားစီဖြစ်သွားလိမ့်တယ်အဲ့ဒီခါမှာအင်ဒရူဘာဝင်ကြည့်နေသူတွေမှာတန့်တော်ဖြစ်ကမျက်လုံးပြူသွားကြလိမ့်တော့တယ်ဥပန်ကောင်ကဒါကိုဒိန်ထဲကိုပြန်ထည့်အဝတ်နဲ့ပတ်ပြီးမူလနေရာကိုပြန်တင်ထားလိုက်တယ်တကယ်လို့သာအဲ့ဒါကမူချိုသားဆင်းနဲ့ထဲ့သွင်းပြုတ်လောက်ထားတာကြောင့်တနက်နဲ့ပြင်ရင်မိမကူတဲ့အဖြစ်ကိုသာသိရင်တော့အဲ့ထက်အံ့ဩရပါလိမ့်မယ်။အဲ့ဒီကကဝေမော်ရွာကိုသွားခဲ့ကြရထမန်းကျနဲ့မတွေ့ရဘဲလူထုလူဆန်းနေတဲ့သားတွေ့ခဲ့ရတယ်။စကန်းကိုပြန်ရောက်တော့မိမိစကန်းမှာအဆောင်စစ်သားတွေကိုသတိပရိယာထားပြီးစောင့်ကြဖို့မှာကြားလေတယ်။သူကညချိန်ရောက်တဲ့ကအရက်တောင်ရင်နဲ့ကဝေမော်ရွာမှာတော်မင်းစာပြောနေတဲ့စကားတွေကိုပြန်လည်ကြားရောက်နေမိရဲ့။နေမယုံရင်ညရောက်တော့နေခန်းထဲကိုတေးရမတကောင်ကလှုပ်ပေးလိုက်မယ်။အဲဒီစကားတန်ကြီးကအခုပဲနာနာမှာကပ်ပြောနေတယ်လို့ပြန်လဲကြားရောက်နေတယ်။အဲ့ဒီဖွားကြီးကိုကြည့်ရတာစိတ်မနှံ့တယ်လို့ပဲ။သူပြောတဲ့စကားတွေကလည်းဟုတ်နိုင်မယ်မထင်ပါဘူးလေ။တွင်ရဲ့အရက်တောင်နေရာညနေပိုင်းချိန်ကိုရောက်လာခဲ့။အင်ဒရူနီရဲ့နေရာကဆောက်လက်ဆာအဆောက်အုံနဲ့မနီမွေနေရာမှာဖြစ်တယ်။ညနေပိုင်းချိန်ရောက်တော့အဝေးစီမှာခွေးဥတန်းနဲ့ကြားရတယ်။သူနေရာမှာထားပြီးမှန်ပရင်းပေါက်မှကြည့်လိုက်တော့ဂိတ်ပေါက်ဝါမှာမိလင်းရောင်တွေရှိနေပြီးအဆောင်တားနေတဲ့ခေါရခါစစ်သား၃လရောက်ကိုလှမ်းမြင်ရတယ်။သူနေတဲ့ဆောင်းနဲ့ဂိတ်ပေါက်တွေကတိမ်မဝင်လာပြီးအဆောင်စစ်သားတွေရှိနေရကြောင်းစိတ်ချလက်ချအိတ်တော်မဲလို့စဉ်းစားရုံရှိတဲ့တကားပေါက်မှတကားခေါက်တန်းပေါ်ထွက်လာခဲ့တယ်။တတောင်တောင်နဲ့အင်ဒရိုတန့်တော်နဲ့ထားပြီးတကားဖွင့်ကြည့်လိုက်တော့အပေါက်ဝါမှာအမျိုးသမီးတစ်ယောက်ရှန်နေရကိုတွေ့ရတယ်။နေဘသူလဲ။ဟိုဖွားကြီးလွတ်လိုက်မယ်ဆိုရယ်တည့်ရဲမလား။မဟုတ်ပါဘူးရှင်အပြင်မှာနှင်းနေကြလို့တိတ်အေးတာပဲအထဲဝင်ပြရစေအဲ့လိုပြောတာကြောင့်တကားကိုဟပေးလိုက်ရအထဲကိုဝင်လိုက်အနားမှာဖြတ်လျှောက်သွားတဲ့အခါအပုံနဲ့တစ်ချက်ရလိုက်တယ်
မင်းဘယ်ရလာလဲဒီလိုဘလို့ရွယ်ချက်နဲ့ရောက်လာလဲရှင်မဲမာထားလို့လာခဲ့ရသေးရဲ့ဆော့ဆော့ကလေးကလာခဲ့မလို့ပါတင်းကျိုင်းကအတော်လေးဝေးတော့အခုမှရောက်လာတယ်အဲ့မျိုးသမီးကဘလို့ဘာသာစကားမျိုးနဲ့ပြောနေရမသိရပါပဲသူပြောနေတဲ့စကားအိပယ်ကိုတော့အင်ဒရူနားလဲတယ်တင်းကျိုင်းကထလာတာမဟုတ်လားဒါဖြင့်ဟုတ်ပါတယ်ကျမအတင်ရတာမကြသေးဘူးလေနေ့လယ်လောက်ကမှရွာလူတွေကတုတ်တံမှလာမြှောက်သွားကြတာဒါတော့သူတို့ကခြေကျိုးလက်ကျိုးတွေခြိထားခဲ့လို့ထမရပဲဖြစ်နေသေးတယ်နောက်မှဒီကိုလာရမယ်ဆိုတာနဲ့အတင်ကျိုးတွေဖြတ်ပြီးကျုံထလာခဲ့ရာဟိဟိအဲ့လိုရှိလိုက်တဲ့အခါမှာမျက်နှာပုံမှန်တန်းကကြာမဖွယ်ရဖြစ်လာရယ်အဲ့ချိန်မှာအမျိုးသမီးကအနားကိုတဖြည်းဖြည်းနဲ့တိုးကန်လာရာအင်ဒရူးမှာအဆောက်နေကြအောင်အော်ဟစ်ကူညီတောင်းဖို့ကြိုးစားတယ်ဒါပေမဲ့အသံမထွက်နိုင်တော့ဘူးနောက်တနေ့မှာတော့သူ့ခန်းထဲမှာပဲရုပ်ပြက်ဆင်းပြက်အသက်ပြောင်နေတဲ့အင်ဒရူးရဲ့အလောင်းကိုအဆောက်တွေကတွေ့ချရလေတယ်သူတည်တနာအဆောင်နဲ့စောက်လုပ်တဲ့လုပ်ငန်းကချက်ချုံမွေပြီးသွားခဲ့ရတော့မဟုတ်ဘဲအကြောင်းမျိုးမျိုးသာလူသေးပြောက်တွေရှိရပြင်အနေရမျိုးမျိုးအနောက်ရှက်များစွာနဲ့ကြုံတွေ့ရ යි စောက်လုပ်ရေးအင်ဂျင်နီယာအင်ဒရိုလိုညနေဖြူအရာရှိချုပ်တင်ဆောင်သွားပေမဲ့အင်္ဂလိပ်ဆိုရာကအဲ့ဒီစီမံကိန်းကို PC အောင်ဆက်လက်လုပ်ကိုင်းခဲ့ကြ යි 1973ခုနှစ်ဝင်းကျင်လောက်ကစတင်စောက်လုပ်ခဲ့တဲ့စောက်အောင်ကနှစ်နှစ်လောက်ချိန်ကြာပြီး1975ခုနှစ်လောက်ဝင်းကျင်မှာတော့ချော်မွေအောင်မြင်စွာပြီးစီခဲ့လေတယ်အဲ့ဆောင်နေပြီးရကဓာတ်တတ်သူသူတေသနာစခန်းလို့နာမည်ပေးထားရင်အရင်ဆုံးအဲ့စခန်းကိုစတင်တာဝန်ထမ်းဆောင်ဖို့ရောက်လာတဲ့ဘက်ကို Professor Robin ဆိုသူကဦးဆောင်လိုက်။နောက်မှလည်းသူတေသနာပညာရှင်တွေ၊သိပ္ပံပညာရှင်တွေပါလာကြတယ်။အဲ့ထဲမှာမှအမျိုးသမီးချို့လည်းပါလာပြီးစုစုပေါင်း10ယောက်ခန့်ရှိရယ်။သူတို့တွေကသူတေသနာအဆောင်နဲ့အတွင်းမှာပဲကိုခန့်နဲ့ကိုနေကြတယ်။သူတို့လည်းသူ့ဖို့ရရှိတဲ့ဓာတ်တတ်သူတွေကိုသိပ္ပံနေကြသူတေသနာပြုပေးရခြင်းဖြစ်ပေတယ်။Professor Proven ကအသက်50ရွယ်ခန့်ရှိပြီးအင်္ဂလိပ်လူမျိုးတစ်ယောက်ဖြစ်တဲ့သိပ္ပံပညာထူးချွန်ရုံကသူတေသနာပညာရပ်တွေကိုလည်းစေဝင်စားသူဖြစ်တယ်။ဒါ့အပြင်သဘာဝတက်တည်းရဲ့ပြုပြင်ပြောင်းလဲမှုတွေကိုလည်းစေဝင်စားရင်အဲ့ဒီလုပ်တွေကိုစတဲ့နေစင်မှာပဲအင်္ဂလိပ်ဆိုရကတာဝန်ပေးရကြတတ်သက်သူသူတေသနာစခန်းကိုရောက်လာရခြင်းဖြစ်ပေတယ်။အဲ့ဒီစခန်းကိုရောက်လာရတာကိုပဲသူကသဘောကျနေဘာဖြစ်လို့လဲဆိုတော့သူစိတ်ဝင်စားတဲ့တသက်ဘာဝတွေပြုပြင်ပြောင်းလဲမှုရှာဖွေဖို့ပုံမှုခွင့်ရရတာကြောင့်ပဲဖြစ်ပေတယ်။သူနဲ့တူပါလာတဲ့လက်ထောက်အဖြစ်လောက်ကိုင်းနေသူတွေကလည်းအာကိုရရယ်။အဲ့ဒီတည်းမှာတော့ချာလက်နဲ့မေရီဂျော်ရိုနှစ်ယောက်ကအလွန်တန်တဲမှုရှိကြရယ်။အဲ့ဒီချိန်ကတတ်ထူတူပေါ်ရေးလုပ်ငန်းကို Burma Corporation Company ကလောက်ကိုင်းနေရတဲ့ချိန်ဖြစ်ပေတယ်။အဲ့ဒီကုမ္ပဏီကတူပေါ်ရေးနဲ့မြေအောက်မှာတူပေါ်မကုန်နိုင်လောက်ရပြလာတဲ့တတ်ထူကြောတိုင်ကြီးတစ်ခုကိုရှာဖွေတွေ့ရှိခဲ့ကြရယ်။ဒါကြောင့်ဆက်ရန်နာကြီးနဲ့ရှာတလောက်တူပေါ်ကြရင် Professor Proven အတွက်ကတော့သတ္တသူသူတေသနာအလုပ်တွေဖြင့်သဘာဝတည်းတည်းရဲ့ပြုပြင်ပြောင်းလဲမှုတွေကိုပါသူတေသနာပြုခွင့်ရ යි အဲ့ဒီခန်းကိုသိတဲ့အထားပြီးသူရဲ့လက်ထောက်နှစ်ယောက်ကလွယ်လို့တခြားသူတွေကိုဝင်ခွင့်မပေးချင်အဲ့ဒီခန်းထဲမှာစေပလိနေခွဲစေကရိယာတွေသိပ္ပံနဲ့ဆိုင်တဲ့ပစ္စည်းကရိယာတွေနဲ့စေရင်ထည့်ထားတဲ့ပုံးတွေခေါင်းတလာနဲ့ပုံတံတူတဲ့မှန်ကောင်းကြီးရရှိရယ်အဲ့ဒီမှန်ပုံးမှန်ကောင်းနေတဲ့မှာသူတေသနာပြုဖို့အတွက်ထည့်ထားတဲ့တိရစ္ဆာန်ချို့ရှိရယ်။မွေရောင်ဖို့တော်ခွင့်စားတဲ့တရဝါတွေဖြင့်အချို့ကြီးမှလည်းမှန်ကောင်းကြီးရဲ့မှာတော့ကြားတက်တဲ့လို့အကောင်ရဲစားကြီးရဲ့တရဝါတွေရှိလေတယ်။ Professor Proven ကသတ္တထုသူတေသနာလုပ်ငန်းတွေကိုကြီးတက်ပေးယုံတာလုပ်ပြီးအချိန်ရတာနဲ့အဲ့ဒီခန်းထဲမှာပဲအချိန်ကုန်နေလေရှိရယ်။သူကပုံးတွေခေါင်းတလာတဲ့အတွင်းမှာစည်ရည်တွေလှဲလေတဲ့အခါမှသာချားလက်နဲ့မေးကြော်တော့ကိုကူညီခေါ်ရယ်။ပုံးတွေထဲမှာရည်ကိုသွန်ချပြီးနောက်ထပ်စီပေါင်းရည်အစ်စ်တွေထည့်ပေးရယ်။အဲ့ဒီညမှာတောင်းချလိုက်တဲ့စီတွေကရေနုံမြောင်းနေတဲ့ကိုရောက်သွားပြီးရေနဲ့ရောတော့ကအလိမ့်ပိုင်းစီကိုစီစဉ်သွားလေတယ်။သူတေသနာစခန်းတိဆောက်ထားတဲ့နေရာကတောင်ကုန်းမြင့်ပေါ်မှာဖြစ်တာကြောင့်အဲ့ဒီညမှာဆွန့်ပစ်လိုက်တဲ့စီရင်မှန်သမျှရေနဲ့ရောတော့ကတောင်ချင်းအောက်ဘက်မှာရှိရဲလေယာဆက်ခင်းနဲ့ရွာလေးရှိရာကိုရောက်သွားတော့ဤ။အဲ့ဒီကပြဿနာပေါ်လာပြန်တော့တယ်။စီတွေရောတော့နေတဲ့ရေတွေကိုတောင်ပြီးတဲ့ကျွဲတော့အဆရှိရဲတိရစ္ဆာန်တွေတည်ခြင်းပြက်စီသလိုတင်းနံဆက်ခင်းတွေလည်းပြက်စီကြရပြန်လေတယ်။အဲ့ဒီကသူတေသနာစခန်းနဲ့အနည်းဆုံးမှရှိရဲကဝေမော်ရွာမှလူချို့ပါဝင်တခြားရွာတွေမှလူတွေပါစုရုံရောက်လာပြီးကန့်ကွက်ပြောဆိုကြပြန်လေတယ်။အဲ့ဒီဘက်ကဦးဆောင်လာသူကကဝေမော်ရွာမှဦးထန်ဖုံရှင်ဖြစ်တယ်။ခမည်းတော်တွေဒီအဆောက်အုံတွေစောက်တော့ကျုပ်တို့ရွာတွေလဲတွေပြက်ရတယ်။အခုခမည်းတော်စက်ရုံကတုံထားတဲ့စေးရည်တွေအစိတ်ရည်တွေတောက်ပြီလို့ကျွဲနာတိရစ္ဆာန်တွေတေးချပြန်တယ်။ဒီအတွက်ရော်သေးပေးပါ။အဲ့ကသူတေသနာစခန်းကိုတာဝန်ယူနေသူတွေကတော့တော်တော်တော်နဲ့ပဲပြန်ပြောကြတယ်။ဒီနောက်မှာအနည်းရရှိနေရင်ဝေးတဲ့နေရာရွှေ့ပြောင်းပြီးလောက်ကြပြီရော့။ဒီစက်ရုံကတော့လောက်ဆရာရှိရာဆက်လုံမှာပဲ။ခမည်းတော်တောင်းတဲ့ရော်ကြီးလည်းမပေးနိုင်ဘူး။ဒီလိုဆိုရင်လည်းပြီးတာပါပဲ။
နောက်တော့မှသာအဆုံးမစိုးကြနဲ့ပြောဆိုပြီးပြန်သွားကြ၏နောက်ပိုင်းမှာလဲအဲ့ဒီစကံကိုလှည့်ဝတ်တဲ့အန္တရာယ်တွေတစ်ခုပြီးတစ်ခုရလာရယ်အရင်အဆောင်နဲ့စတဲ့ဆောက်လုံးစင်ကအင်ဒူတို့တွေ့ကြုံရတဲ့အန္တရာယ်မျိုးပဲဖြစ်ပေရောညချိန်ရောက်လာရင်ဘယ်နေရာကဝင်လာမှမသိတဲ့ထမင်းကြတွေရောက်လာပြီးစကံမှာအဆောင်နဲ့လူတို့ကိုတတ်ဖြတ်သွားတာပကောင်းစိုးပွားတွေသစီတရဲတွေရောက်လာပြီးလူတွေကိုထောင်လန့်တတ်ဖြတ်တာတွေမကြခဏဆိုသလိုဖြစ်ပေါ်နေရောယ်ပရိုဖက်ဆာပရိုဘင်ကတော့လူတွေကိုဝင်ရောက်တတ်ဖြတ်နေတဲ့ထမင်းကြတွေကိုစေဝင်စားရယ်သူတို့ကိုပုံမှန်မဟုတ်တဲ့တဘာဝတက်တဲ့ပြုပြင်ပြောင်းလဲသူတို့ယူဆကားစေဝင်စားနေတယ်။သူတို့သူတေသနာစခန်းမှာရှမ်းမြန်မာသွေးပါတဲ့အမျိုးသမီးတယောက်ရှိရယ်။သူမရဲ့နာမည်ကနမ်မြတ်ဒေဝီဖြစ်ပြီး28နှစ်အရွယ်ကရှိရယ်။သူမကချောမောလှပပြီးသူတေသနာလုပ်ငန်းတွေကိုကျွမ်းကျင်သူတယောက်ဖြစ်တယ်လို့မဟုတ်မခံစေရှိသူတဦးဖြစ်တယ်။ Professor Proven အတွက်အားကိုးရရလက်ထောက်တယောက်လည်းဖြစ်တယ်။ဒီနေ့တော့ Proven ကနမ်မြတ်ဒေဝီကိုခေါ်မိတယ်။ဒေဝီမင်းကမြမပြမမွေးပြီးကြီးပြင်လာခဲ့ရဆိုတော့ဒီဟာအကြောင်းတွေတော့သိမှာပေါ့တိတိတောက်တော့သိပါရဲ့ဆရာငါသိချင်တာအခုငါတို့စကန်ကိုမကြခဏလာပြီးရန်ရှာနေရဲ့ထမန်းကြတွေဆိုတာဘယ်လိုလူမျိုးကြီးလဲအဲ့ကနတ်မြတ်ဒီဝီအနည်းငယ်စဉ်းစားပြီးတော့သူမသိသမျှပြောရင်ထမန်းကြဆိုတာလူစင်စစ်ကနေကြားစိတ်ကြားမှန်တွင်ပြီးအသွင်ပြောင်းနိုင်တဲ့သူတွေလိုကြားဖို့ပါရင်တချို့ကလည်းရုပ်ခန္ဓာပါကြားသွင်ပြောင်းနိုင်ကြတယ်လို့ယူဆကြတယ်ဒါမျိုးတွေကကမ္ဘာနေရာအနှံ့အပြားမှာရှိပါတယ်။အထူးသဖြင့်တော့အာဖရိကတောနဲ့ကြီးရင်မှာနေကြတဲ့လူရိုက်နေကျင့်သုံးတဲ့အယူဆတစ်မျိုးပါပဲ။သူတေသနာပြုတဲ့သူတွေကတော့ဒါဝတူတန်ဝါရလို့သတ်မှတ်ကြတယ်။တူတန်ဝါရဆိုတာဘယ်လိုသဘောလဲ။တူတန်ဝါရဆိုတာယုံကြည်ဆွဲလက်မှုလွန်ကဲခြင်းအသိပဲဖွင့်ဆိုနိုင်တယ်။စိတ်တပိလာရတော့ Histrionia လို့ခေါ်တဲ့စိတ်မတည်ငြိမ်တဲ့ယောဂတစ်မျိုးလို့လည်းသတ်မှတ်လို့ရပါတယ်။ငါအာဖရိကဒေါ်ရဲကိုသူတေသနာပြုဖို့သွားတော့ဒါမျိုးတွေတွေ့ခဲ့ဘူးလေ။ကြားတူတန်ဝါရ၊ချင်းတိတူတန်ဝါရ၊မိချောင်းတူတန်ဝါရတချို့ကတစ်ပင်နေနဲ့ပတ်သက်ပြီးတူတန်ဝါရရှိသူတွေလည်းတွေ့ခဲ့ရတယ်။တူတန်ဝါရရှိသူတွေကတစ်ပင်ဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်သူတို့နဲ့မျိုးနွယ်တူတဲ့ဆွေမျိုးတော်ဆက်တယ်လို့ထင်နေကြတယ်။ဒီမှာရှိတဲ့ထမန်းကြတွေကဆရာပြောတဲ့တူတန်ဝါရသမားတွေပဲဖြစ်မယ်ထင်ပါရဲ့။အများကြီးဖြစ်နေတာပေါ့။ထမန်းကြတွေဘလို့အသွင်ပြောင်းလဲဆိုတာနေသိတဲ့လောက်ပြောပြပါလား။ကျမလည်းတိတိကျကျထားတာမသိပါဘူးဆရာကြီးရယ်လူကြီးသူမလည်းပြပြထားတာတော့မှတ်တမ်းတွေရှိပါရဲ့နင်ပြောတာတွေကငါလက်ခံပါရဲ့ထမန်းကြပဲဖြစ်ဖြစ်တမန်းကြပဲဖြစ်ဖြစ်သူတို့တွေကလူတွေကိုအနည်းငယ်ပေးနိုင်တာတော့သိကြရယ်ကျမသိရတဲ့နောက်တော့သူတို့ကလူတွေကိုအကြောင်းမရောဒုက္ခမပေးကြပါဘူးဒါပေမဲ့သူတို့ကိုဒုက္ခရောက်လုံးမရင်တော့အညိုတကြီးနဲ့ကလပ်စာပြန်ချေလိမ့်ရှိရယ်ဒီတိုင်းမှရင်တော့အခုမှကြခဏငါတို့စကန်းကိုလာပြီးဒုက္ခပေးနေတာတမန်းကြတွေတော့မဟုတ်နိုင်ဘူးထမန်းကြရဖြစ်ဖို့သေးကြရဲ့သတိတော်ထားရပါမယ်ထမန်းကြရဟာရန်ညိုရန်ဆွဲကြီးရဲ့သူတွေဆိုတော့ကျမတို့ဘောမှာအညွတ်ပြင်မှာမဟုတ်ဘူးအမြဲတမ်းလာပြီးဒုက္ခပေးနေမှာတော့သေးကြရဲ့အဲ့ဒီစကားကိုပရိုဖက်ဆာပရိုဘင်လည်းလက်ခံတာကြောင့်ကောင်းကြီးပြရဲ့မှန်ပါတယ်အခုလိုသတိပေးရကျေးဇူးတင်ပါတယ်ငါကလည်းသူတို့လာပါစေလို့ပဲဆုတောင်းနေပါတယ်နတ်မြတ်ဒေဝီကပရိုဘင်ပြောတဲ့စကားတွေပဲကိုကောင်းစွာနားမလဲပြီတပိမဲ့လေထွေထွေထူထူထမမေးတော့ပဲအခန်းထဲမှာပြန်ထွက်လာခဲ့တညမှာတော့သူတေသနာစကံဝင်တွင်ကိုထမန်းကြတွေဝင်ရောက်လာပြီးတိုက်ခိုက်တယ်။သူတို့ကတန်ဆူးကျိုးတွေကရန်ထားတဲ့ဆက်နေပေခန်းမြင့်နဲ့ထရန်စီယိုတွင်ကိုရောက်အောင်ဘယ်လိုပဲပုံဝင်လာကြလဲတော့မသိကြပါဘူး။အမောင်ရိပ်တွေကိုကာကွယ်ယူပြီးအဆောင်စစ်သားတွေကိုအလစ်ဝင်ရောက်တိုက်ခိုက်ကြတဲ့ဖြစ်ပေတယ်။အဆောင်စစ်သားတွေကလည်းတနက်တွေနဲ့ပြန်လည်ဖြစ်ခဲ့ကြရာညနေပိုင်းရောက်တော့မှတန်သူတွေကပြောင်းသွားကြတယ်။အဲ့ဒီခါမှာမိရောက်နေလိုက်လံရှာဖွေတော့အဆောင်စစ်သားချိုးသိဆုံးနေရကိုတွေ့ကြရယ်မျက်နာလေးပင်နဲ့ကိုပေါ်မှာလက်တွေချင်ရအဆွဲရည်နဲ့ရုပ်ပြန်ဆင်းပြန်ဖြစ်ကားသိဆုံးနေကြတဲ့ဖြစ်တယ်တချို့အလောင်းတွေမှာတရားတစ်ချက်နှစ်ချက်နဲ့သိဆုံးနေရကြအောင်အသေးချာစစ်စစ်ကြည့်ရောပြင်းထန်တဲ့အစိတ်ကြောင့်သိရကြဖြစ်ကြောင်းတွေ့ကြရယ်အဆောင်ပုံကျင်ကိုလိုက်လံကြည့်တဲ့အခါအဆောင်အနောက်ဘက်တည်တော်တနေရကိုရောက်တော့အလောင်းတစ်လောင်းကိုတွေ့ရယ်လူတစ်ပိုင်းကြတစ်ပိုင်းပုံတံဖြစ်နေတဲ့ထမန်းကြတကောင်ရဲ့အလောင်းပဲဖြစ်ပေရောယ်အဲ့ဒါကရန်ဒရီနဲ့တိုက်ခိုက်ရမှာတနက်ကြီးစံထိမှန်သွားတော့လူသွင်းကိုပြန်မပြောင်းရသေးခင်မှာတပိုင်းတစားနဲ့တင်းဆုံသွားခဲ့ဟရှိရဲ့အဲ့ဒီလောင်းကုန်မြင်တော့ပရိုဖင်ကသူ့ရဲ့တက်ခွဲကန်တွင်ကိုတည်ယူလိုက်အဲ့ဒီအကြောင်းကိုတခြားသူတွေကတော့အသိမပေးပဲလျှော့ဝတ်ထားတယ်။ကြားတပိုင်းလူတပိုင်းဘဝနဲ့တင်းဆုံနေတဲ့အလောင်းကိုစီးယူတွေထည့်ထားတဲ့မှန်ကောင်တွင်ကိုထည့်ပြီးပိတ်ထားလိုက်တယ်။အဲ့ဒီလိုပြုတ်လောက်ထားတာကိုသူ့လက်ထောက်အဖြစ်လောက်ကင်နေတဲ့ထားလက်နဲ့မေဂျော်လောက်သားတည်လိုက်နမ်မြတ်ဒေဝီကတော့ပရိုဘင်နဲ့အတူတွဲလုပ်နေတဲ့ဆိုပေမဲ့လုပ်ငန်းချင်းမတူတာကြောင့်အဲ့ဒီအကြောင်းကိုအနေငယ်လောက်သားရှိမိလေတယ်။ပရိုဘင်ကထမန်းကြောင့်အလောင်းထားတဲ့အခန်းထဲကိုဘယ်သူမှဝင်ခွင့်မပေးဘဲချာလန်နဲ့မေရီကျော်နှစ်ယောက်ကတော့သူ့နဲ့အတူပါမှဝင်ခွင့်ရကြတယ်။ဒီနေ့မှတော့မေရီကျော်ကပြောတယ်။ဆရာကြီး
怎么的老公有这样啊？这里的茶半片半片撇了的了呗？都的单色茶了撇吧么啦？把这么撇呀嘛嘞？俺都的那表里的把这些的，把那酸的的水也是啦，那对面也那么薄。这脏的搞不懂嘛，那么对谁呢？不都搞嘛嘞？么表里呢？公公表扬眼光，男人的味道么对谁呢？美丽照看你表哎 ，Professor Rubin 呢？都的那老公的个 A C C 比老爷了么些呗？他们有那个，都都有那么老的老，家里面的伢子，我家个那我要拉比下回家哎，大伯妹嘞，都得在那上网啊，看看龙江的伢子，阿泰国文贵那么样呗。等伢妈了，哎，上网是伢爸妈，叔叔奶奶单位家家伢哩，等下单位呢，我也单位撇的，哎，单位家，他就趁你伢妈上那个别多家哎，大伯妹嘞，阿奶奶两位的伢子，阿多家妈要多，都都要多了，年关干么干拉呗。阿桑是当着着妈妈对手里家里喂，这边独立的那桑妈，他家在对来边心里嘞。阿对个问题哦，查了把问问呢，舅妈右边身边对手里家里喂。Professor Brubing 啊，在心里的妹妹，等下等这里呢，这里没你嘞。他们家老太太蛮高兴个咯，过节边心里随便。阿对妈太太老家人没需要喂，单位许多人个咯，他们有那里来才偏没买菜吃的。哎，那么了，等下你那得里面你嘞，不如分个，那么多使用个宝贝来家里嘞。哎，皮皮对皮皮开皮，那恁个老家来看，独立的那时间需要个家具之前要来。哎，干部嘛，独立的那时间个塞了单位有老家没配的配来搬来。哎，配个无上难度个，你妈没有打独立的那边伢些，到达每天做皮皮嘞，到达每天做个，阿达东西越看文件单写的比独立的那老家那个专件都撇的。在这头都得拿十块嘛，俺爷爷对伢比孬，因为说伢个，俺爷爷他妈找那个地砖拿来的，你妈有没有偏伢选的那个大碗被塞落来全撇白嘞？早早每天早干嘞，都那都都那热对老街没路走过把的把来过来，这早明干了，你妈有没有的把玩呢 ？Professor Brubin， 等伢变成伢个比，谁孤单的也在嘛？俺是干个南面这位个找有伢嘞。哎，皮皮皮皮，开胃呢！大家都对着那表演，老看过的都表演 ，Professor Brubin 都表达开的，都对着那看过了，被查理的。南面这位张文有那样的前朝追马背，朝鲜高内皮皮就那追张亚的嘞。大妹妹，俺爷爷让我们追开亚呗。都骂你，你骂俺爷爷追亚么啦？亚骂俺爷爷追亚么啦？现在妈妈那骗你也钱没有吗？早早每天早肉块，要拿那个追了，老哥阿西带。都多的在你要听见那个时间别别闹，早早每天早干，请你阿老哥明明理嘞。怎么能没早早每天早路看吧？好个，怎么俺娘家的尾巴些？的尾路别看来嘛？阿姑老老在咯，怎么的都得在那石坑过有你呀吧？阿姑老对呀，让我打吧呀。怎么嘞？早早都不要了，让我打吧些。哎，那么着早早每天早干，娘家的尾哥看呗，别查的都得在那石坑的苦老哥来两支手嘞。你要找找妹妹嘛咯？阿爹是年纪大嘞，来家里也受不了嘞。独立的那表扬嘛，当表扬表示一遍，慢跑、慢看，乖的个对呀嘞。等你呀嘛，流浪女吧，原上的苗文吉的看过对呀嘞。苗文吉个慢跑对嘛，没等伢俩，你他你太太呀，阿在心里头也在玩的搞那样多来。独立的那的妈一个，最上的六月最上端的个，虽然虽然家里个出生是阿么好呗。都得在那表露被接到不都家电偏背嘞？再说个，有看那表里木哥都得在那表在？再说个了，阿达文言表里木哥都得在那表嘞？有看那表言表里木哥都得在那他妈一个六片色的嘞三片色，都是六十元蹦蹦的来牛羊昂表露难在？阿达文言个表言表里都得在那边伢心里个了，得送别的路呢，都得三的看过，阿达是阿表露被难在？哎，六表露被阿妈了。如果也没了阿丹文年个变成白牙么好呗？等着嘞，阿丹文年个阿三头太对白见偏白嘞。阿哥，独立的那看嘛对你伢嘞，谁谁那最善的对哦？出来出出，俺二大姐没有那么偏美味，特别买了苦果肉，特别不美味。慢跑慢跑的也嘛是你最善的个，大么在集团那边，帮忙的人嘛嘞，偏脸脸是你阿哥特别不美偏白嘞。阿看那嘛在那个阿爹在两个继续伢，真的伢要到土产木的苦果特别不美味。但样的苦巴妈对过的双倍那边如你要看面的那样吗来带你够吃茶一样的够对呀来带着你家欧尼亚巴妈身上那天站开哎你也要妈了对过这个照顾面的没你问你要妈了今晚的办公室的苦巴谁把慢着的关键站里的
ဒီမှန်ပေါင်းထဲမှာဘလို့သတ္တဝါမျိုးထည့်ထားရလဲ။ကျမလည်းမသိဘူး။ Professor ကဒီခန်းကိုဘသူ့ကိုမှဝင်ခွင့်မပေးဘူး။အမြဲတမ်းဝင်ခွင့်ရတာတော့သူ့လက်ထောက်ချလက်ပဲ။ဒါပေမဲ့အခုသူလည်းသိသွားပြီ။နတ်မြတ်ဒေဝီပြောလေတဲ့။အဲဒီနောက်မှာတော့နှစ်ယောက်သားရုံငန်းအတွင်းကိုပြန်လာပြီးတော့ဒေါက်တာမင်းထင်ကြောက်ကားထမ်းမိတယ်။ဒေဝီကဒီစကမ်းမှာလုံလုံနေရကြပြီဆိုတော့ဒီကအကြောင်းတွေကိုသိသမျှပြောပြပေးပါ။ဒီစကမ်းကြီးစောက်ဖို့စီစဉ်တော့ဒီနေရာတစ်ဝိုက်မှာရှိရလဲမျိုးမျိုးသိမ့်ယူရတယ်။ဒီနေရာတစ်ဝိုက်မှာနေကြသူတွေကိုတခြားနှင်ထုတ်ပြရတယ်။အဲ့ဒါကိုမကျေနပ်ကြဘူး။ဟုတ်တာပေါ့။သူတည်တနာစကမ်းစောက်တဲ့အချိန်မှာပဲထမန်းကြတွေလာပြီးတိုက်ခိုင်းလို့အင်ထရူးဆိုတဲ့အင်ဂျင်နီယာတစ်ယောက်နဲ့အဆောက်အစ်သားတွေတေးချရတယ်။နောက်ပိုင်းသူတည်တနာစကမ်းစောက်ပြီးသွားတော့လဲဒီကနေစွန့်ပစ်လိုက်တဲ့ဓာတ်ဆေးတွေကသူတို့ရွာတွေပဲရောက်သွားတော့ကျွမ်းနာတိရစ္ဆာန်တွေတေးချပြန်တော့လာပြီးပြောချသေးရဲ့။ Professor လက်မခံခဲ့ဘူး။နောက်တော့ဘလိုတွေဆက်ဖြစ်ကြလဲ။နောက်တော့ထမန်းကြတော်တော်များများရောက်လာပြီးတော့ဒီစခန်းကိုတိုက်ခိုက်ကြရင်ဒီရလူတွေလည်းသေးကြရင်အဲ့ဒီထဲမှာချက်လက်လည်းပါသွားရင်ဒါပြန် Professor လည်းတန်ရာတော်တော်များများရသွားခဲ့တယ်။အရင်ကလည်းမကြာခဏဝင်တိုက်ကြတယ်မဟုတ်လား။ထူးခြားမှုတွေရောဘာတွေရှိလဲ။လွန်ခဲ့တဲ့လပိုင်းတွေနောက်တော့ကြားတစ်ပိုင်းလူတစ်ပိုင်းဖြစ်နေတဲ့တရဝကောင်ကိုဖမ်းမိရလို့ပြောတယ်ကြားရယ်။အဲ့ဒီတရဝကောင်အသက်ရှင်ရတဲ့ဖမ်းမိရလား။မဟုတ်ပါဘူး။တနတ်တရားနဲ့တင်နေရဝဲရခဲ့ရ။ဒါပေမဲ့ professor ကဒီကြောင်းတွေကိုလှည့်ဝတ်ထားတယ်။အဲ့လောင်ကိုဘယ်သူမှမမြင်အောင်သူ့ရဲ့သူ့တည်နာခံနဲ့ယူသွားတယ်ဆိုတာတော့ပဲသိခွင့်ရပါရဲ့။အခုလိုပြောပြတာကျေးဇူးတင်ပါတယ်ဒေဝီရဲ့။ဒီလိုသိရမှလည်းနောက်ထပ်ရင်ဆိုင်ရမယ့်အနေရည်ကိုချုပ်တင်ကာကွယ်လို့ရမှာပေါ့။ဒါကြောင့် professor ယူသွားတဲ့လောင်ကတော့အခုဒီခန်းထဲမှာမရှိတော့ဘူးပေါ့နော်။ဟုတ်ပါရဲ့။အဲ့ဒါဘယ်လိုကြောင်းပြောက်သွားတာလဲ။နာမည်ဒေဝီပြန်မေးတယ်။ကျွန်တော်တည်တည်မြပြောရရင်တော့ထမန်းမျိုးနယ်ကသူတို့ရဲ့မျိုးနယ်တွေရဲ့လျှော့ချက်ကိုတခြားလူတွေကအသိမခံကြဘူး။အညီတခုခုနဲ့တွေ့ပြီးတည်သွားခရင်လေအဲ့ဒီလောင်ကိုဖျောက်ဖျက်ပြစ်တတ်ကြရဲ့။သူတို့မျိုးနယ်တွေတည်ရင်မြုံနယ်နဲ့ထမန်းနိုင်တင်းချိုင်းဆိုတာရှိရဲ့။အဲ့ဒီတင်းချိုင်းကသူတို့မျိုးနယ်သားတည်ပြီးတခြားဘသူမှမသိနိုင်ကြဘူး။စိတ်ဝင်စားကြပဲ။ကျွန်တော်တင်ပြောရရင်တော့ဒီမှာတန်ကြီးရဲ့အလောင်းကိုမရရအောင်ပြန်ယူပြီးဖျောက်ဖျက်ပြစ်လိုက်ကြတာဖြစ်မှာပါ။ဒေါက်တာကသူတို့အကြောင်းတွေကိုအတော်လေးသိထားတာပဲဒီလိုဆိုရင်တော့အကာအကွယ်တွေပို့ပြီးလုပ်နိုင်မှာပေါ့နော်တက်နိုင်သမျှတော့စ조사ကြည့်ရမှာပါပဲအဲ့လိုအလောင်းပြောက်သွားပြီးနောက်ပိုင်းဒီစခန်းမှာရောဘယ်လိုအန္တရာယ်တွေ့ရသေးလဲကျွန်မထင်ပြောရရင်တော့ဒီပတ်ဝန်းကျင်မှာတောက်စရာကောင်းတဲ့အန္တရာယ်ရှိနေသေးပုံရရဲ့အခုဒေါက်တာတို့ဘက်ကရောက်လာတော့မှပဲစိတ်သက်သာရတော့တယ်နတ်မြတ်ဒေဝီတိုင်းရင်သူတရားပြပြီးပွင့်လင်းစွာပြောအဲ့နောက်မှာတော့ဒေါက်တာမင်းထင်ကျော်ကသူနဲ့တူပါလာတဲ့အဖွဲ့သားရင်းနဲ့တူစခန်းတစ်ခုလုံးကိုပြုပြင်မှုတွေစတင်ပြုလုပ်နေတယ်။အဲ့လိုပြုလုပ်ရမှာတော့စခန်းမှာလက်ရှိတာဝန်ထမ်းဆောင်နေသူတွေနဲ့ပူးပေါင်းဆောင်ရွက်ကြရ යි ။ဒေါက်တာမင်းထင်ကျော်နဲ့တူပါလာတဲ့သူတွေကကြော်စာဂျယ်ရီထွန်းနဲ့အခြားသုံးလေးယောက်တို့ဖြစ်ပြီးသူတည်တနာစခန်းမှာလက်ရှိရှိနေသူတွေကနတ်မြတ်ဒေဝီမေရီကျော်ထွန်းအောင်ကျော်ဆီယဝင်းစတီဗင်စိုင်းကျော်ပါနဲ့စိုင်းကျော်လာတို့ညီကိုဖြစ်ကြ යි ။ Professor Proven ကတော့အစီအုံမှာပဲရှိသေးတယ်။ဒေါက်တာမင်းထင်ကျော်မှာအတွေ့အကြုံရှိသူတဦးဖြစ်တာကြောင့်အခုရောက်နေတဲ့နေရာကအနည်းငယ်ရှိတဲ့နေရာတစ်ခုအနေနဲ့တရေပြုံမိရင်ကျန်တဲ့ဖော်တွေကိုလည်းဒီတိုင်းပဲမှားထားရင်ကျွန်တော်တို့အခုရောက်နေတဲ့နေရာကအနည်းငယ်မကင်းတဲ့အနည်းငယ်ဆက်ကွင်းတစ်ခုဆိုရင်ပို့ပြီးမှန်ပါလိမ့်မယ်ဒီတော့သတိပြုရထားပြီးနေကြပါဘလို့အနည်းငယ်မျိုးဖြစ်မလဲဆရာကြော်စွာမေးတယ်အခုချိန်မှာတော့ကျွန်တော်လည်းတိတိကျကျမသိရသေးဘူးအခန်းတွင်းအခြေအနေကိုလေ့လာကြည့်တာတော့တာမန်အနည်းငယ်မျိုးတွေဖြစ်မယ်မထင်ဘူးအဲ့လိုပြောတော့ကြော်စာတက်မျိုးအတွေ့ပေါက်သွားဟန်ရှိရဲ့တဆေတည်းရဲ့လိုဝိညာဉ်မိတ်ဆာတွေများလားဆရာဖြစ်နိုင်ကြလဲရှိပါရဲ့နေ့လယ်အခန်းထဲဝင်ကြည့်ရော12ပေလောက်မျက်နှာနေရာပေါ်မှာလက်တရရည်တွေ့ခဲ့ရတယ်နောက်ပြီးအဲ့ညညမှာတွေ့ရည်လဲစွန့်နေတယ်အဲ့စကားကြတော့အနားမှာရှိနေတဲ့ဂျယ်ရီထွန်းကတချမ်းရှိရဲ့သူကအင်္ဂလိပ်ကပြားတရားဖြစ်ပြီးတက်ဒီကောင်းသူတရားလဲဖြစ်ပေတယ်ဒီနေရာကတောတောင်ထူထက်တဲ့နေရာပဲနောက်ပြီးတော်ရဲမှာတရဝါမျိုးစုံရှိရပဲကျွန်တော်ဟူကောင်းတောင်ကြားဘက်ရောက်ခဲ့တော့ကဒိုင်နိုဆောနဲ့တူတဲ့တရဝါကြီးတကာတော့ဖမ်းမိကြတဲ့တဲ့င်းအောင်ကြားခဲ့ဘူးတယ်ဒီနေရာမှာလဲဒီလိုတရဝါမျိုးတွေရှိနေတာပေါ့ဒါပေမဲ့ဘလို့တရဝါမျိုးပဲဖြစ်ဖြစ်တနက်ကြည်စံတော့မခံနိုင်ပါဘူးအဲ့လိုပြောရာကြံလူတွေကဘာမှဝန်မပြောကြဘူးအဲ့ဒီညချင်းရောက်တဲ့အခါမှာတော့ဂျေးထွန်းတရားကျောင်းမဖွယ်ကောင်းတဲ့အနေနဲ့ရင်ဆိုင်ကြုံတွေ့ရလေတယ်ညချင်းရောက်တဲ့အခါပဝင်ချင်းတစ်ခုလုံးနှင်းနေကြနေတယ်။နှင်းကြတန်တွေကနေရာနဲ့ပေါ်ထွက်နေတယ်။အဲ့ဒီတန်တွေတို့အခန်းပြင်ပမှာဖြတ်လျှောက်သွားတဲ့ခြေတန်ကိုကျွေးထွန်းကြလိုက်ရ යි ။ပထမတော့စစ်သားတရားဖြစ်မယ်လို့ထင်လိုက်မိတယ်။န
နောက်တစ်ကြိမ်ကြာရတဲ့အခါမန်ပရင်းပေါက်မှာဖျက်ရှောင်းသွားတဲ့မဲမဲတန်းကြီးကိုတွေ့မြင်လာရတယ်။ဟင်?ကြိမ်ထွန်းကတနက်ကိုယူပြီးအိမ်ထဲကိုရှောင်းသွားရင်သူမြင်လိုက်ရတဲ့ပုံသဏ္ဍာန်ကလူတော်မဖြစ်နိုင်မီ။လူတယောက်ရဲ့အရက်မောင်းကပရင်းပေါက်ကိုမကျော်နိုင်မီ။အခုတွေ့လိုက်ရတာကပရင်းပေါက်ကိုကျော်နေပြီးတောဆင်ရိုင်းတကောင်ဖျက်ရှောင်းသွားတာလည်းဖြစ်နိုင်တယ်။ပရင်းပေါက်နားရောက်ပြီးမှန်ချက်ကနေတဆင့်အပြင်ကိုကြည့်လိုက်တယ်။ချွန်ကနေဆိုမှန်ကွဲတန်တဲ့သူလက်တစ်ဖက်ကအထဲကိုရှောင်းလာလေတယ်။ဂျိန်ထွန်းကနေရန်ဘေးကိုကပ်ပေးလိုက်တာကြောင့်အန်ဒီရဲ့နဲ့တီတီလေးလွတ်သွားရင်ဘရင်ပေါက်မှာတန်နိုင်နေဆိုင်ထားတာကြောင့်ဝင်လာတဲ့လက်ကတဝန်းပြန်နဲ့ရပ်တန်းသွားရင်လူလက်နဲ့ပုံစံတူပေမဲ့လူတစ်ယောက်လက်ထက်အစာမတန်ကြည့်ရင်အမွေရှည်တွေပါတယ်။လက်မောင်ရှည်လျတဲ့လက်သေးချုံကြီးတွေရှိပြီးအဲဒီလက်သေးတွေနဲ့ဟိုဆန်းဒီဆန်းလုပ်နေရပထမတော့ဂျိန်ထွန်းမှာကြောင်တောင်တောင်ဖြစ်ကောင်းကြည့်နေတယ်။လက်ကြီးရောက်နေတဲ့နေရာနဲ့သူရှိနေတဲ့နေရာကမဝင်လာပဲ။ဒါကြောင့်နေရာတစ်ခုသာချတဲ့အပြင်ဘက်မှာတကီးကြီးတကဲကဲနဲ့မန်ဖီနေတဲ့အတန်းကိုပါတိုင်းသာချနေရရင်နောက်တော့တနက်ကိုထုတ်ပြီးဖြစ်တယ်။တတိုင်းတိုင်းနဲ့တိတ်ဆိတ်နေတဲ့အချိန်မှာတနက်တန်ကဆူညံသွားလေတော့။ခဏနောက်ကျတော့အဲ့နေရာကိုဒေါက်တာမင်းထဲကျော်ရောက်လာရင်ဘာဖြစ်တာလဲ။ဂျေဟီထွန်းကတုံရင်နေတဲ့အတန်းနဲ့အဖြစ်အပျက်ကိုပြောပြရာအဲ့နေရာကိုမိအောင်နဲ့ထိုးကြည့်တော့သွေးခွန်းချိုကိုတွေ့ရရင်ဒေါက်တာမင်းထင်ကျော်ကအဲ့ဒီသွေးကိုနမူနာဖြင့်စစ်ဆေးကြည့်ဖို့ယူနေလေတယ်။သူတို့အတွက်ကပွဲဥထွက်တွေ့ကြုံရတဲ့အတွေ့အကြုံကမလာပါခဲ့ပါတည်း။ဒေါက်တာမင်းထင်ကျော်ကမန်ဘလူးကနေတဆင်မြင်နေရတဲ့သွေးနမူနာကိုကြည့်ပြီးတန်တော်ဖြစ်နေတယ်။သူနဲ့မင်းမွေမနတ်မြတ်ဒီဝီနဲ့ကျော်သားတို့နှစ်ယောက်ကရက်ကန်ခြေနေကိုစောင့်ကြည့်နေကြ යි ။အချင်းနေဘလို့ထူးလဲဒေါက်တာ။အဟောဆရာရတော့အများကြီးတွေ့ရတယ်။လူတယောက်ရဲ့သွေးထဲမှာသဘာဝမတူတဲ့သွေးတွေရောနှောနေတာတွေ့ရတယ်။နောက်ပြီးဒေါက်တာမင်းထင်ကျော်ဘာမှဆက်မပြောဘဲအနေငယ်ကြအောင်စဉ်းစားနေတယ်။ဘာထူးသေးလဲဒေါက်တာ။ကြောင်လဲနေရာကြီးလဲတွေ့နေရတယ်။တဘာဝလွန်ဖြစ်ရမျိုးတွေပေါ့။ဒီလိုတဘာဝလွန်ဆေးရည်တစ်မျိုးမျိုးကိုတွေ့တဲ့ရောက်နေရင်ပုံမှန်မဟုတ်တဲ့ကြောင်လဲမှုတွေဖြစ်လာနိုင်တယ်။ဘလိုမျိုးလဲဆရာ။ကြော်စာပါဝင်ပေးလိုက်တယ်။ဥပမာတာမန်ဖို့တကောင်ကိုဒီလိုဆေးရည်မျိုးထိုးသွင်းပေးလိုက်ရင်ကိုမွန်တကားတကောင်လောက်ကိုကြီးထွားနိုင်တယ်။အဲ့စကားကြောင့်ကြောစာနဲ့နတ်မြတ်တွေဝီတို့နှစ်ယောက်မှအံ့ဩသွားကြရင်ဒါဖြင့်ညဂျေထွန်းတွေ့လိုက်တဲ့တရားဘယ်လိုမျိုးဖြစ်မလဲလူတယောက်လက်မျိုးနဲ့တူတယ်ဆိုတော့မျက်ဝင်ကြီးတကောင်ကဖြစ်ဖို့များရဲ့မျက်ဝင်တွေကတာမန်နေထားမှာတော့လူထက်ပိုကြီးလေတော့စီးရီတွေရဲ့ပြောင်းလဲမှုကြောင့်နှစ်ဆလောက်ပိုကြီးသွားတာလည်းဖြစ်နိုင်ပါရဲ့ဒေါက်တာနေရမမှာတွေ့ခဲ့ရတဲ့လက်သေးကအဲ့တရားကြီးရဲ့လက်သေးကဖြစ်နိုင်တယ်ဒေါက်တာမင်းတင်ကျော်လေးလေးနက်နက်စဉ်းစားနေတယ်နေ့လယ်ပိုင်းရောက်တဲ့အခါကျော်စွာကိုပါခေါ်ပြီးကဝေမော်ရွာရှိရာဘက်ကိုဆင်းသွားကြ၏။ကဝေမော်ရွာကသုတေသနစခန်းရှိနေတဲ့တောင်ကုန်းရဲ့စင်ကြယ်လျှောက်အောက်ဘက်မှာရှိ၏။တောင်ကုန်းပေါ်လှန့်ကျင်ရင်တစ်ပေအုပ်တွေကြားမှရွာကိုတစုံတစားလှန့်မြင်ရတယ်။ကြားထဲမှာတော့တစ်တော်တွေရှိနေရာသောသရိတ်ဆန်တွေခိုးအောင်မှာကရှာတွေ့ဖို့ခက်ခဲတဲ့နေရာမျိုးဖြစ်ပေတယ်။နှစ်ယောက်သားတနက်တစ်လက်စီယူဆောင်လာကြပြီးတောလက်မှလာတဲ့အခါအခြားသဲလွန်စားတွေကိုတွေ့လို့တွေ့ညာကြည့်လာခဲ့ကြ၏။တနေရာရောက်တော့ရေစီမြောင်တစ်ခုကိုတွေ့ရတယ်။ရေစီမြောင်ကတုတေသနစခန်းရှိတဲ့တောင်ကုန်းပေါ်မှာကဝေမော်ရွာရှိတဲ့အောက်ခြေဘက်ကိုစီစဉ်နေရတာကိုတွေ့ရတယ်။တကယ်ဆိုရင်တော့အဲ့နေရာကအုတ်ဆိုင်နေတဲ့တစ်တော်တွေမှာသူတနေစီးနေတဲ့ဆန်းကြောင်လေးနဲ့တာယာလှပါတဲ့နေရာတစ်ခုဖြစ်တဲ့မဲမဲလည်းမဖြစ်ပေ။ဆန်းကြောင်တွေမှာစီစဉ်လာတဲ့ရေတွေကသဘာဝရောင်မဟုတ်ပဲအရောင်ပြောင်းနေတယ်။ကန်ဆာတစ်ဝိုက်မှာပေါက်နေကြတဲ့တစ်ပင်ချုံမှလည်းမိလောင်ထားသလိုညှို့ချောင်းနေကြတယ်။ကန်ဆာတစ်လျှောက်မှရှိကြတဲ့တစ်ပင်တွေခြောက်နေရဲ့ဆရာ။ဒီရအစိတ်တင်နေပုံရတယ်။အမှန်မဟုတ်ကိုကြော်စားရဲ့။တစ်ပင်တွေတည်သလိုလူနဲ့တိရစ္ဆာန်တွေတောက်မြင်လဲတည်မှာပဲ။ဒါကြောင့်တောင်ချေမှာရှိရလူတွေဒုက္ခတွေ့နေကြတာပေါ့။မြောက်သားစကားတပြပြောနဲ့ရှောက်လာရတနေ့ရရောက်တော့ချောင်းနဲ့မင်းမွေမှာရွက်နေရဲ့တော့တိရစ္ဆာန်တကောင်ကိုလမ်းမြရဲ့။သူတို့ရောက်နေတဲ့နေရာနဲ့ချောင်းတစ်ပတ်ကန်းဆက်မှာရှိပြီးအနေငယ်လှမ်းတဲ့နေရာမှာရှိလေတယ်။ရုတ်တရက်မြင်ရတာကတော့တော့ခွေတကောင်သာဖြစ်တယ်။ဒါပေမဲ့လည်းတော့ခွေကအဲ့လောက်မကြည့်ပေ။အခုလက်မြင်နေရတဲ့တရဝါကတောခွေးပုံသဏ္ဍာန်နဲ့ကြားတကောင်လောက်အရွယ်စားကြည့်နေတဲ့တရဝါဖြစ်တယ်။မျက်လုံးနှလုံးကနေရနေပြီးသူတို့နှစ်ယောက်ကိုလက်မြင်တော့အဆွဲတွေပေါ်တဲ့အထိတခိခိနဲ့မှန်ဖီလျက်ရှိရဲ့။ဒေါက်တာမင်းထင်ကျော်တို့နှစ်ယောက်ကလည်းအခြေအနေကိုလှမ်းကြည့်နေကြရင်အနည်းငယ်တော့ကျတော့တခိခိတခဲခဲနဲ့မှန်ဖီလျက်တော်ရဲကိုပြောင်းဝင်သွားလေရော။အဲ့ဒီအခါမှာနှစ်ယောက်သားရှေ့ဆက်ရှောက်လာကြရင်စွစွကလက်မြင်လိုက်ရတာတောခွေးတကောင်မဟုတ်လားဆရာ။တောခွေးတော့တောခွေးပါပဲ။ဒါပေမဲ့တောခွေးနဲ့မတူတော့တဲ့တောခွေးဖြစ်နေရပေါ့ဒီလိုအသွင်ပြောင်းနေတဲ့တိရစ္ဆာန်တွေတောထဲမှာဘယ်လောက်တောင်များနေပြီလဲမသိဘူးဒီလိုဆိုရင်ဒီနားသဝက်မှာရှိနေကြတဲ့ရွာလူတွေအတွက်အနေနဲ့မကင်းပေဘူးပေါ့ဒေါက်တာမင်းထင်ကျော်ကောင်းငယ်ပြရင်ခေတ်ကာလပြောင်းလဲလာတော့သိပ္ပံပညာကြီးလည်းတစ်ဖြည်းဖြည်းနဲ့ထွန်းကန်လာတယ်
တိတ်ပံပညာကြောင့်လူတွေအတွက်အကျိုးပြုတာမှန်ပေမဲ့မအောင်မြင်သေးတဲ့အချိန်စံတတ်မှုတွေလုပ်နေတဲ့အချိန်ကာလတွေမှာတော့အန္တရာယ်ရှိလာမှာအမှန်ပဲ။နှစ်ယောက်သားစကားတပြေပြေနဲ့ရှောက်လာရမိုးလဲပိုက်ချိန်လောက်မှာတော့ကဝင်မော်ရွာရှိရာကိုရောက်သွားကြတယ်။တရွာလုံးလူတရက်ခန့်အမြင်နဲ့တစ်လုံးတိုင်းခြံစည်းရိုးတွေကိုကာရန်ထားတယ်။ဝင်ပေါက်နေရာမှာတကားချတတ်ထားပြီးသွုံးဝင်သွားရင်တော့အလိုလျောက်ပြန်ပိတ်သွားတဲ့တကားမျိုးဖြစ်ပေတယ်။အဲ့ဒီတကားကိုလည်းတစ်လုံးနေနဲ့ခိုင်ခန့်ပြုလုပ်ထားတယ်။အရင်ကကဝေမော်ရွာကအဲ့လိုခြံစည်းရိုးခတ်ထားတဲ့မျိုးတော့မဟုတ်ပဲနောက်ပိုင်းတောင်ကုန်းပေါ်မှာစီးကျလာတဲ့ရေတွေကိုတောက်မိရမှာကျွဲနွားတို့စိတ်ဆောက်ရှိရဲ့တော်တရိတ်ဆန်နေသေးတဲ့ပြက်စီရကြောင့်အဲ့လိုခြံစည်းရိုးတွေခတ်ထားခြင်းဖြစ်ပေတယ်အဲ့ရွာမှာလူတွေကလည်းသူတို့ရဲ့လည်းနဲ့တင်းနဲ့ဆက်ခင်းတွေကိုအဲ့ညာနဲ့ဝေရတခြားနေရာတွေမှာတွားရောက်လုပ်ကိုင်းကြလေတယ်ကျွဲနွားတရိတ်ဆန်တွေကိုလည်းသူတို့နဲ့တပါးနဲ့ခေါ်သွားပြီးအလုပ်ပြီးပါကတပါးနဲ့ပြန်ခေါ်လာကခြံဝင်းနဲ့ထည့်ထားကြရတယ်အဲ့လိုတစ်လုံးခြံစည်းရိုးခတ်လိုက်ရခြင်းမှာကျွေးနွားတိရစ္ဆာန်တွေရွာပြန်ထွက်မှာဆိုတာကတည်းကနောက်တစ်ချက်ကတော်ရဲမှာရောက်လာတဲ့ခြားတိရစ္ဆာန်တွေရောက်လာရင်ကာကွယ်ဖို့အတွက်ဖြစ်တယ်။အခုလာကြတဲ့တိရစ္ဆာန်တွေကမူလပုံသဏ္ဍာန်တိုင်းမဟုတ်တော့ဘဲပုံပြက်ပန်းပြန်တဲ့ကြီးထွားနေတဲ့တဲ့ဝါတွေဖြစ်နေရောအနေရများလာ၏။ဒါကြောင့်ရွာလူကြီးဥထံဖုံးရှင်ကောင်းဆောင်ပြီးတရွာလုံးကိုတစ်လုံးခြံစည်းရိုးတွေခတ်ထားလိုက်ခြင်းဖြစ်ပေတယ်။ဒေါက်တာမင်းတင်ကျော်နဲ့ကြော်စားတို့နဲ့ရွာရဲကိုဝင်သွားတော့ရွာသူရွာသားတို့ကမလုံမုံတည်းရဲ့အခြေမျိုးနဲ့ကြေကြ၏။တနေရာကိုရောက်တော့ရွာသား၃ယောက်ကဝိုင်းဖွဲ့လာပြီးဒုတ်တာလှန်နေကိုကင်ကနောက်မှရံမှုလိုတဲ့ဟန်နေလိုက်လာကြ၏အဲ့ရွာတရွာလုံးကသူတည်တနာစကန်းကလူတွေကိုမုံတီးနေကြ၏ရံသူလိုသဘောထားနေကြ၏သူတို့ဘိုးဘာမိဘတွေလက်ထက်တွေကတည်ထောင်ထားခဲ့တဲ့လက်ရာမျိုးတွေဥယျာဉ်ခြံတွေနေအိမ်တွေမှာအဲ့လိုတည်တနာစကန်းလာဆောက်တော့မှပျက်စီးရတယ်ဒါကြောင့်စကန်းမလူတွေကိုရံသူလိုသဘောထားနေကြခြင်းဖြစ်ပေတယ်ဒေါက်တာမင်းတင်ကျော်တို့နေရာဝင်လာတဲ့ခါမှလည်းအဲ့စကားမှလူရမန်တရားကြောင့်ရံမှုဖို့အတွက်နောက်မှလိုက်လာကြခြင်းဖြစ်တယ်။အဲ့ချိန်လေးကိုမြင်တော့ကျော်စာကခါကြမှထူထားတဲ့တနတ်ပေါ်ကိုလက်တင်ထားရင်နောက်မှလိုက်လာသူတွေကလည်းသူတို့မှလက်နက်တွေပါလာလို့လည်းရုတ်တရက်ဝင်ရောက်ရံမှုခြင်းမပြုဘဲအချိန်လေးကိုကြည့်ကလိုက်လာကြခြင်းဖြစ်တယ်။တနေရာကိုရောက်တော့လူရဲတယောက်ထွက်လာတယ်။နေမောင်ဖြစ်တယ်။နေမောင်ကရှေ့မှာသွားနေတဲ့နှစ်ယောက်နဲ့နောက်မှလိုက်လာတဲ့ရွာသားတွေချိန်လေးကိုအကဲခတ်မိဟန်နဲ့ရွာသားတွေရှိရာကိုရှောက်သွားပြီးတစုံတစ်ခုပြောလိုက်တယ်။အဲ့ကရွာသားတွေကသူတို့နောက်ကိုဆက်မလိုက်တော့ပဲပြန်လဲသွားလေတယ်။အဲ့ခါမှဒေါက်တာမင်းတင်ကျော်တို့ရှိရာကိုရှောက်လိုက်။အနာရောက်တော့ပြုံးပြရင်နေမိတယ်။ဆရာတို့ကသူတေသနာစခန်းရပါလား။ဟုတ်ပါရဲ့။ဒီရွာဘာကိစ္စရှိလို့လာကြတာလဲ။ရွာလူကြီးနဲ့တွေ့ကြလို့ပါ။ဓာတ်ထက်မင်းကဘယ်သူလဲ။ကျွန်တော်နာမည်နေမောင်လို့ခေါ်ပါရဲ့။တွေ့ရတာဝမ်းသာပါရဲ့ကိုနေမောင်ရဲ့။ကျွန်တော်နာမည်ကကျော်စွာလို့ခေါ်ရဲ့။ဆရာတို့ဒေါက်တာမင်းတင်ကျော်ပါ။ဒီမှာအသိမှတ်ပြုတဲ့အမူအရာနဲ့ခေါင်းတစ်ချမ်းညှိပြရေးဒီရွာလူတွေကဆရာတို့ပေါ်မှာတမျိုးမြင်နေကြတော့ရွာထဲကိုအခုလိုလာတာအနေနဲ့မကင်းလှပဲဦးငါတို့ကအနေနဲ့ပေးဖို့လာကြတာမဟုတ်ပါဘူးဒေါက်တာမင်းထင်ကျော်စကားကြတော့ဒီမှာခေါင်းတစ်ချမ်းညှိပြရေးရွာလူချင်းတောင်းမယ်ဆိုရင်ကျွန်တော်လိုက်ပို့ပေးပါမယ်ကျေးဇူးတင်ပါတယ်ကွာအဲ့ဒီနောက်မှာတော့ဒီမှာလိုက်ပို့ပေးရကြရွာလူချင်းဦးထန်ဖုံးရှင်အင်ကိုချောချောမောမောရောက်သွားကြရေးအိမ်ရှိရောက်တဲ့အခါအိမ်ထဲမှာအမျိုးသမီးတယောက်ထွက်လာရေးအသက်20ကျော်ရေကန်းရှိပြီးချော်မော်လာပါသူဖြစ်ပေမဲ့ဒီမောင်နဲ့တူဒေါက်တာမင်းထင်ကျော်တို့နှစ်ယောက်ပါလာတာကိုမြင်တော့သူမမျက်နှာမှာတင်းမာခန့်တန်းနေတယ်။အဲ့ဒီလူကတခြားတော့မဟုတ်ရွာလူကြီးဦးထန်ဖုံးရှင်ရဲ့သမီးမြဝင်းသူဖြစ်တယ်။မြဝင်းသူကဒေါက်တာမင်းထင်ကျော်တို့ကိုတစ်ချက်ကြည့်ပြီးဒီမောင်ကိုမေးလိုက်တယ်။ဒီမောင်သူတို့ကဘယ်သူတွေလဲ။သူတေသနာစခန်းလာကြတဲ့သူတွေပါ။ရွာလူကြီးနဲ့တွေ့ကျင်နေဆိုလို့ခေါ်လာတာ။သူတို့ဘာဖြစ်လို့ခေါ်လာလဲ။သူတို့ငါတို့တရားလုံးဒုက္ခရောက်လုပ်နေကြတာ။နင်မသိဘူးလားဒီမောင်။အဲ့ခါဒေါက်တာမင်းထင်ကျော်ကဝင်ပြောရရဲ့ငါတို့ကအခုမှရောက်လာတဲ့လူသစ်တွေပါဒီမှာဖြစ်ဖြစ်နေတဲ့အကြောင်းတွေကိုလည်းဘာမှမသိရသေးပါဘူးဒါကြောင့်ရွာလူကြီးနဲ့တွေ့ပြီးအချို့ကြောင့်မေးကြည့်ချင်လို့လာခဲ့ကြတာပါအဖေမရှိဘူးတော်တော်ကြာမှပြန်ရောက်မှာစောင့်ကြင်လဲစောင့်ကြပေါ့အဲ့လိုပြောပြီးအိမ်ထဲပြန်လဲဝင်သွားရဲ့ဒေါက်တာမင်းထင်ကျော်တို့ကတော့အိမ်အောက်မှာခြားထားတဲ့ကိုပြပမာဝင်ထိုင်ကြလေတယ်အခြေအနေမကောင်းမှရိတ်မိရကြောင့်ဒီမောင်ကလည်းပြန်မသွားသေးပဲသူတို့နဲ့တူထိုင်ကစကားပြောနေလို့သာတော်တော်ရဲ့ဒီမှာမင်းကဘာလှုပ်လှုပ်တာလဲအရင်ကတော့ရာခွက်တစ်ခွက်ရှိပါရဲ့နောက်တော့ကျွန်တော်တို့ရာခွက်နေရာမှာအလုပ်ရုံတွေလာဆောက်တော့ဖဲပေးခဲ့ရတယ်အခုတော့တောထဲမှာအမဲလိုက်တဲ့အလုပ်ပဲလုပ်ရတော့တယ်ဒီမောင်စကားကြောင့်ဒေါက်တာမင်းထင်ကျော်စိတ်မကောင်းဖြစ်သွားရဲ့ဒီစကားကြားတာစိတ်မကောင်းမအောင်ဒီမောင်ရဲ့ဘယ်တက်နိုင်မှာမလဲဆရာရဲ့သူတို့လက်ခုပ်ထဲကရေဖြစ်နေမှာတော့သူတို့သဘောကျတဲ့အတိုင်းလှုပ်တာခံကြရမှာပေါ့သူတို့ကကျွန်တော်တို့နေရာမှာလည်းလာပြီးဒုက္ခပေးရမှာမဟုတ်တာတပီလုံးကိုလက်ဝဲကြီးအုပ်ပြီးရောနှိပ်ဆက်နေရပဲဟာ။မှန်ပါရဲ့။မင်းပြောတာအမှန်ပါပဲ။ညနေဖြူနေချက်ရသူတို့အကျိုးရှိရပဲကြည့်ရဲ။ကျန်တာဘာမှကြိုးမဆိုင်ကြဘူး။ငါတို့လည်းမလွဲတာလို့သာသူတို့လက်အောက်မှာလုပ်နေရပေမဲ့မလုပ်ချင်ပါဘူး။
ဆရာတော်မျက်နှာနဲ့အရင်လူတွေနဲ့မတူဆိုအကဲခတ်မိပါရဲ့နောက်လည်းအကူကြီးလိုရင်ပြောပါဆရာကျွန်တော်တနေ့တည်းများအကူကြီးပေးပါမယ်အဲ့လိုပြောနေကြဆင်မှာပဲဦးထန်ဖုန်းရှင်ပြန်ရောက်လာသူရောက်လာတော့နေမောင်ကပဲမိတ်ဆက်ပေးတယ်ဆရာတော်ကဘာကိစ္စရှိလို့လာကြတာလဲကျွန်တော်တို့ကဒီမှာဖြစ်ပျက်နေတဲ့အကြောင်းတွေကိုသိချင်ပါတယ်ဒါကြောင့်လာခဲ့ကြတာဘာမှပြောစရာရှိမလဲဆရာရဲ့သူတို့ဆက်ယုံနေအလုပ်ယုံနေလာဆောက်တော့ကျုပ်တို့လဲတွေရွာတွေပြက်စီခဲ့ရတယ်ဆက်ရုံနေပြီးတော့အဲ့ရဆွန့်ပြတဲ့စိတ်ရည်အစိတ်ရည်ကြောင့်ကျွေးနာတိရိစ္ဆာန်တွေတေးချရရယ်အခုတော့သူတို့နဲ့ဝေးတဲ့ဟိုးဘက်နေရာတွေမှာသွားပြီးတော့လောက်ကင်စားတောင်းနေကြရရယ်ဒီစကားကြားတာကျွန်တော်စိတ်မကောင်းပါဘူးကျွန်တော်ကသူတေသနာစကန်းကိုအခုမှရောက်လာတဲ့သူပါဒီမှာကြုံတွေ့နေရတဲ့ဒုက္ခတွေကိုတတ်နိုင်တယ်များအကူအညီပေးပါမယ်အဲ့ဒီစကားကြောင့်ဥထံဖုံးရှိန်အန်ဩသာဟန်ရှိရယ်နောက်တော့ဒရာမင်းထင်ကြောကသူတေသနာစကံမှာဆွန့်ပြတဲ့အစိတ်ရည်စည်ရည်တွေကိုတောင်ချေဘက်ကိုရောက်မလာစေဖို့စီစဉ်ပေးမှာဖြစ်ကြောင်းနဲ့ဆက်ယုံအလုံယုံနေနေမိတ်မှလွတ်တဲ့လေမြေရမြေတွေကိုပြန်လည်လုတ်ကင်ခွင့်ပေးမှာဖြစ်ကြောင်းပြောလိုက်တော့အလွန်ဝမ်းသာသွားကြလိမ့်မယ်။ဒီစကားကြားရတာဝမ်းသာလိုက်တာဆရာရဲ့ဒီလိုတိုင်းလုတ်ခွင့်ရရင်ရွာလူတွေကအတော်လေးဝမ်းသာကြမှာအမှန်ပဲ။ကျုပ်တို့တွေရောလုံးကဒီချောင်းငါရည်ကိုအားပြုနေကြရတာ။ချောင်းရည်ပြန်ကောင်းသွားရင်တော့ကျုပ်တို့တွေရောလုံးလေဒီရာလေးပြန်လုံနိုင်ကြတော့မှာပါနောက်လေဒီရာနဲ့ပတ်သက်တဲ့အခက်ခဲရှိရင်ကျွန်တော်လာပြောနိုင်ပါတယ်ကျွန်တော်မြန်မာလူမျိုးတရားပါအခက်ခဲရှိရင်ကူညီပေးပါမယ်ချီးကျူးတင်ပါတယ်ဆရာရဲ့အဲ့နောက်မှာတော့အခြားသားမျိုးကိုပြောဆိုနေကြစဉ်ညောင်ဝင်းသူကလက်ဖက်ရည်နဲ့စားသောက်ချိုကိုလာချပေးတယ်သူမရဲ့မျက်နှာကစောစောကလောက်တင်မာခြင်းမရှိတော့ပဲဥထံဖုံးရှိန်နဲ့စကားပြောဆိုပြီးသူတို့နှစ်ယောက်ပြန်ထွက်လာတော့ညနေပိုင်းချိန်ကိုရောက်နေပြီဖြစ်တာကြောင့်ပတ်ဝန်းကျင်တစ်ဝိုက်မှာအမောင်ရေတွေတန်းနေတယ်နေနေကလည်းတပွဲပွဲကြကြပြူနေတယ်။ဒီမောင်နဲ့မြောင်ဝင်းသူတို့နှစ်ယောက်ကကြွားတကားပါဝါထီလိုက်ပို့ပေးကြတယ်။ပြန်ကနေတော့မြောင်ဝင်းသူကတောင်းမနေ။ဆရာတို့ရောက်စကအထင်လွဲပြီးပြောဆိုမိခဲ့တဲ့အတွက်တောင်းမှမှာရှင်။ဒေါက်တာမင်းထင်ကြောင့်ပြုံမီကောင်းကြီးပြပြီးနောက်နှစ်ယောက်သားပြန်ထွက်ခဲ့ကြတယ်။အပြန်မှာတော့တောင်းတက်လန်ဖြစ်တာကြောင့်အစင်လောက်ခရီးမတွင်လာပြီ။လမ်းတစ်ဝက်လောက်ရောက်တော့အမောင်ရိပ်တွေကပုံမဖုံးလန်းလိုက်။တနေရာရောက်တဲ့အခါလောင်းမလိုက်လာတဲ့ခြေတံကိုကြားရရဲ့။တစ်ပင်နေခြုံနေခွင်နေရာကြောင့်တဲတဲကွက်ကွက်မမြင်ရပေမဲ့ခြေတံကမဝေလာပေ။နှစ်ယောက်စလုံးရက်ပြီးနားဆွင့်ကြည့်လိုက်တယ်။သူတို့ရက်တော့နောက်မှလိုက်လာတဲ့ခြေတံကလည်းရန်တန်းသွား၏။ရှေးဆက်လျှောက်တဲ့ကနောက်မှထချက်မကွာလိုက်လာပြန်နေ။တနေရာရောက်တော့မှနောက်မှခြေတံပြောက်သွားပြီးနောက်ရှေ့မှာပိတ်ရနေတဲ့တံကိုတွေ့မြင်ကြရ၏။သူကတောင်ကုန်းပေါ်မှာရှန်နေတယ်။လူလိုလိုမြောက်လိုလိုပုံတံမျိုးဖြစ်ပေမဲ့ပုံပြက်ပြန်ပြက်ဖြစ်နေတယ်။တကူလုံးအဖုပိန်ကြည့်ရင်ရှိနေပြီးကြောက်စရာကောင်းတဲ့ပုံမှန်တဲ့မျိုးဖြစ်နေတယ်။ကိုခန္ဓာကတာမန်လူထပ်ပိုးကြီးရဲ့ကြော်စာကတနက်နဲ့ပြဖို့ချိန်လိုက်တော့ဒေါက်တာမင်းထင်ကြော်ကတားလိုက်တယ်။ "तू ရံမမူရင်နေပါစေ။အဲ့လိုပြောနေစမှာအပေါ်မှာရက်နေတဲ့တဲ့ဝါကကြောက်တုံတုံကိုမချီကပြစ်ချလိုက်တာကြောင့်နှစ်ယောက်သားဘေးလွရာကိုရှောင်ပေးလိုက်ကြရဲ့။ကြောက်တုံကြီးကသူတို့ညီမတဝုံဝုံတုံတုံနဲ့မြေကအောက်ဘက်ကိုလိမ့်ဆင်းသွားလေတော့။အခြေအနေငြိမ်သွားတော့မှအပေါ်ကိုကြည့်လိုက်တဲ့အခါဘာမှမတွေ့ရတော့ဘူး။ဘလို့တရဝါမျိုးလဲညောက်လူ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 နဲ့ပုံပြက်ပန်းပြက်ကြီးဖြစ်နေရဲ့အဲ့တော့ဓာတ်ဆေးတွေကြောင့်တဘာဝပြောင်းလဲပြီးအခုလိုဖြစ်နေရပဲဒီလိုပုံပြက်ပန်းပြက်ဖြစ်ပြီးကြောက်စရာကောင်းတဲ့တရဝါမျိုးတွေဒီတော့ရဲ့မှာဘလောက်များရှိနေတယ်လဲမပြောနိုင်ဘူးစကန့်ဝင်ဖြက်စီသွားတာလဲဒီတရဝါမျိုးပဲဖြစ်မယ်ထင်တယ်ဆရာဖြစ်နိုင်ပါရဲ့လက်တွေ့မြင်ရတော့မှာပဲဘလို့တရဝါမျိုးဆိုတာသိရတော့မှာပဲပြောဆိုပြီးနှစ်ယောက်သားစကန့်ရှီယာဘက်ကိုပြန်တက်လာခဲ့ကြ၏အမောင်ရိပ်တွေကပဝင်ကျင်းကိုဖုံးလွှမ်းနေကြပြီ။သူတေသနာစခန်းကိုဒေါက်တာမင်းထင်ကျော်တို့ရောက်ခဲတာကအလပိုင်းကျော်ခဲ့ပြီ။အဲ့ဒီတော့တွင်မှာတော့ပြက်စီသွားတဲ့ဆောင်းတွေပြန်လဲပြင်ဆင်တာပြက်စီသွားတဲ့ပြက်စီတွေကိုအစ်စ်ပြန်လဲတက်ဆင်တဲ့လုပ်ငန်းတွေကိုလုပ်နိုင်ရတယ်။သူတေသနာလုပ်ငန်းနဲ့ဒက်တက်ထုတက်ခွဲခြင်းလုပ်ငန်းတွေကိုလည်း Professor Proven Season ကတည်းကလိုပဲပြန်လဲလုပ်ကိုင်းနိုင်ခဲ့ကြလေတယ်။ Professor Proven ကျန်ရောက်မလာခင်မှာတော့ဒေါက်တာမင်းထင်ကျော်ကကောင်းဆောင်ပြန်လုပ်ကိုင်းရတယ်။အဲ့ရက်အတွင်းမှာတော့ပြင်ပမလာရောက်တိုက်ခိုက်တဲ့ထမန်းကြရဲအနေနဲ့မှအတန်တင်နေသွား යි ဒေါက်တာမင်းထင်ကျော်အနေနဲ့လည်းဦးထန်ဖုံးရှိန်တို့ကိုဂရုပေးထားတဲ့အတိုင်းသူရတနာစခန်းဘက်မှာဆွန့်ပစ်တဲ့စေရည်တွေအစိတ်ရည်တွေကိုတောက်အောက်ကိုစီနေတဲ့ချောင်းထဲကိုမရောက်အောင်တခြားနေရာဘက်ကိုရွှေမြောင်တစ်ခုနဲ့တွဲထုတ်လိုက်တာကြောင့်ကဝေမော်ရွာဘက်ကိုမရောက်တော့မီဒါကြောင့်ချောင်းထဲမှာစစ်စစ်နေတဲ့ရည်တွေကမူလတိုင်ပြန်ကောင်းသွားတာကြောင့်အသုံးပြုလို့ပြန်ရနေကြ යි အဲ့ရည်တွေကိုအသုံးပြုလို့ရတာကြောင့်အဲ့နီးတဝိုက်မှာလေယာမြေချို့ကိုပြန်လဲလောက်ကိုင်းနိုင်ခဲ့ကြရင်ဒါကြောင့်လဲဒေါက်တာမင်းထင်ကျော်ရဲ့အပေါ်မှာအလွန်ကိုကျေးဇူးတင်နေကြရင်ဒေါက်တာမင်းထင်ကျော်ရဲ့စကမ်းမှာလဲထမန်းကျော်ရဲ့အနောက်ရှန်နေသွားတာကြောင့်အလုပ်ကိုဖျောက်အောင်လုပ်နိုင်ကြလေတော့ရင်ဆရာရဲ့တန်တမန်ဆက်ဆံရေးကအတော်လေးကိုအဆင်ပြေရပဲသူတို့လည်းအဆင်ပြေ
ကိုတော်လည်းအနေရကင်းသွားတယ်။ကျော်စာပြောတယ်။ဒီလိုပေါ့ကိုကျော်စာရဲ့ဘယ်လို့မျိုးမဆိုသူ့ဘက်ကိုဘက်ကြည့်ပြီးမျက်မျက်တရာလုံမယ်ဆိုရင်အဆင်မပြေစရာမရှိပါဘူး။ဒါကြောင့်ညီမစကားပုံတော့ရှိရပဲ။ရှင့်လည်းလျှောက်တာပြားလဲဆွဲတာပေါ့။မှတ်ပါရဲ့ဆရာ။အရင်ကသူတေသနာစကန်းကိုလာပြီးနှောက်ရှက်နေရ။သူတို့ရွာမှာရှိရဲ့ထမန်းမျိုးနွယ်ပဲဖြစ်မှာပေါ့နော်။ဒီလိုနေရာကြီးကတော်တောင်ထုတ်ထက်လေတော့ထမန်းမျိုးနွယ်လည်းရှိမယ်ဆိုရင်လည်းရှိနိုင်တာပဲပေါ့။တကယ်လို့ဒီစကန်းကိုလာပြီးဖျက်ဆီးနှောက်ရှက်နေကြတာသူတို့ဆိုရင်တော့နောက်ပိုင်းအနောက်ရှက်တွေနေတော့မှာပါ။ဒေါက်တာမင်းထင်ကျော်သူ့ထင်မြင်ချက်ကိုပြောပြရဲ။အဲ့လိုနဲ့နောက်တစ်ပတ်လောက်ကြာတဲ့အခါမှာတော့ဒေါက်တာမင်းထင်ကျော်ရှိနေတဲ့သူ့တေသနာစကန်းကိုဧည့်သည်နှစ်ယောက်ရောက်လာ။နေမောင်နဲ့မျက်ဝင်သူတို့နှစ်ယောက်ဖြစ်တယ်။သူတို့တွေကချွန်တက်သီးနှံနေတဲ့အစားအသောက်တွေယူလာပြီးဒေါက်တာမင်းထင်ကျော်တို့ကိုလက်ဆောင်လာပေးကြခြင်းဖြစ်တယ်။ဒေါက်တာမင်းထင်ကျော်ကသူတို့နှစ်ယောက်ကိုဧည့်ခံမှာပဲကောင်းမွန်စွာဧည့်ခံတယ်။ကျွန်တော်တို့တရားလုံးကဆရာကိုကျေးဇူးတင်နေကြတာအခုချောင်းရည်ရလည်းအရင်တိုင်းပြန်ကောင်းသွားတဲ့ပြင်လေယာမြေချုပ်ပါပြန်လုပ်ကြရတဲ့အတွက်အတော့ကိုအဆင်ပြေသွားကြရဲ့ဒီစကားကြားတာဝမ်းသာပါရဲ့ကွာနောက်လေလိုတဲ့ကူညီရှိရင်ပြောပေါ့တနိုင်တလားကူညီပေးပါမယ်ကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့ဘက်ကလည်းအကြောင်းကိစ္စရှင်အကူအညီပေးပါမယ်တတ်ထက်မင်းတို့နှစ်ယောက်ကညဝင်းသူနဲ့ကျွန်တော်တို့ကချစ်သူတွေပဲရှိကြပါသေးရဲ့အဆင်ပြေတဲ့နှစ်တော့လက်ထပ်ဖြစ်ကြမှာပါအေးပါကွာအမြန်ဆုံးအဆင်ပြေပါစေလို့ဆုတောင်းပေးလိုက်ပါမယ်။အဲဒီစကားကြောင့်ညဝင်းသူမျက်နှာပေါ်မှာရှက်သွေးဖျားသွားလေတော့ဟင်။ပေးတဲ့ဆုနဲ့ပြည့်ပြစေဆရာ။ဆရာတို့ကိုတွေးစားကမချေမငန်ဆက်ဆံမိအောင်လဲကျမချက်ပြီးတောင်းပန်ပါရယ်။ရပါတယ်။မင်းပေါ်မှာနားလဲပါရယ်။အဲဒီလိုပြောလိုက်တော့မှနှစ်ယောက်သားပြန်သွားခဲကြလေတော့ဟင်။အဲဒီရပိုင်အတွက်မှာပဲကျောင်းမပွဲကောင်းတဲ့အနေရဆိုတစ်ခုကထမံရောက်လာပြန်တယ်။ဒေါက်တာမင်းထင်ကျော်တို့ရောက်လာပြီးနောက်ပိုင်းမှာထမံကြရဲ့အနေရမရှိတလောက်နေသွားရာအဆောင်တွေမှာခါတိုင်းလိုပဲတင်းတင်းကြပ်ကြပ်မရှိရောပဲ။တညမှာတော့အဆောင်တယောက်အသက်ခံရည်။ဆက်နှစ်ပေခံမြင်းနဲ့ချန်စီရောအပြင်ဘက်မှာလှမ်းဆွဲယူသွားတာဖြစ်ပြီးတက်ဖြတ်သွားတာဖြစ်ပြီး။ကြံတယောက်ကမြင်းနဲ့ကတနက်နဲ့ပြင်ရာတနက်တန်လေးစူညံသွားတော့ဒေါက်တာမင်းထင်ကျော်တို့အားလုံးတနက်တည်းယူပြီးပြေးထွက်လာကြတယ်။ဘာဖြစ်တာလဲ။ဘာဖြစ်တာလဲ။ဟိုမာကြံဆောင်တယောက်ကကြောက်ကြောက်လန့်လန့်နဲ့ချန်စီရောပြင်ဘက်ကိုလက်ညှိုးထိုးပြရည်။မိအောင်နေတဲ့ထိုးကြီးရကချန်စီယိုကထားတဲ့တန်ဆူကြိုတွေကမပြတ်စီပဲရှိနေတယ်။အပြစ်ဘက်မှာရှိတဲ့တစ်ပင်တွေပေါ်မှာတော့သွေးတွေဆွန့်ပင်နေတာကိုလှမ်းမြင်ကြရတယ်။ဘလို့ဖြစ်တာလဲ။လူတစ်ယောက်ကိုမမဲ့တရဝါကြီးလာဆွဲထားတာ။ဘယ်ကနေဆွဲရလဲ။ချန်စီယိုပြင်ဘက်ကနေလှမ်းဆွဲထားတာ။အဲဒီစကားကြောင့်ဒေါက်တာမင်းထင်ကျော်တော်အံ့ဩသွားတယ်။ဆက်နှစ်ပြည့်ခန့်အမြင့်ရှိတဲ့ချန်စီယိုပြင်ဘက်မှာရပ်ပြီးအတွင်းမှလူကိုဆွဲနိုင်လောက်တဲ့အရာမောင်းကိုတွတ်စားပြီးအံ့ဩနေကြခြင်းဖြစ်တယ်။တဆက်တဲ့ဒေါက်တာမင်းတကျော်စိတ်ထဲမှာသူတို့ရောက်စချိန်ကအပြက်စီးတွေရှင်းလင်းစင်မှာဆက်နှစ်ပေခန့်နေရာပေါ်မှာတွေ့ခဲ့ရတဲ့လက်သေးကြောင်ရာကြီးကိုတရိယာမိတယ်။ဘလို့တရဝါမြို့လဲလူဝင်လုံးလုံးမြောင်းဝင်လုံးလုံးပဲမျက်နာကြားချစ်တကောင်နဲ့တူတယ်။တကူလုံးအဖူပိန်ချီနဲ့ကြောက်စရာကောင်းတဲ့တရဝါမြို့ပဲ။ဒါဆိုဘလို့တရဝါဖြစ်မလဲ။အနာမရှိနေတဲ့ဂျယ်ရီထုံးဝင်မိတယ်။အသေးချာတော့မပြောနိုင်သေးဘူး။ဒါပေမဲ့အာလုံးသတိဝိရနဲ့နေမှာဖြစ်တော့မယ်။အဲ့လိုပြောပြီးလူစုကချန်စီယိုပြင်ပတ်ကိုထွက်ကြေးကြလေတယ်။အဲ့ညာရောက်တော့မြင်ရတဲ့မြင်ကွင်းကမကောင်းလာပဲ။တစ်ပင်နေမှာလူကိုခိုင်းရိုက်ထားတာကြောင့်ဆုံးပင်နေတဲ့သွေးကွက်တွေတွေ့ရပြီးတနေ့ရမှာတော့ရုပ်ပြဆင်ပြန်တဲ့တဆစီဖြစ်နေတဲ့ဆောင်ကိုပြန်တွေ့ကြရဲ။ကောင်းတခြားကိုကတခြားခြေလက်တွေကတခြားစီဖြစ်နေကြရဲ။ဒုနဲ့ထဲမှာနေကြတဲ့လူဝင်တွေမြောက်ဝင်တွေဟာနာကြီးချက်တစ်ခုခုနဲ့လူတွေကိုတတ်တဲ့အခါမှာဒီလိုပုံစံတိုင်းတက်လေရှိကြတယ်။ဒီတော်ဝိုင်းတွေပြန်ရောက်လာပြီးတက်သွားတာလားထုံအောင်ကျော်ဆိုသူကသူ့ထင်မြင်ချက်ကိုပြောတယ်ဆက်နှစ်ပေလောက်မြင်တဲ့ချန်စီယိုကနေအပြင်ဘက်ကလှမ်းဆွဲတာလူဝင်လုံးဝမဖြစ်နိုင်ဘူးဒိုင်းလူစော့လူကောင်မျိုးပဲဖြစ်နိုင်တယ်တယောက်တစ်မျိုးပြောနေကြရင်အဲ့နောက်မှာတော့တနတ်တွေကိုဆင်းသင်းပြင်ပြီးအဲ့ညာတဝိုက်ကိုလိုက်လံရှာဖွေတော့လဲထူးထူးခြားခြားဘာမှမတွေ့ရပဲတနေ့ရမှာတော့မြေပြောတဲ့နေရာမှာထင်ချန်ခဲ့တဲ့လူခြေရနဲ့ခက်ဆင်းဆင်းတူတဲ့ခြေရည်တစ်ခုကိုတွေ့ရကြအားလုံးကတော့ကြီးမားတဲ့လူဝင်ကြီးတကောင်ခြေရာဖြစ်မယ်လို့မှတ်ချက်ထားကြလေတယ်။အဲ့နောက်မှာတော့စကန်ဘက်ကိုပြန်လာကြ යි ။အဲ့ဖြစ်ပျက်တွေဖြစ်ပျက်ပြီးနောက်တစ်ပတ်လောက်ကျတော့အဲ့စကန်ကို Professor Provin ပြန်ရောက်လာ යි ။သူ့တကောလုံးတရားတက်ချက်တွေတက်တာပြောက်ကွင်းသွားပြီဖြစ်တာကြောင့်စကန်ကိုပြန်လာခြင်းဖြစ်ပေတယ်။ကြုံမရှိခင်ဒေါက်တာတို့ရောက်လာကြတာသိပြီးအဆင်ပြေရပဲ။ဒေါက်တာတို့လိုလူမျိုးနဲ့တွေ့ပြီးအလုပ်လုပ်ရတာသိပြီးဝမ်းသာပါရဲ့။ကျွန်တော်ကလည်း Professor နဲ့တွေ့ပြီးအလုပ်လုပ်ခွင့်ရတာကိုဂုဏ်ယူပါရဲ့။ပရိုဗင်ပြန်ရောက်လာတဲ့အခါဒေါက်တာမင်းထင်ကျော်ကစကန်းမှာကြုံတွေ့ရတဲ့ခြေနေချို့ကိုအသေးစိတ်ပြန်ပြောပြရရဲ့ဒါပေမဲ့လည်းပရိုဗင်ကအဲ့ဒီအကြောင်းတွေကိုသိပြီးစိတ်ဝင်စားဟမ်းမရှိပဲ
အနေရရတော့ဗျာတခုပြီးတခုရောက်လာနေကြတာပါပဲဒါရီကဒီလောက်အရင်မကြည့်လာပါဘူးကျုပ်တို့စီမံကိန်းချထားတဲ့လုပ်ငန်းတွေအောင်မြင်ဆက်လုပ်ဖို့ပဲအရေးကြီးရဲ့အဲ့ဒီစကားကြောင့်ဒေါက်တာမင်းတဲ့ကျော်စိတ်ထဲမှာအနေငယ်အံ့ဩသွားရင်မိမိတို့စကမ်းမှာလူတွေအနေရတစ်ခုခုကြောင့်တယောက်ပြီးတယောက်သိရတဲ့ဖြစ်ကပေါ့ပေါ့တန်တန်ကိစ္စမျိုးတော့မဟုတ်ပေအသက်အနေနဲ့ကြုံတွေ့နေရတဲ့အလိုမျိုးကိုအရေးမကြီးပါဘူးလို့ပြောလာတာကြောင့်အံ့ဩသွားခြင်းဖြစ်ပေတယ်ဒါပေမဲ့လည်းထွထွထူထူထပ်ပြောစရာမရှိပေ Professor Probin ပြန်ရောက်လာတဲ့အခါသူ့စေတနာအခန်းကိုပြန်ဝင်ပြီးသူ့ရဲ့လှုပ်လှက်စာအလုပ်တွေကိုပြန်လဲလုပ်ကိုင်းနေဒေါက်တာမင်းထင်ကျော်တို့ကတော့နံပါတ်2စကမ်းမှာသူ့ဖို့ရလာတဲ့တက်ထူရိုင်းတွေကိုစံတက်စစ်ဆေးသူ့စေတနာပြုဝေးရဲ့တာဝန်ကိုသာလုပ်ကိုင်းကြရလေတယ်တဘာဝတန်းငွေတွေရဲ့ပြုပြင်ပြောင်းလဲမှုသူ့စေတနာလုပ်ငန်းတွေကိုတော့ Probin ကတည်တံလုပ်ကိုင်းနေအရင်ကသူ့ကိုအကူအညီပေးနေသူကသူ့ရဲ့လက်ထောက်ချလှမ်းတဲ့မေရီကျော်တို့ဖြစ်ပြီးအခုခါမှာတော့ခြားလက်ကမရှိရောပဲ။အန်ရီနဲ့တွေ့ရစဉ်မှာတေဆုံသွားခဲ့တာဖြစ်ပြီးဒါကြောင့်မေရီကျော်နဲ့အခြားလူပေါင်းတယောက်ကိုခေါ်ပြီးလောက်ကိုင်းနေ။အဲ့ဒီလူကထွန်းအောင်ကျော်ဆိုသူဖြစ်တယ်။ထွန်းအောင်ကျော်ကအသက်30ဝန်းကျင်အရွယ်ခန့်ရှိပြီးအရက်ကြိုက်သူတယောက်ဖြစ်တယ်။ဒါပြင်မေရီကျော်ကိုလည်းပုံပန်နေသူဖြစ်ပြီးမေရီကျော်ကတော့သူ့ကိုမနစ်သက်ပင်မလွဲရှောင်သာရကြောင့်အလုပ်သူသူတွဲလို့ရပေမဲ့တစ်ဆက်ကလေးမှကြေးမရပါဘူး။ထွန်းအောင်ကျော်ကမေရီကျော်ပိုးပတ်နေတဲ့ကိစ္စကိုလည်းစကမ်းမှာရှိကြတဲ့လူတော်တော်များများကရှိမိရဲ့အခုကသူတို့နှစ်ယောက်ကိုအလုပ်တူတူတွဲလုပ်ဖို့ပရိုဗင်ကတာဝန်ပေးလိုက်တာကြောင့်ရေငတ်တော့ရေရင်းနဲ့ကြားဆိုသလိုထွန်းအောင်ကျော်ကတော့သဘောကျကြကြနေရောတနေ့တော့ပရိုဗင်ကမေရီကျော်ကိုခေါ်ပြီးအခြေအနေစောင့်ဆန်းနေမေရီကျော်ငါဆေးရုံတက်နေတဲ့အချိန်မှာအခြေအနေဘယ်လိုထူးလဲမကောင်းစရာဘယ်လိုမကောင်းတာလဲအနေရကျမတို့ပတ်ဝန်းကျင်ကိုပြန်ရောက်လာပြီဒီကြောင့်ကိုဘယ်သူမှမသိစေနဲ့အခြားကြောင့်တွေကိုမေးမြန်းပြီးတော့ပြန်လွှတ်လိုက်တယ်တညမှာတော့မိုးတဖွဲဖွဲရွာချလာပြတ်ဝန်းကျင်တစ်ခုလောက်မှလည်းဝိုးရွာသွတ်မှုကြောင့်မုန်မိုင်းလျက်ရှိနေတယ်တိတ်ဆိတ်ငြိမ်သက်နေပြီးမေရီကျော်ကသူ့စေတနာအဆောင်ရဲ့စင်ကြံလက်ပတ်မှာတယောက်တည်းရှောင်နေစဉ်တနေရရောက်တော့တောင်ကျိုတနေရမှထွန်းအောင်ကျော်ထွန်းလာပြီးမေရီကျော်ရှေ့မှာပိတ်ရက်လိုက်တယ်ရှင်ပါတော့တာလဲကိုမေကစကားပြောချင်လို့ပါမေရီကျော်ရဲ့ထွန်းအောင်ကျော်အယံမူနေရရှိရဲ့သူ့ထံမှာအယံနဲ့ရတာကြောင့်မေရီကျော်မတိမတာနှာခေါင်းရှောင်းလိုက်တယ်။ရှင်မူးနေပြီမဟုတ်လားအခုချိန်မှာတော့ကျမရှင်နဲ့စကားမပြောချင်ဘူးခဏလေးပါမေရီကျော်ရဲ့ကိုမေကိုဘယ်လောက်ချစ်တယ်ဆိုတာမင်းသိပါရဲ့ကိုမြတောင်လက်ခံပေးပါနော်အခုကျမဒီအကြောင်းတွေကိုဘာမှမစဉ်းစားချင်သေးဘူးရှေ့ရဖယ်ပါကိုမေရဲ့ဖြေကိုတခါလေးပြောသားပါမေရီကျော်ရှေ့ကိုကြည့်ရတာအတော်မူးနေတဲ့ပုံပဲအခုတို့ချိန်မျိုးမှာကျမကိုချစ်စကားပြောနေမယ်စားအခန်းထဲမှာပြန်အိတ်နေရအကောင်းဆုံးပဲပြောပြောဆိုဆိုနဲ့မေရီကျော်ကထွန်းအောင်ကျော်ကိုရှောင်ထွက်သွားဖို့ဟန့်ပြလိုက်ရထွန်းအောင်ကျော်ကမူးနေရကြောင့်လှန့်ဖက်မိရသားဖြစ်သွားတော့တယ်ရှင်ဘလို့လုပ်လိုက်တာလဲပြောပြောဆိုဆိုနဲ့ပါကိုရိုက်ရထွန်းအောင်ကျော်လည်းပြန်လှော်ပေးလိုက်တယ်မေရီကျော်အဲ့ဒီညမှာပြေထွက်သွားလေတယ်ထွန်းအောင်ကျော်ကတော့မမျှော်လင့်ပဲခံလိုက်ရတာကြောင့်ပါကိုလက်နဲ့ပုတ်ကမကြည်မနှံ့နဲ့လှန့်ကြည့်နေလေတယ်သူတို့နေရာဖြစ်ဖြစ်နေတဲ့မြင်ကွင်းကိုတောင်ွယ်တနေရာမှာရောက်နေတဲ့စိုင်းကျော်လာနဲ့စိုင်းကျော်ပါရညီကိုနှစ်ယောက်ကအမှတ်မထည်တွေ့မြင်သွားကြ၏။ဒါပေမဲ့လည်းဘလို့မှဝင်ရောက်ပြောဆိုခြင်းမပြုကြဘဲအဲ့ဒီနေရာမှာပြန်လည်ထွက်သွားကြလေတော့၏။အပြင်ဘက်မှာတော့ဘိုးကတပွဲပွဲနဲ့ဆွေနေဆဲပဲရှိသေးတယ်။နတ်မြတ်ဒေဝီအနေနဲ့သူရတနာလုပ်ငန်းတွေကိုစိတ်ဝင်စားတာကတည်းကသူမစာတီးဖြစ်တဲ့နေရာနဲ့မဝေးလာတာကြောင့်အဲ့ဒီနေရာကိုလိုက်လာခဲ့ခြင်းဖြစ်တယ်။ရောက်စားကတော့ပျော်ရွှင်သလိုရှိရဲ့။နောက်ပိုင်းမှာအန်နီယယ်ကတခုပြီးတခုရောက်လာပြီးစကမ်းမလူရဲကိုတယောက်ပြီးတယောက်သိဆုံးနေရကိုတွေ့မြင်ရတဲ့အခါအလွန်ကြောင်ရမ်းမိတယ်။နောက်ပိုင်းဒေါက်တာမင်းထင်ကျော်တို့ရောက်လာတဲ့အခါမှာအနေငယ်စိတ်သက်သာရာရသလိုရှိလာတယ်။ဒေါက်တာမင်းထင်ကျော်ရဲ့ယောက်ျားပီတာရဲ့အမူအရာနဲ့သူ့ရဲ့လုပ်ရည်ကိုင်ရည်ကိုအနီးကပ်တွေ့မြင်ရတဲ့အခါမှာစိတ်ပြီးစိတ်ဝင်စားမှုလည်းဖြစ်နေမိတယ်။ဒေါက်တာမင်းထင်ကျော်ကလည်းသူ့မကိုစိတ်ဝင်စားဟန်ရှိရဲ့နှစ်ယောက်တူတူတွေ့ပြီးအလုပ်လုပ်တဲ့အချိန်တွေမှာလည်းသူ့မအကြောင်းတွေကိုမေးတယ်။ဒေးဝီလိုအမျိုးသမီးတစ်ယောက်ကဒီလိုအလုပ်မျိုးတွေကိုစိတ်ဝင်စားတာချီးကျူးပါတယ်။ကျမငငယ်လေးတည်းကဒုတိယတနာအလုပ်မျိုးတွေကိုစိတ်ဝင်စားတယ်။နောက်ပြီးဒီနေ့ကကျမတို့ဇာတိဖြစ်တဲ့လာရှုနဲ့လည်းနေရောဒီလောက်ကိုရွေးချယ်ဖြစ်တာပါ။ကောင်းပါရဲ့။တိုင်းသဘောသားတွေရဲ့လက်အောက်မှာအခုလိုတိုင်းရင်းသားချင်းချင်းတွဲလို့ရတာပိုပြီးကောင်းတာပေါ့။ဒေါက်တာဒေါက်တာရောမြို့ကြီးတွေမှာနေနိုင်ပါရဲ့နဲ့ဘာကြောင့်ဒီလိုနေရာမျိုးကိုလာပြီးအလုပ်လုပ်တာလဲ။ကျွန်တော်ကဒုတိယတနာအလုပ်တွေကိုစိတ်ဝင်စားတယ်။နောက်ပြီးခရီးဝေးတွေသွားလာပြီးတဘာဝအလှပရင်လည်းထိတွေ့ရတော့လည်းနှစ်သက်တယ်။ဒါကြောင့်လာခဲ့ရပါ။ဒီရောက်တော့အလှပရင်မတွေ့ရသေးခင်မှာအန်ရီရဲ့ညီတွေ့နေရတော့စိတ်မညစ်ဘူးလားဆရာ။
အခက်ခဲဆိုတာတော့ဘယ်နေရာမှာပဲနေနေတွေ့ရမှာပါပဲ။တခါတလေလော့တယ်အဲ့လိုအန်ရိန်နဲ့တွေ့နေရတာကစိတ်လှုပ်ရှားဖို့ကောင်းပါရဲ့။နောက်ပြီးဒေါက်တာမေထင်ကျော်စကားရထားလိုက်တော့လက်မြတ်ဒေဝီကနားဆွနေတယ်။ခဏကြာမှစကားပြန်ဆက်တယ်။တခါတလေမြင်နေကြမဟုတ်ပဲအန်ရိန်တွေကြားကတွေ့ရတဲ့အလှပတွေကလည်းတမန်တွေ့နေကြအလှတွေထပ်ပိုပြီးလှပနေအောင်တွေ့ရတတ်ပါရဲ့။အဲ့စကားကြတော့လက်မြတ်ဒေဝီသဘောကျစွာပြောင်းလိုက်တယ်။သူတေသနာတမားတယောက်စီကနေကြားရတဲ့စကားတွေကကြပြဆန်လိုက်တာ။သူမအနေနဲ့ခေတ်ပညာတတ်အမျိုးသမီးတယောက်ဖြစ်တာကြောင့်ဒေါက်တာမင်းထင်ကျော်ရဲ့စကားဦးတဲချက်ကိုသဘောပေါက်မိလေတယ်။ဒါပေမဲ့စိတ်ထဲမှာကျေနပ်နေမိရဲ့အဲ့လိုပဲဒေါက်တာမင်းထင်ကျော်ပြောတဲ့စကားတွေကိုပြန်စင်းစားမိရင်တယောက်တည်းကျေနပ်စွာပြောင်းနေတတ်တယ်။အဲ့ညာကအပြစ်မမိုးတပွဲပွဲရွာနေတယ်။သူတေသနာအဆောင်နေဘက်မှာထွန်းထားတဲ့မိအောင်ချိုးရှိပေမဲ့နေရာတော်တော်များများမှာတော့အမောင်ရိပ်တွေဖုံးလာနေတယ်။တိတ်ဆိတ်နေတဲ့အချိန်ဖြစ်တာကြောင့်မှန်တကားကိုလာရောက်ထိမှန်နေတဲ့မိုးဆက်မိုးပေါက်တန်တွေကိုအတိုင်းသာကြားနေရ යි ။ဒါအပြင်လေတိုက်လိုက်တိုင်းရေထိုးလှုပ်ရှားနေတဲ့တပင်ကြီးတွေမှာလည်းမကောင်းဆိုးပွားကြီးတွေလှုပ်ရှားနေရတဲ့ဒူလာတွေ။အခုတလောသူတေသနာစခန်းမှာအန်ရည်တွေကြောင့်လူသေးပြောက်တွေမကြာခဏရှိနေရ။အခုလိုအချိန်အခုလိုအချိန်တွေမျိုးမှာအခန်းထဲမှာတယောက်တည်းနေရတာကတော့ခြောက်ခြားပွဲရဖြစ်တော့တယ်။အဲ့ခိုင်မှာပဲခြေတန်လိုလိုကြားလိုက်ရတာကြောင့်အပြစ်မဲ့ကိုလှမ်းကြည့်ရာမန္တကားနီမှာဖြတ်လျှောက်သွားတဲ့လူရိပ်ကိုတွေ့လိုက်ရ යි ပထမတော့အဆောင်တယောက်ကင်းလှဲ့နေရလို့ထင်လိုက်မိရဲ့ဒါပေမဲ့လည်းမိအောင်နဲ့တွေ့လိုက်ရတဲ့ပုံရိပ်ကအဆောင်ပုံတန်မျိုးမဟုတ်ပေဂျူဒီကဝစ်ဆင်ထားသူတယောက်ဖြစ်တယ်မန္တကားနီမှာဖြတ်လျှောက်သွားတဲ့ပုံတန်ကိုတွေ့လိုက်ရတော့နတ်မြတ်ဒီဝီမှာစိတ်ထဲစိတ်ဝေစဝါဖြစ်သွားတယ်အဲ့တန်ကမေဂျော်နေတဲ့အခန်းဘက်ကိုလျှောက်သွားခြင်းဖြစ်တယ်နောက်တော့ထူးထူးခြားခြားဘာမှမမြင်ရတော့ကြောင့်နတ်မြတ်ဒေဝီလည်းမိမိပြီးအိတ်ဖို့ပြင်နေအိတ်ရပေါ်ရောက်ရုံရှိသေးတနေရာမှဆူဆူဝါဝါအော်တန်ကြားလိုက်ရလေတယ်နတ်မြတ်ဒေဝီအိတ်ရပေါ်မှာပြန်ထားလိုက်တယ်ခဏလောက်ကြာတော့အခန်းပြင်ဘက်မှဆူဆူညံ့ညံ့အတန်တွေကြားရတာကြောင့်တကားပွင့်ပြီးထွက်ကြည့်ရခါမေဂျော်နေတဲ့အခန်းဘက်ကိုသွားလာနေရကိုမြင်လာကြောင်းသူမှလည်းအပြင်ကိုထွက်သွားရဲ့တကားပေါ်ကမှာတော့ပရိုဖက်ဆာဘရိုဘင်ဒေါက်တာမင်းထင်ကျော်ပါဝင်စကားမှလူတော်တော်များများရှောင်နေရကိုတွေ့ရတယ်။ဘာဖြစ်ကြလဲရေ။ဒေါက်တာမေထင်ကျော်ကစိတ်မကောင်းတဲ့အမူအရာနဲ့မေကျော်ခန်းတွေကိုလက်ညှိုးထိုးပြရကြည့်လိုက်တော့ကျမ်းမြင့်ပေါ်မှာခွေခွေလေးလေးကျနေတဲ့မေကျော်ကိုလက်မြင်ရတယ်။အခန်းတွေကိုဝင်ကြည့်ရခါဘေးတစောက်နေထိုင်နေလဲကျနေပြီးမျက်နှာကကျမ်းမြင့်ပေါ်ကိုမှောက်လျက်သားဖြစ်နေတယ်။လေပင်နေရာတစ်ဝိုက်မှာသွေးတွေကကျမ်းမြင့်ပေါ်ကိုစီးကျနေတယ်။အဲ့ဒီအချိန်မှာပဲဆရာဝန်စတီဗင်ရောက်လာပြီးစမ်းသပ်ကြည့်ရတယ်။အနေငယ်တော့ကြတော့သူတည်သွားပါပြီ။ခတ်တူတူပြောတယ်ဘလို့ချောက်တရားလဲတယောက်ယောက်ကသူ့ကိုတက်သွားတာပါအဲ့လိုပြောပြီးအလောင်းကိုပက်လက်နေထားပြောင်းပြီးလေပင်မှာတန်ရာကိုပြရဲလေပင်တနေရာမှာတော့ဘေးတိုင်နေထားတဲ့ခတ်ဆောင်ဆောင်လှိဖြတ်ထားတဲ့တန်ရာတစ်ခုရှိပြီးအဲ့ဒီနေရာမှာသွေးတွေထွက်နေတယ်တန်ရာရှိရဲ့နေရာကဝဲဘက်လေပင်တနေရာမှာဖြစ်ပေတယ်ထူးခြားမှုပါလေတွေ့ရလဲသူ့ကိုကအရက်နဲ့ရတယ်ဟင်အဲ့စကားကြတဲ့ကအခန်းထဲရောက်နေသူတွေကိုစစ်ကြည့်တော့ထိုးအောင်ကြောကိုမတွေ့ကြရပဲ။စိုက်ကြော်လကတရခန်းကတခြားလူတော့မဟုတ်ဘူး။ထိုးအောင်ကြောဆိုတဲ့လူပဲ။တနေ့ကသူနဲ့မေကြော်တို့ပြဿနာဖြစ်နေပြီ။မေကြော်ကသူ့ကိုပိုက်ရိုက်လိုက်တာ။ကျွန်တော်ညီကိုနှစ်ယောက်စလုံးတနေ့ကနေမြင်လိုက်ကြရတယ်။ဟုတ်တယ်။ဒီစကားမှလည်းအရက်ကိုဆွတ်ဆွတ်မြင်မြင်တောက်တာသူပဲရှိရဲ့။လူသက်သမားကိုအခုချက်ချင်းရှာဖမ်းရမယ်။အဲ့လိုပြောပြီးစိုင်းကြော်လာနဲ့စိုင်းကြော်ပါတို့နှစ်ယောက်ကပြေးထွက်သွားရစိတ်မချတာကြောင့်ကြော်စွာကပါနောက်မှပြေးလိုက်သွားတယ်။အရင်ဆုံးအဝင်ထွက်ဂိတ်ပေါက်တွေကိုမေးကြည့်တော့ဘယ်သူမှအပြင်မထွက်သေးဘူး။အကြောင်းရှိရင်တော့မို့ရက်ထားတဲ့ကားကလည်းသူ့နေရာမှာသူရှိနေတယ်။ဒီဝင်းထဲမှာပဲရှိရမယ်။အဲ့လိုပြောပြီးနေရာနံကိုလိုက်ရှာရာတစ်ပင်တစ်ပင်အောက်မှာရက်နေတဲ့ထွန်းအောင်ကြော်ကိုတွေ့ကြရတယ်။သူ့မှာဓာတ်ရှိနိုင်တယ်။အရင်မတော့နဲ့။တုံယောက်သားတတိနဲ့တော့ကြာရာအနားရောက်တော့ငိုနေတဲ့ထောင်းအောင်တော်ကိုတွေ့ရတာကြောင့်အော်သွားရင်မိုးတပွက်ပွက်ရာနေရကြောင်းသူ့တကိုယ်လုံးမှလည်းမိုးရေတွေဆူရွှဲနေတယ်။သုံးယောက်သားအနားကပ်သွားပြီးဝိုင်းဝန်းချုံနောက်ကလက်ကိုကျုံနေတော့ပြီးစကန်ကိုခေါ်သွားကြ යි ။စိုင်းကြော်လာတို့ညီကိုနှစ်ယောက်ကဝိုင်းဝန်းထိုးချိတ်ကြပေမဲ့လည်းဘာမှပြန်မလုပ်ပဲငိုမြင်ငိုနေတယ်။ငါမှားပါတယ်ကွာမှားပါတယ်။ကြိုက်တယ်လို့သာလှုပ်ကြပါ။သူ့ကိုချစ်လို့လို့အခုလိုဖြစ်ရတာပါ။အဲ့လိုလေတတော်တော်ရေရွပြောဆိုနေတယ်။လူရောက်မှာမင်းတို့တက်ပြင်မယ်။စိုင်းကျော်ဘာကထက်မှန်ထိုးချိတ်ဖို့ဝင်လာရာတော်စာကဆွဲထားရဲ။နေပါစေတော့ကွာ။သူ့ဖြစ်တာသူခံပါစေ။အဲ့လိုပြောပြီးထိုးအောင်ကျော်ကိုကျုံနေတော့ကစကန်ကိုပြန်ခေါ်လိုက်။အခန်းဘဝရောက်တော့သူ့ရိုက်ထဲမှာလဲနေတဲ့မေဒီချော့ကိုမြင်တဲ့ကထိုးအောင်ကျော်မှာအငုပ်ရက်သွားပြီးပတ်ဆက်အောင်သာဖြစ်သွားလေတယ်။ဟင်?ဒါ
မိတ်တက်တာမဟုတ်လားသူသိပြီလေဟင်ကျွန်တော်သူ့ကိုမတက်ဘူးဗျထို့အောင်ကြောင့်အခန်းထဲဝင်သွားပြီးမေရီကျော့အလောင်းသားမှာထူထောင်ထိုင်ချလိုက်တယ်သူ့ကိုမှအရန်နဲ့နေရအခန်းထဲမှာလှိုင်းနေရအားလုံးကနှာခေါင်းရှုံသွားကြတယ်မေရီရဲ့ဘလို့များဖြစ်ရလဲကိုကြောင့်များအခုလိုအဖြစ်မျိုးရအောင်လုပ်သွားတာလားရေရွပြောဆိုနေတယ်သူ့တန်ကတကက်ကိုခြေခွဲတာပါနေတယ်ဒါပေမဲ့လည်းအနောက်မှာရှိနေသူတွေကတော့သူ့ကိုဘယ်သူမှမတနာကြပါဘူး။မင်းအခုမှလွမ်းမနေနဲ့။သူ့ကိုဘလို့ကြောက်တတ်တယ်ဆိုတာပြောပြ။ကျွန်တော်မှန်တဲ့စကားပြောတာပါ။ကျွန်တော်သူ့ကိုမတတ်ပါဘူးဗျာ။မင်းမတတ်လို့ဘယ်သူကအကြောင်းမဲ့လာတတ်မှာလဲ။ဟိုတနေ့ကမင်းတို့နေ့ကပြဿနာဖြစ်ပြီးမေရီကျော်ကမင်းကိုပိုက်ရိုက်လိုက်တာငါတို့မျက်စိနဲ့မြင်နေ။ဒါကြောင့်အညှို့တက်ထားပြီးအခုလိုတတ်လိုက်တာမဟုတ်ဘူးလား။ကျွန်တော်မတတ်တာအမှန်ပါပဲဗျာ။ပြောဆိုပြီးငိုနေပြန်တယ်သူ့မူရာကြည့်ပြီးတပည့်မှရှိနေသူတွေကနားလည်ဖို့ခံနေကြရဲ့။ဒါဖြင့်မေကျော်နဲ့မင်းနဲ့ဘလို့ဖြစ်ခဲ့ဆိုတော့အမှန်တမ်းပြောပြ။ကျွန်တော်ညတော်ကသူ့ခန်းထဲကိုရောက်သွားခဲ့တယ်။အရက်ကလည်းမူနေတော့အစ်တအဲ့တမသူ့ချစ်ကိုရအောင်ယူခဲ့ပါရဲ့။ရုပ်မှလိုက်တာကွာ။ဒါကြောင့်ဘသူမှမသိအောင်တခါရက်တက်ပြစ်ခဲ့ရမှာမဟုတ်လား။ကျွန်တော်သူ့ကိုမတက်ပါဘူး။သူကတက်ရင်တော့ခံမယ်ဆိုပြီးရက်ပေးလိုက်တော့ဓာတ်တလက်ယူပြီးအနားလျှောက်လာပြီးတော့မှကျွန်တော်မထိုးပဲဓာတ်ကိုပြစ်ချလိုက်တယ်။ကျွန်တော်အပြင်ထွက်လာတော့ထိုင်ငုံနေရယ်ကျွန်တော်ပြောတာအမှန်စကားရေပါသူ့ကိုဘယ်နည်းနဲ့မှလည်းရက်ဆက်နိုင်မှာမဟုတ်ပါဘူးကျွန်တော်ပြောတာမယုံရင်ပေးချင်တဲ့အပြစ်ကိုပေးချပါဗျာအဲ့ဒီစကားကြားတဲ့အခါဆိုင်းကျော်လာတို့ညီကိုနဲ့ဂျေးထွန်းတို့ကဒေါ်ရာမထိန်နိုင်တာကြောင့်ခြောက်နဲ့ကန်သူကကန်လက်တီနဲ့ထိုးသူကထိုးနဲ့ထိုးကြရာဒေါက်တာမင်းထင်ကျော်ကဝန်တာလိုက်ရယ်တော်ကြပါတော့သူတက်တယ်မတက်ဘူးဆိုတာတနေ့ကျရင်တော့အဖြစ်ပေါ်မှာပါပဲသူ့ကိုချုပ်ထားပြီးနောက်တနေ့တော့သက်ဆိုင်ရာကိုအကြောင်းကြားပြီးအပ်လိုက်တာပိုကောင်းပါရဲ့အဲ့လိုပြောတော့သူ့အောင်ကျော်ကိုခေါ်သွားကြရဲ့အခန်းထဲမှာတော့ပရိုဖင်ဒေါက်တာမင်းထင်ကျော်ကျော်စာနဲ့ဆရာဝန်စတီဗင်တို့ကြံခဲ့တယ်သူ့ရှက်ကိုကောက်ွယ်တဲ့အနေနဲ့သူ့ဘာသာတက်တည်သွားတာဖြစ်နိုင်တယ်ပရိုဖင်ပြောတယ်မဟုတ်ပါဘူးသူအသက်ခံလိုက်ရပါဒါနဲ့ကိုကိုအဆုံးစီရင်မဲ့အမျိုးသမီးတယောက်ကလေဘေးကိုလိရထက်ဒါနဲ့ရင်ဝတ်ကိုစိုက်ချဖို့သာများပါတယ်တကယ်လို့လေဘေးကိုလိမယ်ဆိုရင်လည်းအခုလိုတရားမျိုးရအောင်မဟုတ်ပါဘူးတရားရောက်ကမျက်နှာချင်းဆိုင်နေထားမှာတက်လိုက်တာပါဒေါက်တာမင်းထင်ကျော်ရှင်းပြရဲ့ချက်ကိုကျန်နှစ်ယောက်ကလည်းလက်ခံကြတယ်ဒါဖြစ်ဘယ်သူလက်ချက်ဖြစ်မလဲရညွန့်ရစားရှိရသူဖြစ်မှာပေါ့လူတယောက်ကိုအကြောင်းမဲ့တော့တက်ကြမှာမဟုတ်ပါဘူးကျုပ်တရားလောက်တော့မေရီကျော်ဆက်ဆက်ရေးကောင်းသူတယောက်ပဲကျုပ်တို့နဲ့လက်တွေ့ပြီးအလုပ်လုပ်လာတယ်အတော်လေးကြာပြီသူနဲ့ပြဿနာဖြစ်တဲ့သူရှိရလို့မကြားပြီးခဲ့ဘူးပရိုဗင်ပြောပြရဲ့ဒါပေမဲ့ကျွန်တော်မသိသေးရည်လဲသူ့မှာရှိနိုင်ပါရဲ့ဘာပဲဖြစ်ဖြစ်ပေါ့အာလုံးတတိထားနေကြဖို့တတိပေးတယ်လို့ပါပဲအဲ့နောက်မှာတော့ဆရာဝန်စတီဗင်ကအလုပ်သမားတွေကိုခေါ်ပြီးမေရီကျော့အလောင်းကိုစေကန်တွေကိုတည်ဆောက်သွားလေတော့ထို့အောင်ကျော်ကိုတော့သူတေသနာစကန်အနောက်ဘက်မှာရှိတဲ့စတိုကန်ထဲမှာတန်နိုင်တဲ့တွေကလက်ထိတ်ခတ်ထားရဲ့အပြင်မှာမိုးကရွာနေစေပြီအမောင်ရိတ်တွေကလည်းပတ်ဝန်းကျင်တဝိုက်ကိုဖုံးလွှမ်းနေတယ်ညနေပိုင်းချိန်ရောက်နေပြီဖြစ်တာကြောင့်ကျန်လူတွေကမိမိတို့ခန်းကိုပြန်သွားရစခန်းတစ်ခုလုံးတိတ်ဆိတ်နေတယ်။အဲ့ဒီခိုင်မှာပဲတောဆက်မှာမိမိတရန်ကြီးတကောင်ထွက်လာပြီးစတိုဆောင်ဘက်ကိုလာနေတယ်။အဲ့ဒီတရဝကြီးလာနေတဲ့ခြေတန်းကိုစတိုကန်နဲ့မှရောက်နေတဲ့ထုံးအောင်ကြောကကြာနေရတယ်။အနေငယ်တော့ကြာတဲ့ကနောက်ဘက်မှအတန်ကြာတာကြောင့်ကြောက်လန့်ကြာနေလှည့်ကြည့်လိုက်တော့သူ့တသက်မှာတစ်ချိန်တကားမှမမြင်ဘူးတဲ့တရဝကြီးကိုတွေ့ရလေတော့တယ်။အဲ့ဒီတရဝကြီးကလူနဲ့ပုံမှန်တိုင်းတူပေမဲ့လူထက်အရမောင်ရောအလုံးထဲပါနှစ်ဆခံကြီးမှိုင်းအလုံးတွေကကြည့်သလောက်အရက်မောင်ကလည်းဆက်နေပေခန့်ရှိရဲ့တကောလုံးအနဲ့ရောင်အမွှေးတွေရှိပြီးအဖူပိန်ကြီးရှိရဲ့ညနာမှလည်းလူမျက်နာမျိုးဖြစ်ပေမဲ့ကြားတကောင်မျက်နာနဲ့ပေါ်တူလာတယ်။တနည်းပြောရရင်တော့သူ့ရှေ့ကိုရောက်လာတဲ့တရဝကြီးကလူတစ်ပိုင်ကြားတစ်ပိုင်ဖြစ်နေတဲ့တရဝကြီးဖြစ်ပေရောရဲ့အဲ့ဒီတရဝကြီးဝင်လာတာမြင်တော့ပထမတော့ပတ်ဆက်အဟောင်းသားဖြစ်သွားတယ်။နောက်တော့နေရာမှာထားပြေဖို့စူးစားလေးတယ်။လက်ထိတ်ခတ်ထားတာကြောင့်ပြေမရတော့ဘူး။အဲ့ဒီချိန်မှာပဲထူးဆန်းတဲ့တရဝကြီးကသူ့နာကိုရှောက်လာခဲလေတော့ထို့အောင်ကြောင့်အလောက်ကတော့ကြည်ရမြင်ရဆရာမရှိတော့ဘူးလက်ထိတ်တက်လက်နဲ့ဖြစ်နေရဲ့လက်တစ်ဖက်ကတန်တိုင်းမှာတန်လက်ကြီးကျန်နေခဲ့ပြီးသူ့လောင်းကိုတော့အပြင်ဘက်မှာတစစီတစ်ခုစီလိုက်ကောင်းနေရတယ်။အဲ့လိုမြင်ရတဲ့အခါထို့အောင်ကြောင့်အတွက်စိတ်မကောင်းဖြစ်ကြရပြန်လေတယ်။တဆက်တည်းသူတို့တွေအတွက်ကြောက်ဆရာကောင်းတဲ့အန်ရီယကစကန်တွင်ကိုရောက်နေပြီဖြစ်ကြောင်းတွေ့ချင်မိကြရဲ့။အန်ရီယကတော့လက်တကမ်းမှာရောက်နေပြီ။သူအောင်ကျော်လှည့်ပေးရင်ကျန်တဲ့သူတွေလည်းသူ့လိုမျိုးတယောက်ပြီးတယောက်အနေနဲ့ကြုံတွေ့ရနိုင်တယ်ဘလို့အနေရမျိုးဖြစ်မလဲဒေါက်တာလူတယောက်လုံးကိုတစစီတစ်ပိုင်းစီဆွဲဖြတ်သွားနိုင်ပုံထောက်ရင်လူထက်အများကြီးခွန်အားရောအလုံးထက်ပါကြီးရဲ့တရဝါမျိုးဖြစ်နိုင်တာပေါ့
တော့နေကြီးရဲ့တမဓမ္မမဟုတ်နေတောင်နှဲတွေပေါ်မှာနေကြတဲ့ဂေါ်ရီလာမျိုးဝင်နဲ့ချမ်ပန်စီမျိုးဝင်နေတဲ့နှင်းလူတွေကလူထံနှစ်ဆသုံးဆလောက်အလုံးထည့်ရောအရက်မောင်းပါကြီးမာထွားဆိုင်ကြတယ်။အဲ့ဒီသရဝါကြီးတွေကလည်းလူတွေကိုအခုလိုတစစီဆုပ်ဖြဲပြီးတက်ဖြတ်လေးရှိရဲ့။အဲ့ဒီလိုသရဝါမျိုးများဖြစ်မလား။မဖြစ်နိုင်ဘူးလို့တော့မပြောနိုင်ဘူး။မကြခင်တော့ရင်ဆိုင်တွေ့ရတော့မှာပဲ။ဘယ်နေရာသွားသွားတနက်တလက်တော့စောင့်သွားတဲ့နဲ့။အဲ့လိုဒေါက်တာမင်းထင်ကျော်ကအဖွဲ့သားတွေကိုသတိပေးထားရင်တန်လူတွေကယောက်ျားတွေဖြစ်တာကြောင့်အနည်းငယ်တွင်ရင်ရင်ဆိုင်ဖြစ်ရှင်းနိုင်ပေမဲ့နမ်းမြတ်ဒေဝီတို့ကတော့စိုးရင်စရာဖြစ်တယ်။အရင်ကမေရီကျော်နဲ့အဖော်ပြုလို့ရပေမဲ့အခုမေရီကျော်မရှိတော့ဘူး။ဒါပေမဲ့လည်းနမ်းမြတ်ဒေဝီကစိတ်ဓာတ်ကြံခိုင်းမှုရှိရဲ့။အခုလိုအခြေအနေမျိုးမှာဒေဝီအနေနဲ့သူရတနာစခန်းမှာမနေပဲနမတူရုံကိုပြန်နေတဲ့နဲ့။မပြန်မအောင်ဆရာရဲ့။တိတော့လည်းအများနဲ့တူတူပေါ့။အနည်းငယ်တွေ့တော့မှကိုယ်လိုရုံးသွားတာမျိုးကျွန်မဘယ်တော့မှမလုပ်ပါဘူး။ဒေဝီရဲ့စိတ်သက်ကိုလေးစားပါရဲ့။ကျွန်တော်တို့ရှိနေသေးတော့တတ်နိုင်တဲ့များကောက်ွယ်ဆောင်ရှောက်ပေးပါမယ်။အဲ့လိုပြောတော့မျက်လုံးရဲ့ကြည့်ရင်နဲ့မော်ကြည့်တယ်။အဲ့ဒီစကားကလောလောဆယ်အချိန်တွေမှာတော့သူမအတွက်အကူအထားပြုစရာတခုဖြစ်လေသလားတော့ကာယကံရှင်ကိုယ်တိုင်မှသာသိနိုင်ပေတော့မယ်။ဆရာဝန်စတီဗင်ရှိနေတဲ့စကန်ကတည်ကြားဆောင်မှဖြစ်တယ်။သူနဲ့သူလက်ထောက်သူနာပြုနှစ်ယောက်ရှိပြီးလုပ်ငန်းကွင်မှာအထူးတရားရသွေးနဲ့မကျမ်းမမာဖြစ်နေသူတွေကိုသူစုကုသပေးတဲ့စေယုံဆိုရင်မမာပြီအခုအနောက်ဘက်ဆောင်မှမေရီကျော့အလောင်းရှိနေပြီးအရှိဘက်ဆောင်မှတော့ထုံးအောင်ကျော်လောင်းကိုကလေးမောင်မတင်ထားတယ်။ဒါပေမဲ့လည်းပုံစံမပြတ်ရှိနေရတော့မဟုတ်ပဲခြေပြက်လက်ပြက်ခေါင်းပြက်ကိုပြက်ကိုတခုချင်းစီကောက်ပြီးတင်ထားတာချင်းမျိုးဖြစ်ပေတယ်။ပြီးတော့အပေါ်မှာအဝတ်ဖြူနဲ့ဖုံးအုပ်ထားတယ်။ညချိန်ရောက်တော့ဆရာဝန်စတီဗင်ကအခန်းတကားတွေကိုလုံခြုံအောင်ပိတ်ပြီးထုံးအောင်ကျော်အလောင်းမှဒဏ်ရာတွေကိုအသေးစိတ်စစ်ဆေးကြည့်နေတယ်။လူတယောက်ကိုလက်နက်တစ်ခုခုနဲ့ပိုင်းဖြတ်ထားတာမျိုးမဟုတ်ပဲဒီတိုင်းဆွဲဖြတ်ထားတာကြောင့်လည်းအံ့ဩနေတယ်။တချို့နေရာတွေမှာလက်သေးရာကြီးတွေကိုအစင်လိုက်တွေ့ရရင်ထုံးအောင်ကြောဝတ်ဆင်ထားတဲ့အဝတ်စားတွေမှာလည်းအစိမ့်စိမ့်အမွားမွားကွဲပြဲနေတယ်။တနေ့ရမှာတော့သွေးတွေစွန့်ပယ်နေတဲ့အဝတ်တစ်ခုပေါ်မှာကပ်နေတဲ့အမွှေးရှည်ချို့ကိုတွေ့ရရင်စတီဗင်ကအဲ့ဒီအမွှေးရှည်တွေကိုဂရုတစိုင်ယူပြီးမှန်ဘလူးနဲ့ကြည့်နေတယ်။သူတွေ့ဘူးမြင်ဘူးနဲ့တိရစ္ဆာန်အမွှေးမျိုးနဲ့တော့မတူလှပဲ။အဲ့လိုစစ်စစ်ကြည့်နေချိန်မှာအဆောင်တစ်ခုလုံးတိမ့်တိမ့်တုံသွားလေတယ်။အလန်တစားနောက်လှည့်ကြည့်လိုက်တော့ပါမမတွေ့ရပါဘူး။အခုကအခန်းထဲမှာတူတယောက်တည်းသာရှိနေပြီးအချောင်းပေါ်နှစ်ယောက်ကမရှိကြဘူး။အနေငယ်ကြတဲ့အချိန်အချင်းတွေမထူတဲ့အခါလုံလက်စအလုပ်တွေကိုဆက်လုပ်နေလေတယ်။အဲ့ဒီအချိန်မှာပဲအနောက်ဘက်မှာမန်ဖီတန်လို့အတန်မျိုးပေါ်ထွက်လာခဲ့တယ်။အတန်ကမကျေလှပေမဲ့တရဝါတကောင်မန်ဖီနေရဲ့အတန်လို့ကြောက်စရာကောင်းလာတာကြောင့်လှည့်ကြည့်လိုက်တယ်။အခန်းထဲကိုကြောက်စရာကောင်းတဲ့တရဝါကြီးကဝင်လာသေးပြီ။အဲ့ဒီတရဝါကြီးကိုမြင်တဲ့အခါစတီဗင်မှာပါဆက်အောင်သာဖြစ်သွားတယ်။လူတစ်ပိုင်းကြားတစ်ပိုင်းနဲ့ပုံပြတ်ပန်းပြတ်ဖြစ်နေတဲ့တရဝါကြီးဖြစ်တော့တယ်။တကောလုံးအမွှေးရှည်လေးရှိပြီးအရက်မောင်းကဆနေပေခန့်ရှိကအလုံးထဲကလည်းကြီးရင်လက်တန်ရှည်လေးကနဘေးကိုတွဲလောင်းကြနေပြီးခန္ဓာကိုယ်ကရှေ့ကိုခက်ကိုင်းကိုင်းဖြစ်နေတယ်။မျက်နာကလူမျက်နာနဲ့မတူတော့ပဲကြားတစ်ကောင်ရဲ့မျက်နာမျိုးဖြစ်နေတယ်။မျက်လုံးနှလုံးကနှီးရနေပြီးပါးစပ်ကတာမန်ထပ်ပိုးတယ်။မှန်ပြီးလိုက်တဲ့အခါပါးစပ်တွေမှအဆွေနယ်သွားတွေကရှေ့ကိုငေါထွက်လာတယ်။မန်ပြီးလိုက်တိုင်းပါဆက်ထဲမှာတရေတဲ့ကြာနေတယ်။အဲ့ထက်ပို့ပြီးကြောက်စရာကောင်းတာကဘလို့ကြောက်ဖြစ်နေမှမသိရတဲ့တကူလုံးမှာကြီးမာတဲ့အဖူပိန်လေးရှိနေခြင်းပဲဖြစ်ပေတယ်။အဲ့ဒီအဖူပိန်လေးကညနာပေါ်မှာလည်းရှိနေရာပို့မို့ကြောက်စရာကောင်းနေခြင်းဖြစ်တယ်။အဲ့ဒီသရဝါကြီးကရှေ့ကိုတဖြည်းဖြည်းတိုးလိုက်။မန်ပြီးတန်ကတဖြည်းဖြည်းပို့ကျဲလိုက်။စတီဗင်ကထွက်ပေါက်မရှိရကြောင်းအန်ဆွဲထဲမှာအစင်းနဲ့ထည့်ထားတဲ့သနတ်ကိုယူပြီးတော့လှည့်ပြလိုက်တယ်။တတိုင်းတိုင်းနဲ့အနိကမြရာကြောင့်တရဝတိကိုထိပေမဲ့လည်းဘလို့မှဖြစ်ဟမရှိပဲရှေ့ကိုတိုးမြဲတိုးလိုက်ဒါကြောင့်ထပ်ပြပြန်နေတနက်ကြည်စံထိမှန်တဲ့နေရာကိုသာတချမ်းငုံကြည့်ပြီးတရဝတိကပုံမတော်သာဖြစ်လာဟန်နဲ့ရှေ့ကိုခုံဝင်လာလေတော့တယ်စတီဖင်မှာအခြေအနေမဟန်တာကြောင့်ထွက်ပြေးရလေတယ်သူပြေးတော့လဲတရဝတိလက်ကမလွတ်ပဲလက်တန်ရှေ့နဲ့ဖန်ဆွဲရမိသွားလေတော့တယ်အာတိတ်ဆိတ်နေတဲ့ချိန်မှာတနတ်တန်နေနဲ့သူရဲ့ဆူဆူမမအော်တန်တီကိုအချားဆောင်နေအခန်းနေမှာနေကြသွေးကြတာကြောင့်အစင်းတင်ထားတဲ့တနတ်တွေကိုယူပြီးပြေးထွက်လာကြ යි ။ဆေးရောင်ဆောင်ဘက်ရောက်တော့မိအောင်မရှိပဲမှောင်မဲနေတယ်။ဒေါက်တာမင်းတင်ကျော်ကတနတ်ကိုကင်ပြီးအခန်းပေါင်းဝါမှာရက်ခါလက်နေမိအောင်နဲ့ထိုးကြည့်လိုက်တယ်။ဝင်းပေါက်တကားချက်ပွင့်နေပေမဲ့အတွင်းမှာတော့ဘာမှမတွေ့ရဘူး။ဒါကြောင့်ကြော်စွာနဲ့တူအတွင်းကိုတဖြည်းဖြည်းဝင်သွားတယ်။အရှိဘက်ခန်းမှာထူးထူးခြားခြားဘာမှမတွေ့ရဘူး။သူတို့နှစ်ယောက်ကရှေ့မှာဝင်သွားတဲ့အခါနောက်မှပါလာတဲ့အဖွဲ့သားတွေမှလည်းလိုက်လာကြတယ်။သူတို့တွေမှအလွန်ထိတ်လန့်ကြောင်ရွံ့နေကြတယ်။ဒေါက်တာမင်းထင်ကျော်တို့နဲ့ပါလာတဲ့ဂျေအီထွန်းဆိုသူမှအခြားသူတွေထက်ကြောင်ရွံ့တတ်တယ်ဖြစ်တာကြောင့်တကူလုံးတဆက်ဆက်တုံနေတယ်။သူကတယောက်တည်းမနေရတာကြောင့်သာလိုက်လာရပေမဲ့ရုပ်ပြန်စင်ပြန်ဖြစ်နေတယ်။
စင်ရောက်တွင်ခါမှာတော့ထူးထူးခြားခြားမတွေ့ကြရပါခွဲစိတ်တွင်အတွင်ရောက်တော့မှအခန်းတနေရာမှာတင်ထားတဲ့အလောင်းနှလောင်းနဲ့ပြိုလဲကျနေတဲ့ဆေးပလင်းတွေကိုကြက်မြေမမတွေ့ရရင်တွေ့ကွက်သွင်းဆက်တွေကလည်းနေရာနှက်မှာစွန်ပင်နေတယ်လူသက်ကောင်ကြီးဒီဘက်ဝင်ချင်မှရှိနေအောင်မထင်နဲ့တွေ့တာနဲ့လက်မနှိမ့်ကြစေနဲ့အဲ့လိုလဲတတိပေးထားလိုက်တယ်ခွဲစိတ်ခန်းထဲမှာလည်းဘာမှမတွေ့ရပြန်ပြီဒေါက်တာမင်းထင်ကျော်ကမိအောင်နဲ့ထိုးကြည့်ရခါအနောက်ဘက်ကိုသွားတဲ့လမ်းပေါ်မှာတရုတ်တိုင်ဆွဲယူထားတဲ့ဆော့ချောင်းတီကိုတွေ့ရတယ်ဒါကြောင့်နောက်မှလူတွေကိုအချက်ပြလိုက်ပြီးအနောက်ဘက်ကိုထွက်လာကြ යි တရွတ်တိုင်ဆွဲထားတဲ့ဆော့ချောင်းကြီးကအနောက်ဘက်ကိုတောင်လျှောက်တင်နေရပြီးနောက်ဘက်ရောက်တဲ့အခါတကားချက်တွေပြုတ်ထွက်နေတာကိုတွေ့ရပြန်လေတယ်အဲ့ဒီနေရာကထွက်ရင်အနောက်ဘက်တစ်တော်ရဲ့ရှီယာကိုရောက်သွားနိုင်တယ်နောက်ဘက်ပေါက်ကနေအပြင်ဘက်ကိုထွက်သွားပြီပဲကျွန်တော်တို့ဆက်လိုက်လို့ဖြစ်ပါမလားဒေါက်တာတော်ရဲမှာဆိုရင်အနေပုံများမယ်ထင်တယ်လိုက်ရမှာပဲဆရာဝန်စတီဗင်ကသူ့နောက်ပါသွားတယ်ပြောဆိုပြီးဆက်လိုက်သွားရနောက်မှပါလာသူတွေလည်းလိုက်လာကြ යි စစ်ရုံအဆောင်အနောက်ဘက်မှာတော်ကားပို့ထူတယ်တစ်ပင်ကြီးတွေကပုံမများတယ်တစ်ပင်တစ်ခိုင်းတွေကအကိုင်းခတ်ချင်းရှက်နေရကြအဲ့နေရာပတ်ဝန်းကျင်မှာအမောင်ရိပ်တွေကပုံများလေတယ်တနေရာရောက်တော့ထိတ်လန့်ပွဲရမြင်ကွင်းကိုတွေ့ကြရတယ်လူနေရခန့်မြင်တဲ့တစ်ပင်တစ်ပင်ရဲ့တစ်ခိုင်းမှာဆရာဝန်စတီဗင်ရဲ့အလောင်းကိုထိတ်ဆွဲထားရလေးရဲမှာတန်လန့်ကြီးဖြစ်နေတယ်အဲ့ညီနဲ့ထိတ်ဆွဲထားတာကြောင့်ဟိုရန်ဒီရန်ဖြစ်နေတယ်အဲ့နေရာမှာသွေးဆက်တွေကလည်းမြေပေါ်ကိုကျနေတယ်အောက်မှာရှိတဲ့တင်ရွက်တွေပေါ်မှာသွေးတွေကအကွက်လိုက်ဖြစ်နေတယ်။အာလုံထိတ်လန့်တကြားစောင့်ကြည့်နေစမှာပဲအနောက်ဘက်မှာအတန်ကြားလိုက်ရတယ်။ဂရားဆိုတဲ့အတန်ထဲတို့မရွှေမနှောက်မှာပဲတစ်ပင်တစ်ပင်နောက်မှာမိမိတန်ကြီးထွက်လာပြီးနောက်ဆုံးမှာရက်နေသူတယောက်ကိုဆွဲယူသွားလေတယ်။ရုတ်တရက်ချင်းတွေကြောင့်ဘာမှမတုံ့ပြန်နိုင်ခဲ့မှတရဝါကြီးကအဲ့ဒီလူကို၆ရောင်းနှောင်းမှာကင်ပြီးတစ်ပင်နဲ့ရိုက်ချလိုက်လေတော့တယ်။အာစူစူဝါဝါအော်တန်တစ်ချက်သားကြားလိုက်ရရင်နောက်ထပ်အတန်ထွက်မလာတော့ပြီ။ဒီတော့မှသတိဝင်လာကြပြီးတနက်နဲ့ဝိုင်းဖြစ်တယ်။တတိုင်းတိုင်းနဲ့တနက်တန်းလေးစူညံသွားခဲ့လေတော့တယ်။ကြည်စံတွေကအချက်ပေါင်းများစွာထိမနာကြောင့်တရဝါကြီးမှနောက်ဖက်ကိုရှိုင်းလဲသွားတယ်။ဒါကြောင့်ရန်လိုက်ကြတယ်။တနက်နဲ့အနည်းငယ်ပြည့်ရတာကြောင့်မထိမမှန်စရာအကြောင်းတော့မရှိနိုင်မီ။ဒီတစ်ခါမှတော့တင်လောက်ပြီးလို့ထင်နေစင်မှာပဲတဖြည်းဖြည်းနဲ့ပြန်ထားလိုက်။တနက်ကြည်စံတွေကသူ့ကိုအနှံထိမှန်မိမဲ့လဲအဲ့ညမှာအညိုရောင်သွေးချိုးစိမ့်ထွက်လာပြီးပြန်ပိတ်သွားတယ်။ပြန်ထလာတော့ထပ်ပြဲကြပြန်နေဒီတစ်ချိန်မှာတော့လဲချမသွားပဲကြောက်မပွဲကောင်းလောက်အောင်အော်ဟစ်လိုက်ပြီးရှေကိုတိုးလာတယ်။သူ့ကိုတနက်နဲ့ပြစ်လို့မရဘူးအထက်ပြန်ဝင်ကြပြောပြီးပြစ်လဲပြက်နောက်ကိုပြန်ဆုံးထားလေတယ်။တနေ့ရောက်တော့စိုင်းကျော်ဘာကလဲချသွားရစိုင်းကျော်လာကညီဖြစ်သူကိုအတင်းဝင်ဆွဲတယ်။စိုင်းကျော်လာမြင်မြန်လို့အနားရောက်လာပြီ။စိုင်းကျော်လာကလဲချနေတဲ့ညီဖြစ်သူကိုဆွဲပြီးပြေးတယ်။အဲ့ဒီချိန်မှာပဲအနားရောက်လာတဲ့တရဝါကြီးကစိုင်းကျော်ဘာခြေထောက်တစ်ဖက်ကိုဖမ်းမိသွားတယ်။တရဝါကြီးကဆွဲလိုက်စိုင်းကျော်လာကဆွဲလိုက်နဲ့ဖြစ်နေတယ်။မလန်မကန်ရောက်နေတဲ့ဒေါက်တာမင်းထင်ကျော်တို့မှလည်းဘလို့ဝင်ကူရမှန်းမသိဖြစ်နေကြတယ်။အဲ့ဒီချိန်လေးကြောင့်စိုင်းကျော်ဘာကအော်ပြောတယ်။အကိုမင်းလောက်အောင်ပြေတော့ငါ့ကိုထားခဲ့။မထားခဲ့ဘူး။ငါတို့ညီကိုနှစ်ယောက်တေတူရှင်တူပဲ။မင်းကမထားခဲ့နိုင်ဘူး။မင်းဟာဟုတ်ကို။ငါကတိမိစာကောင်ကြီးလက်ကဘယ်နည်းနဲ့မှမလွတ်နိုင်တော့ဘူး။မင်းသာလွတ်အောင်ပြေတော့အဲ့လိုပြောပေမဲ့လဲစိုင်းကျော်လာကလွတ်မပေးပဲအတင်းပြန်ဆွဲတယ်။အဲ့ဒီချိန်မှာစိုင်းကျော်ဘာကသူ့လက်တစ်ဖက်ကိုဆုပ်ထားတဲ့စိုင်းကျော်လာလက်ကိုဖြေချလိုက်တယ်။မလုံနဲ့မလုံနဲ့စိုင်းကျော်လာအော်ပေမဲ့လည်းမရတော့ဘူး။စိုင်းကျော်ဘာကသူ့လက်ကိုဆုပ်ကင်ထားတဲ့စိုင်းကျော်လာရဲ့လက်ကိုဖြေလွှတ်လိုက်ရတရဝါကြီးဆွဲရနောက်ကိုပါသွားလေတော့တယ်။တရဝါကြီးကတစ်ပင်နဲ့ရိုက်ချလိုက်ပြီးစူစူဝါဝါအော်လိုက်လေတယ်။စိုင်းကျော်လာဒီလိုမြင်မြန်လားကျောက်တာမင်းထင်ကျော်လှန့်အွန်လိုက်တော့မှစိုင်းကျော်လာကြောက်လန့်တကြားနဲ့နေရာမှာထားပြေးလာလေတော့။သူ့အတွင်းကိုရောက်တဲ့အခါတကားပိတ်ပြီးချက်ထိုးထားလိုက်တယ်။ဒါပေမဲ့လည်းတရဝါကြီးကအဲ့ဒီတကားကိုတုံတုံနဲ့လာတော့နေရာကြောင့်အတွင်းကိုဝင်ပြေးချရရဲ။ခဏကြာတော့တကားချက်ပွင့်ထွက်သွားပြီးတရဝါကြီးကအတွင်းကိုဝင်လိုက်လိုက်။ဒါကြောင့်အဆောင်နေရှိရာဘက်ကိုဆက်ပြေးချရပြန်နေ။သူ့တေသနာအဆောင်အတွင်းကိုရောက်တဲ့အခါတကားချက်တွေကိုအလုံးပိတ်ပြီးအတွင်းမှာနေကြရရဲ။တရဝတီအဲ့ညာဘက်ကိုဆက်လိုက်မလာတော့မှတက်ပြင်းချနိုင်ကြလေတော့တယ်။အဲ့ဒီရပိုင်းတွင်မှာပဲအနည်းကောင်ကစတက်ရောက်လာကြသူတေသနာစခန်းမှာလူတော်များများတင်ဆောင်သွားကြရာအရင်လူဟောင်းနေတယ်မှာတော့ပရိုဖက်ဆာပရိုဗင်နမ်မြတ်ဒေဝီနဲ့စိုင်းကျော်ထောင်းလောက်သားကြတော့တယ်။သူတေသနာစခန်းထဲမှာအဲ့လိုအနည်းဆိုရင်လည်းတွေ့နေရတဲ့အကြောင်းကိုနမ်မတူမှရှိတဲ့အင်္ဂလိပ်အစိုးရတာဝန်ရှိသူတို့ကိုအကြောင်းကြားတော့လဲအရေးတည်ယူဆောင်ရွက်ပေးခြင်းမျိုးမရှိကြဘူး။ဒါကြောင့်သူတေသနာစခန်းမှာရှိနေကြသူတွေမှာရင်ဆိုင်နေရတဲ့အနေအရတွေကိုမိမိတို့ဘာသာဖြည့်ရှင်းရမယ့်ခြေအနေမျိုးရောက်နေတယ်။တချို့လည်းအဲ့ညာမှာထွက်ပြေးဖို့တောင်းစားနေကြတယ်။ကျုပ်တို့ဒီမှာဆက်နေရင်လဲ
တနေ့မဟုတ်တနေ့သရဝါကြီးလက်ချက်နဲ့တေးရမှာပဲဒီစကားကထွက်ပြေလို့ဖမ်းမိရင်ထောင်ထဲမှာနေရတာကမှပိုကောင်းအောင်ပဲအဲ့လိုပြောသူကပြောရဒေါက်တာမင်းထင်ကျော်ကဖြောင်းဖြားပြောဆိုရရင်ထွက်ပြေရင်လည်းအင်္ဂလိပ်တွေကဒုက္ခပေးမှာပဲဘာကြောင့်လဲဆိုတော့ဒီအကြောင်းတွေကိုဘယ်သူမှမသိစေချင်တော့ထွက်ပြေရင်လည်းနှုတ်ပိတ်ပြတ်မှာပဲဒေါက်တာမင်းထင်ကျော်စကားကြားတော့မှသဘောပေါက်သွားကြရဲ့အခုဒုက္ခပေးနေမိစ္ဆာကောင်းကြီးကိုဘယ်လိုရှင်းမလဲသူကတနက်နဲ့ပြစ်တာတော့ဘာမှမဖြစ်ဘူးဆိုတော့ဘယ်လိုလုပ်ကြမှာလဲနီးလန်းတော့ရှားမှာပေါ့တနက်နဲ့ပြစ်လို့မရဘူးဆိုပြီးတော့သူ့ကိုဒီတိုင်းထားခဲ့လို့လည်းမဖြစ်ဘူးသူကတွေးသမျှလူတွေကိုလိုက်ပြီးဒုက္ခပေးမှာတော့အမှန်ပဲဒီတော့သူ့ကိုမရရတဲ့အနေနဲ့ရှင်းပြရမှာပဲအဲ့ကနှမ်းမြတ်ဒီဝီကဝင်ပြောရင်ကျမသတိထားမိတာတခုရှိရဲ့ဘာများလဲအခုလောက်ဆိုးဝါးတဲ့ဖြစ်တွေနဲ့ကြုံတွေ့နေရတဲ့အချိန်မှာ professor သူနဲ့မဆိုင်တယ်လို့ပြောမှာဖဲနေရဲ့ဒီအကြောင်းတွေကိုသူသိတဲ့တလောက်တော့သိလောင်မယ်ထင်တယ်။နမ်မြဒေဝီရဲ့စကားကိုတဲတဲ့လူတွေကလက်ခံကြရင်ဒေဝီပြောတာဖြစ်နိုင်ပါရဲ့။ဒီတော့သူနဲ့ပို့ပုံလေးနဲ့ဆွေးနွေးကြည့်ရပိုကောင်းမယ်ထင်တယ်။ပြောဆိုပြီး proven နေတဲ့ခံကိုသွားကြရင်သူကသူတိတနာပြုလုပ်တဲ့အခန်းထဲမှာပဲနေတယ်။သူတို့ရောက်သွားတဲ့အခါတကားချက်တွေပိတ်ထားရင်တထောင်ထောင်နဲ့တကားခောက်တန်းကြတော့အတွင်မှအတန်းထွက်လာရင်ဝင်ခဲ့ကြပါဒါကြောင့်တကားဖွင့်ပြီးအလုံးဝင်သွားကြရင် Professor Proven ကသူတိတနာပြုနေတဲ့နေရာမှာထားလိုက်ဒေါက်တာမင်းထင်ကျော်ရဲ့အမူအရာကိုမြင်တော့အံ့ဩဟန်မပြားပဲကျုပ်စီကတခုခုသိကျင်ကြလို့လာကြတာထင်တယ်ဟုတ်ပါရဲ့အခုချိန်မှာတော့ကျွန်တော်တို့အမှန်တမ်းဖွင့်ပြောသင့်ပြီလို့ထင်တယ်ကျုပ်ကလည်းဖွင့်ပြောဖို့စောင့်နေရပါဒါဖြင့်လူတွေကိုတတ်နေတဲ့ဇနဝါကြီးကြောင့် Professor သိနေပြီသားပေါ့ Proven ကောင်းငယ်ပြားရဲ့ကျုပ်ကဒီသူတေသနာစကားမှာတတ္တထုတွေကိုသူတေသနာပြုရင်ねသဘာဝတတ်တွေရဲ့ပြောင်းလဲမှုတွေကိုပါသူတေသနာပြုနေရပါဒီနေ့တော့စကားကိုလာပြီးတိုက်ခိုက်တဲ့ထမန်းချားတကောင်ကိုရလာခဲ့တယ်အဲ့ထမန်းချားကလူတစ်ပိုင်းကြားတစ်ပိုင်းဖြစ်နေတဲ့အချိန်မှာတည်သွားခဲ့တဲ့ထမန်းချားတကောင်ပဲကျုပ်သူ့ကိုသူတေသနာခန်းထဲယူလာပြီးဓာတ်ဆေးတွေစိန်ထားလိုက်တော့တဖြည်းဖြည်းနဲ့ကြီးထွားလာခဲ့တယ်နောက်ပိုင်းမှာတော့သူကအသက်ဝင်လာပြီးမှန်ဘုံကိုခွဲထွက်လာတယ်သူပြင်ရောက်လာတော့ထိန်းချုပ်ဖို့စူးစမ်းခဲ့ပါသေးတယ်ဒါပေမဲ့မအောင်မြင်ခဲ့ပါဘူးအဲ့တုန်းကချားလက်ပါဝင်လူတချို့တေးခဲ့ကြရယ်ဒါဟာသူတေသနာလုပ်ငန်းအတွက်အောင်မြင်မှုတစ်ခုဆိုပေမဲ့လူတွေကိုဘေးအန္တရာယ်ဖြစ်စေခဲ့တယ်မဟုတ်လားဟုတ်ပါရဲ့ကြောက်လည်းမယူရခဲ့ပါဘူးသူဒီလိုအသက်ပြောင်းဝင်လာလိမ့်မယ်လို့မမျှော်လင့်ခဲ့ဘူးဒါကြောင့်ဒီကိစ္စကိုလည်းလျှို့ဝှက်ထားခဲ့တာပါအခုခမည်းလုံနေတာတွေကိုသိတဲ့လူတွေတော့ရှိရမဟုတ်လားချားလက်နဲ့မေကျော်တို့သိကြပါရဲ့အမှန်တိုင်းဝန်ခံနေအဲ့ဒီစကားကြတော့ဒေါက်တာမင်းထင်ကျော်မေးလိုက်တယ်။မေရီကျောက်ကိုခမည်းတက်ခဲ့တာမဟုတ်လား။ဒေါက်တာမင်းထင်ကျော်မေးတော့မျက်လုံးပြူလျက်သာကြည့်နေတယ်။ဒေါက်တာဘလို့သိရလဲ။အခြေအနေကိုတင်သိနိုင်တာပဲ။မေရီကျောက်ကိုထုံးအောင်ကျော်မတက်ဘူးဆိုတာသိတာကြီးပဲ။နောက်ပြီးတခြားရန်ညွှန်းရန်စာလည်းမရှိပဲအသက်ခံရတာဆိုတော့တခြားအကြောင်းရှိရမယ်လို့ခံမှန်းလို့ရပါရဲ့။ Proven တန်တော်နဲ့နားထောင်နေတယ်။မေရီကျော်တည်တဲ့ညခမည်းမျက်နှာကိုအကဲခန့်ကြည့်တော့တခုခုကိုနောက်တရနေတဲ့ပုံမျိုးတွေ့ရတဲ့အခါခမည်းတမန်ရိပ်မိပါရဲ့ဒါနဲ့ဘာဖြစ်လို့တက်လိုက်တာလဲဒီတော့မှ Proven အမှန်တိုင်းဖွင့်ပြောရင်အစတော့ဒီလိုလုပ်ဖို့မရည်ရပါဘူးတရဝါကြီးအပြင်ရောက်သွားတော့သူကဒီအကြောင်းတွေကိုစခန်းတစ်ခုလုံးကိုအတိပေးတင်တယ်လို့ပြောတယ်ကျုပ်ကမပြောစေချင်ဘူးအဲ့ဒီကြောင့်ကြောင့်ပြဿနာဖြစ်ခဲ့ရတာပဲဘလို့တက်ခဲ့ရလဲကထွန်းအောင်ကျော်အရက်မူမူနဲ့သူ့ခံနဲ့ဝင်သွားတာကိုတွေ့လိုက်တယ်။သူတို့နှစ်ယောက်ပြဿနာဖြစ်ပြီးထွန်းအောင်ကျော်ပြန်ထွက်သွားတော့မှကျုပ်ဝင်သွားပြီးတော့သူ့ကိုတက်ပြစ်ခဲ့ရပါ။ဟင်ခမရလူရုပ်မှလူတက်သမားပဲ။ဆိုင်းကျော်လာဒေါက်တာတကြီးပြေးဝင်သွားပြီးလက်သေးနဲ့ထိုးချလိုက်ရာ Proven မှာကြံမြော်လဲကြားသွားလေတော့။ကျော်စွာဝင်ဆွဲထားလိုက်တယ်။ကြံလူတွေကလည်းရွှန်ရှာမုန်းတွေးတဲ့အခြေမျိုးနဲ့ဝိုင်းကြည့်ကြ යි ။ဒေါက်တာမင်းထင်ကျော်က Proven နားကိုသွားပြီးဆွဲထုတ်ပေးလိုက်တယ်။ခမည်းဖန်တီးထားတဲ့တရဝါဆိုတော့သူ့ကိုဘလို့တက်ရင်သိမလဲကျုပ်လည်းမသိဘူးသူကဓာတ်စီရီတွေကြောင့်အသက်ပြန်ရှင်နေရဆိုတော့တန်းနဲ့နဲ့ပြစ်လို့တော့သိမှာမဟုတ်ဘူးမိနဲ့ရှုတ်တက်ရင်တော့သိနိုင်မယ်ထင်တယ်အခုကျုပ်ဓာတ်စီရီတစ်မျိုးစီစဉ်နေရဲ့အဲ့ဒီဓာတ်စီရီသူ့ကိုလည်းရောက်သွားရင်တော့မူလာဓာတ်စီရီတွေအာနိသင်ပြင်ပြီးသူ့ကိုတက်လို့ရနိုင်ပါတယ် Proven ကစပွဲပေါ်မှာတင်ထားတဲ့ပလင်ကိုထုတ်လာပြီးတော့ပြရင်အဲ့ဒီအချိန်မှာပဲအဆောင်ကြီးတစ်ခုလုံးတိမ်တိမ်တုံလာခဲ့တယ်သူရောက်လာပြီထင်တယ်တည်လဲတူတူရှင်လဲတူတူရင်ဆိုင်ကြတာပေါ့အဲ့နောက်မှာတော့တနတ်တေကိုယူပြီးအတန်းကြရဘက်ကိုစောင့်ကြည့်နေကြရင်အဲ့ခိုင်မှာပဲနောက်ဘက်မှာတကားတစ်ချက်ဝုန်းကနေပွင့်သွားပြီးတရဝါကြီးဝင်လာလေတော့ဤသူ့လက်တစ်ဖက်နဲ့အဆောင်တစ်ယောက်ကိုခြေထောက်မှကိုင်းကဒီယိုတိုင်းဆွဲယူလိုက်
သူတို့လူစုကိုမြင်တဲ့အခါဆွဲယူလာတဲ့အလောင်းနဲ့လှန်ပြလိုက်တယ်။မမျောလင့်တာကြောင့်အလုံးဖြုတ်ပြဲနဲ့ရှောင်ပေးလိုက်စဉ်တရဝံကြီးကရှေကိုတိုးဝင်လိုက်။တတိုင်းတိုင်းနဲ့တနက်တန်းနဲ့ဆူညံနေ။အဲ့လိုဖြစ်နေရချာမှရှေကိုတိုးဝင်လာပြီးတွေ့သမျှလူတွေကိုလိုက်ဆွဲနေရော။သူ့လက်နဲ့အမိမခံနဲ့လောအောင်ရှောင်ကြ။တခြားသူတွေကဘေးလွတ်ရာရှောင်ရင်းနဲ့တနက်နဲ့ပြစ်ခတ်ပေမဲ့ proving ကတော့သူ့လက်ထဲမှာကင်ထားတဲ့တနက်ထဲမှာကြီးစံကုန်တဲ့အထိအဆက်မပြတ်ပြစ်ခတ်ရင်ပါဇက်မှလည်းအော်ဟင်နေတယ်။မင်းကငါအသက်ပညာနဲ့လှုပ်ပေးထားလို့အသက်ရှင်နေရများအခုကမင်းကငါတို့ပြန်ပြီးဒုက္ခပေးနေရပေါ့ဒီတော့မင်းကိုအရှင်မထားဘူးဟဲ့တတိုင်းတိုင်းနဲ့သူ့တနက်ထဲမှာကြီးစံကုန်းသွားတဲ့အခါတရဝါကြီးကသူ့ရှိရာကိုဦးတည်ပြီးသွားလေတယ်ပရိုဖက်ဆာဒီဘက်ကိုလာခဲ့ဒီဘက်ကိုလာခဲ့လက်အော်ခေါ်တော့လည်းမရတော့ဘူးအဲ့လိုအော်နေစဉ်တရဝါကြီးကသူ့အနီကိုရောက်လာပြီးလက်ထဲမှာတနက်ကိုလက်နဲ့ပုတ်ထုတ်လိုက်ရလူပါတနေရာကိုဖြေလဲချသွားလေရောဒီကနေ့တော့မင်းကိုသတ်မယ်ဟေ့ပရိုဗင်အော်ဟင်ကျိန်မောင်ရင်နဲ့တရင်ထိုင်နဲ့ပြန်ထလာပြီးစေးပြစ်နေထားတဲ့နေရာဘက်ကိုရှောက်သွားလေတယ်မင်းမွေးမှာရှိနေကြတဲ့ဒေါက်တာမင်းတင်ကျော်တွေမှလည်းဘလို့မှဝယ်မကူသားကြပြီပရိုဖက်ဆာပရိုဗင်မှာသွေယူသေးတဲ့ဖြစ်နေရရှိရင်သူကစေးပြစ်နေထားတဲ့ဆင်ရှိရာဘက်ကိုရှောက်သွားပြီးအဲ့ဒီနေရာမှာစေးပြစ်တပလင်ကိုရှာဖွေနေတယ်အဲ့ဒီချိန်မှာပဲတရဝတိကသူ့နောက်ဖက်ကိုရောက်လာပရိုဗင်ကစေးပြစ်တပလင်ကိုကာယူလိုက်စမှာတရဝါကြီးကလက်နှစ်ဖက်နဲ့ဆုပ်ယူသွားလေတယ်။အဲ့ဒီအချိန်လေးကိုမြင်တော့တချို့ကတနက်နဲ့ပြန်ဖြစ်ရာဒေါက်တာမင်းထင်ကျော်ကတားလိုက်တယ်။မဖြစ်နဲ့သူ့ကိုထိလိုက်မယ်။အဲ့ဒီခိုင်မှာပဲတရဝါကြီးက proving ကိုလက်နှစ်ဖက်နဲ့ဆုပ်ကိုင်းပြီးသူ့မျက်နှာရှေ့မှာကန့်ချီနေတယ်။မင်းဒီကနေ့တော့တေရပြီဟဲ့။ proving ပြောပြောဆိုဆိုနဲ့ sibling ကိုဖွင့်လိုက်တယ်။ဒါပေမဲ့လည်းအလံဝင်နေရကြောင့်တရဝါကြီးပါဇက်တွေကိုထဲဖို့ကမမီပဲ။လာဆမ်းမအောင်ကဒီနေ့တိုးလာဆမ်းမမင်းတို့ဒီထက်အသက်ပိုရှည်မဲ့စီတိုက်ချင်သေးလို့ပါ Proven သွေယူသေးတဲ့နဲ့ပြောနေပေမဲ့လည်းတရဝတိကတော့မျက်လုံးပြူချင်တဲ့စိုက်တီကတကီကီတကယ်ကယ်နဲ့မှန်းဖိနေလေတယ်။နောက်ဆုံး Sibling ကိုပါဇက်ထဲထည့်ဖို့အလက်မမီတော့တဲ့အခါအဲ့ဒီဆေးရည်နဲ့ကိုမောကိုနောင်ချလိုက်လေတော့တယ်။ကဲတေးပြီတော့ကွာ။သူလောင်းချလိုက်တဲ့ဆေးရည်ကတရဝတိကိုဘောကိုကြာသွားတဲ့အခါအဲ့ဆေးရည်နဲ့လောင်းချလိုက်တဲ့လို့အခုငွေတွေထားလာတယ်။မရှိမနောက်မှာပဲအမွေးမြေတွေကိုမိလောင်တလုံးမိကုံငွေတွေထွက်လာ။အဲ့ဒီကတရဝါကြီးကစူးစူးဝဝအော်ဟစ်ကပရိုဗင့်ကိုစေးပလင်းနေတင်ထားတဲ့ဇပွဲနဲ့ရိုက်ချလိုက်လေတော့။အာစူးစူးဝဝအော်တန်ကြီးပေါ်ထွက်လာ။အဲ့ဒီကမှမင်းမွေးမှာရှိနေကြသူတွေကတနတ်တင်နဲ့ဝိုင်းပြဲကြပြန်နေ။ဒါပေမဲ့လည်းဘလို့မှမထူကြပဲ။တရဝါကြီးကပရိုဗင့်ကိုလက်တစ်ဖက်ထဲနဲ့ကင်ထားကစူးစူးဝဝအော်နေတယ်။မပြစ်ကြနဲ့မပြစ်ကြနဲ့။ "तू ကတဘာဝလွန်ဆေးရည်တွေနဲ့ဒီဘွားရောက်နေရဆိုတော့တနက်နေ့ပြစ်လို့လည်းမသိဘူးဘယ်နည်းနဲ့မှတက်လို့တင်မှာမဟုတ်တော့ဘူးဒါကြောင့်ဘေးရနေရလျော့အောင်သာပြေးချပြီးတော့ဒီစကားမှလည်းမနေချနဲ့တော့ပြေးချပြေးချအမြတ်ပြေးချပြီးတော့အော်ဟင်ပြောဆိုနေကြရင်အဲ့လိုအော်နေရင်မှပဲသရဝတိကနောက်တစ်ကြိမ်ရိုက်ချလိုက်ရအတန်ပြောက်သွားလေရောရင်အတတ်ပညာတော်တော်လဲအဲ့တတ်ပညာကိုလွဲမှားနေနေရာမှာအသုံးချမိခဲ့တဲ့ပညာရှင်တယောက်ရဲ့ဘဝကကိုယ်တက်နဲ့ကိုယ်ဆူးဆိုသလိုဇက်သိမ်းမလာခဲ့ပါခြင်းဒေါက်တာမင်းထင်ကျော်တို့လည်းဘလို့မှဝင်ရောက်အကူအညီမပေးတာကြောင့်အဲ့ဒီနေရာမှာအမြန်ဆုံးပြေးထွက်ခဲ့ကြရလေတော့ပရိုဖက်ဆာပရိုဗင်တေဆုံးသွားပြီးနောက်မှာသူတေသနာစကံမှာဆက်မနေရကြောင့်တချို့ထွက်ပြေးကြ යි အဲ့ဒီနေရာမှာတော့ဒေါက်တာမင်းထင်ကျော်တို့သာကြံခဲ့တော့တယ်လက်မျက်ဒေဝီကတော့တခြားသူတွေနဲ့လိုက်မသွားပဲဒေါက်တာမင်းထင်ကျော်တို့နဲ့သာကြံနေခဲ့တယ်ဘလို့ဆက်လုံမလဲဆရာစကံမှာကျွန်တော်တို့ပဲကြံခဲ့တော့တယ်ကြော်စွာမေးတယ်ထွက်ပြေးလို့တော့မဖြစ်ဘူးဒီအနေရကိုလက်စာမသိနိုင်ပဲဒီတိုင်းထားခဲ့ရင်လည်းအေးကြမှာမဟုတ်ဘူး။နောက်ပိုင်းတက်ထုတ်တွင်ကအလုပ်သမားတွေနဲ့အနည်းတစ်ဝိုက်ကရွာတွေထိဆင်းပြီးဒုက္ခပေးမှာအသေးချာပဲ။ဒီတော့ဘယ်လိုလုပ်ကြမလဲ။ဒီမိစ္ဆာကောင်းကြီးကိုလက်စာသိမ့်မှဖြစ်မယ်။အခုစကမ်းမှာကျွန်တော်တို့ပဲကြံခဲ့တာဆိုတော့သူ့ကိုဘယ်နည်းနဲ့တုတ်တယ်မလဲ။နီးလန်းရှာမှာပေါ့။ဒီတိုင်းတော့နေလို့မဖြစ်ဘူး။ဒီမှာဆက်နေရင်သူ့လက်ချက်နဲ့တေးချာမှာပဲ။ဒီတော့ဒီလိုလုပ်ရင်မကောင်းလား။ဘလို့လှုပ်ချင်လဲဆရာကဝင်းမောရွာသွားပြီးကိုနီမောင်တို့သွားပြီးအကူညီတောင်းရရင်ရောပုံမကောင်းလား ဒါလည်းကောင်းတာပဲဆရာသူတို့ကနေခံနေဆိုတော့ဒီဟာကြောင့်နေပိုသိနိုင်တာပေါ့ပြောဆိုပြီးကဝင်းမောရွာကိုသွားဖို့ပြန်ကြ යි နတ်မြတ်ဒေဝီရဲ့သဘောကိုမေးတော့သူတို့နဲ့တူလိုက်ခဲ့မယ်လို့ပြောတာကြောင့်တပါးနဲ့ခေါ်လာခဲ့ကြ යි သူတို့သုံးယောက်ရောက်သွားတဲ့အခါဦးထန်ဖောင်းရှင်ကဝန်တာအားရနဲ့စီကျိုးဧကန်နဲ့ကျုပ်တို့ဘာများအကူညီပေးရမလဲဆရာဒေါက်တာမင်းထင်ကျော်ကသူတေသနာစခန်းမှာအဖြစ်အပျက်တွေကိုအကြောင်းဆုံးပြောပြလိုက်တယ်။ဆရာရဲ့ကျေးဇူးတွေကကျွန်တော်ပုံမှာအများကြီးရှိပေရပါပဲ
ဆရာကူညီပေးခဲ့လို့လက်ရမီတွေပြန်လုပ်ရတယ်။တောင်မိုးကကြံ့လာတဲ့ရေတွေကိုလည်းတုံးလို့ရတယ်။အခုလောအခက်ခဲပေါ်လာတော့လဲတလှည့်ပြန်ပြီးကူညီပေးရမှာပေါ့။ဒါပေမဲ့ကျန်တဲ့လူတွေနဲ့တွေ့ပြီးတော့ဘလို့လုပ်တင်လဲဆိုတာမေးရအောင်မယ်။အဲ့လိုပြောပြီးဒေါက်တာမင်းထင်ကျော်တို့၃ယောက်ကိုသူ့အိမ်ကြီးမှာပဲလက်ခံထားရင်နတ်မြတ်တွေဝင်နေနဲ့လည်းမြောင်ဝင်းသူအဖို့ရှိနေရကြောင့်နေရီထိုင်ရေးအဆင်ပြေသွားလေတယ်။ညနေပိုင်းရောက်တော့နေမောင်ရောက်လာရင်သူ့နဲ့သူနောက်ထပ်လူရဲ၂ယောက်ပါလာရင်စော်တီနဲ့ငမဲအောင်ဖြစ်ကြောင်းနောက်မှသိရလေတယ်။နေမောင်ကလည်းဒေါက်တာမင်းထင်ကျော်တို့နဲ့ပြန်တွေ့ရတာကြောင့်ဝမ်းသာနေတယ်။ဒေါက်တာမင်းထင်ကျော်ထမ်းမအကျိုးကြောင့်သိရတော့နေမောင်ကပြောတယ်။ဒါအတမန်တော်ဝါမဟုတ်ဘူးဆရာ။တမန်ကြတပိုင်းလူတပိုင်းတော်ဝါဘွားရောက်နေရမယ်ဖြစ်ရမယ်။နောက်ပြီးဓာတ်ဆေးတွေကြောင့်အသက်ပြန်ရှင်နေရဆိုတော့လေတော်ရုံနဲ့တက်လို့မရဘူးဖြစ်နေရပဲဖြစ်မှာဒီတော့ဘယ်လိုလုပ်တင်လဲဒီเจ้าမျိုးတော့ကျွန်တော်တို့ကသိမသိကြဘူးဒီရွာမှာတော့တမန်ကြထမန်းကြရဲ့အကြောင်းကိုသိတဲ့အဖွားကြီးတယောက်တည်းရှိရဲ့သူကထမန်းမျိုးနဲ့ဆက်တယောက်ပဲသူ့ကိုမေးချင်တော့သိရနိုင်တယ်သူကဘာသူလဲဒေါ်မင်းစာလို့ခေါ်ပါတယ်သူ့စီသွားချင်ရအောင်အဲ့လိုပြောပြီးခေါ်သွားရဒေါက်တာမင်းထင်ကျော်တို့၃ယောက်လည်းလိုက်သွားကြလေတယ်တော်မင်းစာနေတဲ့ရွာကရွာစွန်ပိုင်းမှာဖြစ်ပြီးတဲတလုံးနဲ့တယောက်တည်းနေသူဖြစ်တယ်။လူစုလူဝေးနဲ့သူ့တဲအတွင်ကိုဝင်လာတာမြင်တော့ပြောင်ပူပန်ဆေးဘော်လေးကြီးတောက်နေရမှအတန်တော်နဲ့ကြည်နေတယ်။မင်းတို့တွေလူစုလူဝေးနဲ့လာကြတာဆိုတော့ငါ့ကိုတမ်းလို့လာကြတာတော့မဟုတ်ပါဘူးနော်။တော်မင်းစာစကားကြောင့်နေမောင်ရှိလိုက်တယ်။အဖေကဘာကြောင့်တက်ရမှာလဲ။မေးစရာရှိလို့လာကြတာပါ။မသိပါဘူးအေး။ငါ့လူတွေအများကြီးနဲ့လာကြတာမြင်တော့တခုခုလုံးမယ်ထင်လို့ပါ။ဒါကကျွန်တော်တို့ရွာကိုလာကြတဲ့ဧည့်သည်တွေပါ။ဧည့်သည်လာတဲ့ဆိုပေမဲ့ငါ့အိမ်မှာတော့ဘာမှကြွေးစရာမရှိပါဘူး။အဲ့လိုပြောပြီးဝါကြံခင်ပေါ်မှာထိုင်ဖို့ပြောတာကြောင့်ဝင်ထိုင်ကြရဲ့။သူတို့ကဟိုကုန်းပေါ်မှာရှိတဲ့သူတေသနာစခန်းလာကြတာပါ။အော်ဘဒူအောင်ကိုဒုံးနဲ့ထိုးကြတဲ့သူတွေထင်ပါရဲ့။ဘလို့ဘဒူအောင်ကိုဒုံးနဲ့ထိုးတာလဲအဖွားရဲ့။ရှေးတုန်းကပုံမြင်တပုတ်ရှိတာမင်းတို့ကြားဘူးလား။ဘယ်ပုံမြင်လဲပြောပြပါဦး။ရှေးတုန်းကဒီတာပေါင်းပေါင်းခါကြီးတယောက်ကတပည့်၃ယောက်ကိုပညာတစ်မျိုးစီသင်ပေးလိုက်တယ်။တယောက်ကအရုပ်အမြင်နာနဲ့တဘာဝရောက်တိုင်းဖြစ်အောင်လုပ်နိုင်တယ်။နောက်တယောက်ကတဘာဝပုံတိုင်းသူ့အောင်စေးရောင်ထည့်ပေးနိုင်တယ်။နောက်တယောက်ကတော့အသက်မရှိတာကိုအသက်သွင်းပေးနိုင်တယ်။သူတို့၃ယောက်ကကြားရုပ်ကိုတွေ့ရနဲ့ကြားတကောင်ကိုအသက်သွင်းလိုက်တယ်။နောက်ဆုံး၃ယောက်စလုံးကြားစာဖြစ်ပြီးသေဆုံးခဲ့ကြရတာလေ။ဒေါက်တာမင်းထင်ကျော်သဘောပေါက်ကြောင်ခေါင်းတစ်ချက်ညှိပြလိုက်တယ်။အခုမင်းတို့ဖြစ်ကလည်းဒီလိုနဲ့ဗာမြောက်ကွာချလဲအသက်မရှိတဲ့ကြားတကောင်ကိုအသက်သွင်းပေးလိုက်တော့စခန်းတစ်ခုလုံးပြက်စီးရပြီမဟုတ်လားအခုတော့ကို့ဘာသာမထိနိုင်တော့ဘူးမဟုတ်လားမှန်ပါတယ်အဖွားပြောတဲ့အတိုင်းဖြစ်ခဲ့ပါတယ်ဒါထက်အဖွားဒီကြောင်းနေဘယ်လိုများသိနေရပါလဲငါထမန်းမျိုးနယ်တယောက်ပဲဒီနယ်တကြားမှာဘသူတွေကထမန်းမျိုးနယ်ဖြစ်ပြီးဘသူတွေဘာလုပ်နေရဲဆိုတာငါမသိရမရှိဘူးကျွန်တော်တို့အခုလာရလဲအဲ့ဒါကြီးသိချင်လို့ပါသမန်းမျိုးနယ်နဲ့သမန်းကြားဆိုတာအတူတူပဲမဟုတ်လား။တဘာဝချင်းကတော့တူတာပေါ့။ဒါပေမဲ့အခြေခံချင်းကတော့ဘယ်တူပါမလဲ။ဘလို့မြတ်กว่าချတာပါလဲ။ငါတို့သမန်းမျိုးနယ်ဆိုတာလူစင်စစ်ကနေအသွေးမပြောင်းပဲကြားစိတ်ကြားမှန်သွင်းနိုင်ကြရဲ။ကြားရဲ့ရုပ်ခန္ဓာတွေကိုလူရဲ့ဝိညာဉ်ပိုးကပ်ပြီးတားကောင်ဖမ်းနိုင်တယ်။ဒါကိုသမန်းမျိုးနယ်လို့ခေါ်ကြရဲ။သမန်းကြားကြတော့ရောအဖွာ။သမန်းကြားဆိုတာအဆင်ပုံမြင်တယ်။ तू ကလူဘဝကနေကြားစိတ်ကြားမှန်သွင်းယုံနေမှာကကြားတယ်မှာပြောင်းနိုင်တယ်အဲ့ဒါမှာတမန်းကြားလို့ခေါ်ကြတာလူကနေကြားဖြစ်ရအောင်ဘယ်လိုပြောင်းတာလဲဖွာအရင်ကလူစင်စစ်ကနေလရလို့ပြောင်းပြီးကောင်းကင်ပြန်တက်နိုင်တဲ့ကဝေမော်ပညာလူမျိုးပေါ့ဒါဆိုတမန်းကြားကနေတမန်းကြားဘွားကိုပြောင်းထားတာပေါ့နော်ဟုတ်တာပေါ့ဒီလိုပြောင်းလဲထားတဲ့အချိန်မှာရန်သူနဲ့တွေ့လို့တေဆုံးသွားရင်ကြားတစ်ပိုင်းလူတစ်ပိုင်းဘဝမျိုးနဲ့ပဲတေချရရဲ့ဒေါ်မင်းစာစကားကြားတဲ့အခါမှာသူတေသနာစကံမှာရခဲ့တဲ့လူတစ်ပိုင်းကြားတစ်ပိုင်းတရဝါကအဲ့လိုတရဝါမျိုးဖြစ်ကြောင်းသိရလေတယ်။မင်းတို့စကံမှာတောင်းကျနေရဒီလိုတရဝါမျိုးပဲပေါ့။မြစ်ထဲမှာတာမန်မိကြောင်းထက်ဖွဲ့မိကြောင်းကပိုကြောက်စရာကောင်းတယ်။ဘာကြောင့်လဲဆိုတော့သူကတရိတ်ဆန်ဘွားရောက်နေရပေမဲ့လူအသိစိတ်ကတစ်ဖက်ပါတော့တာမန်တော့တရိတ်ဆန်တက်ထက်ပို့ပြီးတော့ရက်ဆက်ကြမ်းကြုတ်ကြတာပေါ့။အဖွားပြောတာမှန်ပါရဲ့။အခုစကံမှာတောင်းကျနေတဲ့တရဝါကြီးကလူတစ်ပိုင်းကြားတစ်ပိုင်းဖြစ်နေတဲ့တရဝါကြီးပါပဲ။တနက်နဲ့လည်းပြတ်တက်လို့မသေးဘူး။အဲ့ဒါဘယ်လိုလုပ်ရမလဲဖွာ။ဒါကတော့ကိုမွေးတယ်မိပဲ။ကို့ဘာသာနိုင်အောင်ညှိကြပေါ့။ငါထမန်းမျိုးနယ်တယောက်ဆိုတော့ဒါတွေကိုပြောလို့ပဲဖြစ်ပါမလဲ။တော်ကြ။တခြားထမန်းမျိုးနယ်တွေကသိရင်ငါ့ကိုလာတက်ကြမှာပေါ့။မပြောရပါဘူးတော့။ကြောဆိုပြီးတစ်ဖက်ကိုမျက်နှာလွှဲသွားရင်အဖေမပြောချင်နေပါ။
တခြားဘသူတွေများအကူအညီပေးနိုင်အောင်လဲ။ရောက်ဘက်ကတုတ်တန်နောက်မှနေတဲ့ဥပန်ကောင်သွားမေးကြည့်ပေါ့။ဒေါ်မင်းစာကသူကိုယ်တိုင်မပြောချင်တာကြောင့်ပြောနိုင်မဲ့သူကိုညွန့်ပေးလိုက်တာကြောင့်လဲဝမ်းသာသွားကြ၏။အဲဒီနောက်မှာတော့နေမောင်တို့နဲ့တူဥပန်ကောင်ရှိတဲ့နေရာကိုဆက်လာခဲ့ကြလေတယ်။အချိန်ကနေဝင်ချိန်နီးလာလေပြီ။ဥပန်ကောင်ကအသက်50ကျော်အရွယ်ခန့်ရှိပြီးကတုံးပြောင်အောင်တုံးထားရဲ့။ကိုလုံးကိုယ်တဲ့ကြံ့ခိုင်သူဖြစ်ပြီးပတ်ဆက်ထဲမှာကိုုံကိုအမြဲထဲကဝါနေလေးရှိရယ်သူကစေဝါစီရင်တဲ့စေကူတာရဲ့လုပ်ကိုဝါသနာပါသလိုအာခိယထိုးတဲ့အလုပ်တွေကိုလည်းအလွန်ဝါသနာပါရယ်နီမောင်နဲ့ဒေါက်တာမင်းထင်ကျော်တို့ရောက်သွားတော့ဖို့ထိုးနေတဲ့ဥပန်ကောင်ကိုတွေ့ရယ်သူကဖို့ဆွဲခြင်းကိုရပ်ပြီးနေရာမှာထလာကဧည့်သည်တွေကိုနေရာထိုင်ခင်းပေးလေးရယ်ဘလို့ကြောင့်ကိစ္စရှိလို့ပါလဲဆရာကြီးစီမှာအကူညီတောင်းချင်လို့ပါမြမမျိုးသားချင်းချင်းနေပဲကိုညီနိုင်တာဆိုရင်ကိုညီပေးပါမယ်ကျွန်တော်နာမည်ကဒေါက်တာမင်းထင်ကျော်လို့ခေါ်ပါတယ်။သုတေသနစခန်းကပါ။အခုကျွန်တော်တို့သုတေသနစခန်းမှာအနေနဲ့ကြုံတွေ့နေရပါတယ်။ဒေါက်တာမင်းထင်ကျော်ကအဖြစ်ပြန်ချိုးကိုပြောပြလိုက်တယ်။ကျုပ်လည်းသတင်းကြားသင့်သလောက်တော့ကြားမိပါပြီ။ဆရာတို့ရင်ဆိုင်နေရတဲ့တရားကပုံမှန်အနေနဲ့မျိုးတော့မဟုတ်တော့ဘူးဗျ။သူကဓာတ်ဆီးတွေကြောင့်သဘာဝကပြောင်းလဲနေပြီ။တမန်ကြားရဲ့သဘာဝကစံတန်ခတ်ထန်နေ။ဒီကြားထဲမှာမှဖောက်ပြန်တဲ့ဆီးတွေကြောင့်အသက်ပြန်ဝင်လာတာဆိုတော့ဘလို့မှမသေးတော့ဘူးဖြစ်နေရဒီတိုင်းထားရင်တော့အနေရည်တစ်ခုပဲတစ်ခုရလာတော့မှာအဲ့ဒါအစိုင်းကူညီပေးနိုင်ရင်ပေးပါကျုပ်တို့ဝိဇ္ဇာလောကရဲ့ဓာတ်သဘောနဲ့ပြောရရင်တော့ဓာတ်ခိုင်နေရင်ဓာတ်နဲ့ပြန်တိုက်မှရတယ်ဒီသရဝါကဓာတ်စီတွေကြောင့်အတတ်ဝင်နေတော့အစင်နဲ့ပြုတ်ထားတဲ့လက်နက်နဲ့တတ်မှပဲရမယ်ဘလို့လက်နက်မျိုးလဲဆရာကြီးဥပမာကိုသိန်းကျိုင်းတန်တေသားလိုလက်နက်မျိုးစီရင်ပြီးမှတက်လို့ရမှာအဲ့ဒီကကြော်စာကဝင်မိလိုက်တယ်တနတ်တွေနဲ့ဝိုင်းပြစ်တာတော့မသေးအောင်ဓာတ်နဲ့ခုတ်လို့သေပါမလားဆရာကြီးသေပါရဲ့ကိုသိန်းကျိုင်းတန်နေသားနဲ့သာခုတ်လို့ရတော့တနတ်ပြီးဓာတ်ပြည့်ရဲ့သူတော်ထပ်ပိုင်းပြတ်ကြနိုင်တယ်ကိုသိန်းကျိုင်းတန်နေသားဆစ်ဆစ်နဲ့သာခုတ်လို့ရတော့ဘလို့တရဝါမှမခံနိုင်ဘူးလေပင်ပြတ်ကြတာပဲဥပန်ကောင်ပြောတော့ဒေါက်တာမင်းထင်ကျော်အားရှိသွားရင်ဆွေးတွေအစမ်းထပ်ပုံတောင်းရတော့စာအုပ်တွေမှတ်တမ်းတွေတော်တော်များများမှာတွေ့ပူပါရဲ့မြင်ကွင်းရဲတော်ပုံမှာဓာတ်လန်လက်နဲ့ပြည့်ရဲ့အိမ်ရှိစံကနောင်မင်းကိုခုတ်တဲ့ဓာတ်ကိုသိငိုင်းတာဖြစ်တယ်လို့တွေ့ပူပါရဲ့မှန်ပါရဲ့ဒါဆိုအဲ့ဒီကိုသိငိုင်းတန်တေတာကဘာမှရနိုင်မလဲဆရာကြီးလောက်ရမှာပေါ့ဆရာကြီးလုတ်ပေးနိုင်ပါသလားအရေးကြုံနေမှာပဲလုတ်ပေးရတော့မှာပေါ့ကျေးဇူးတင်ပါတယ်ဆရာကြီးရဲ့ဓာတ်ထက်ကက်ကင်းဓာတ်ဆိုင်ဓာတ်ရိုက်ပညာတွေကတကယ်ပဲအစွမ်းထက်တာလားရှေးကလေးကပညာရှိရဲ့အဆက်ဆက်အသုံးပြုခဲ့တာဆိုတော့အစွမ်းထက်လို့ဖြစ်မှာပေါ့ကွယ်အဲ့လိုပဲရှေးရလူတွေကဘယ်အရာကိုပဲလှုပ်လှုပ်အခြေအနေအချိန်ကာလကိုကြည့်ပြီးကက်ကင်နဝင်းမိအောင်လုပ်ခဲ့ကြတော့သူတို့စီရင်ခဲ့တဲ့အစီအစဉ်တွေကလည်းအစွမ်းထက်ခဲ့ကြတာပေါ့ဆရာကြီးပြောတဲ့စီရင်တွေကိုကျွန်တော်လက်ခံပါတယ်ဗျာဆရာကြီးအနေနဲ့ကိုသိန်းကျိုင်းတန်နေသားတလတ်လောက်တော့လုပ်ပေးပါလုပ်ပေးနိုင်ပါတယ်ဒါပေမဲ့ तू ကအချိန်ကာလစောင့်ပြီးလုပ်ရတာဆိုတော့အချိန်တော့ပေးရလိမ့်မယ်ဆရာကြီးပြီးတဲ့အချိန်ထိစောင့်ပါမယ်နောက်ပြီးဆရာကြီးကိုလည်းတက်နိုင်တဲ့များအကူအညီပေးပါစေကောင်းတာပေါ့လူများတော့ပိုကောင်းတာပေါ့ဒါပေမဲ့တခုတော့ကြိုပြောထားရမယ်ကျုံနောက်ကလိုက်ရင်တော့တဆေတရေတွေနဲ့တွေ့ရနိုင်တယ်ပိုကောင်းတာပေါ့ဆရာကြီးရဲ့အတွေ့အကြုံရတာပေါ့အဲ့လိုပြောလိုက်ရဥပန်ကောင်းလဲအလွန်သဘောကျသွားလေတော့ကိုတင်ကျိုင်းတန်တေတာတလက်ပြုလုပ်ဖို့ကိစ္စကလွယ်ကူတဲ့အရာမျိုးတော့မဟုတ်ပဲဒါကြောင့်ဥပန်ကောင်းကသူနဲ့သူသူအချို့ကိုသာအဖော်ခေါ်တယ်ဒေါက်တာမင်းထင်ကျော်နေမောင်ကျော်စွာစောတင်ငမဲအောင်တို့၅ယောက်ဖြစ်တယ်ကျုပ်တို့ခီးထွက်ကြရမယ်လိုအပ်တဲ့ပစ္စည်းတွေတပါးလေးယူခဲ့ကြပါဘယ်ဟုတ်သွားမှာလဲဆရာကြီးတင်းငန်းကိုကူပြည့်အောင်လှည့်ပြီးတန်ရှာကြရမယ်ကြော်ဆိုပြီးစုစုပေါင်း6ယောက်ခရီးထွက်ခဲ့ကြတယ်သူတို့ခရီးဆက်ထွက်တဲ့အချိန်ကမောက်စားပြိုနေပြီအရင်ဆုံးမိမိတို့ရွာမှာတင်းချိုင်းကိုအရင်ဝင်နေကဝေမော်ရွာတင်းချိုင်းကရွာဆော်တောင်ချေဘက်မှာရှိပြီးရွာနဲ့လည်းတော်တော်ဝေးတယ်မြောက်ဘက်တောင်ချေတစ်ဝိုက်မှာလည်းတောင်ကုန်းတောင်ပေါ်တွေနဲ့တစ်ပင်ကြီးတဲ့ခြုံနယ်ပိတ်ပေါင်းတွေကနေရာယူထားကြလေတယ်အဲ့ဒီနေရာရောက်တော့ညနေပိုင်းချိန်ရောက်နေဖြစ်တာကြောင့်မောင်းနေတယ်။တင်ညာတကူလုံးလူသေးသေးနဲ့ကက်တွေခေါင်းတလာမှာဆင်းနေဆက်ကူတဲ့အဝတ်စားတွေကခြုံနေပေါ်မှာထိုးထိုးထောင်ထောင်တင်နေကြတယ်။သူတို့ဝင်သွားတော့ခြုံတစ်ခုနောက်မှာတပြည့်ပြည့်နဲ့အတန်ကြတာကြောင့်နားဆွဲနေခြင်းမှာပြေးထွက်သွားတဲ့မဲမဲတန်းချုပ်ကိုမသိမကွယ်လှမ်းမြင်လိုက်ကြရတယ်။တောခွေတွေမြုပ်ထားတဲ့အလောင်းတွေကိုတူးဖော်ပြီးတော့လာဆနေကြတာဖြစ်မယ်။အဲ့လိုပြောပြီးအတွင်ကိုဆက်ဝင်သွားကြတယ်။လေကားတိုက်နေရာကြောင့်တစ်ပင်တွေကရိတ်ထိုးနေလျက်ရှိပြီးအပုံနံတွေကထွက်နေတယ်။တင်းကျိုင်းနဲ့တော့ရောက်ပြီ။ဘာဆက်လုပ်ကြမလဲဆရာကြီး။လူတွေမြုပ်ထားတဲ့ခေါင်းတွေကတန်ကိုးကြရအောင်ယူရမယ်။
လောလောဆယ်မြုပ်ထားတဲ့နေရာတော့မတူနဲ့ကြာနေတဲ့မြေပုံတစ်ခုကိုအရင်တူးကြရမယ်ပြောဆိုပြီးမြေပုံတစ်ခုကိုစတင်တူးကြရင်အဲ့မြေပုံကပြမပင်အိုကြီးတပင်နီးမှရှိပြီးမြေပုံဟောင်းတစ်ခုဖြစ်တယ်သူတို့မှာတရွင်းပေါက်ပြားတွေပါလာတာကြောင့်စော်တီနဲ့ငမဲအောင်တို့နှစ်ယောက်ကပဲစတင်တူးကြလေတယ်။ကျန်တဲ့လူတွေကမင်းမွေးနေရာမှာမိအောင်ပြပေးတယ်။မြေချင်းတဝက်ခံရောက်တော့မဲမဲတရန်ကြီးဆင်းလာ၏။တပင်မော်ကဆင်းလာစဉ်ကမကြည့်လာပေမဲ့တင်းကြိုင်မြေပေါ်ကိုခြေချလိုက်တဲ့အခါကိုလုံးကပုတ်လောက်ကြည့်ပြီးအရက်မောင်ကလည်းထန့်ပင်တက်မြအရှိထွက်လာလေတော့၏။သူကခြေလန်းကျဲကြီးရင်နဲ့မိမောင်တို့ရှီယာကိုလာနေရကြောင့်မြေချင်းသူ့နေတဲ့လူနှစ်ယောက်တောင်လက်မီအပေါ်ပြန်တက်လာကြ၏။မင်းမွေရောက်တော့မှကျောင်းမဖွဲကောင်းတဲ့ပုံမှန်သဏ္ဍာန်ကိုတွေ့ကြရရဲ့ဘသူလဲစူစူဝဝအတန်းမျိုးကြရရဲ့တင်းကျန်းဆောင်တပတ်ကြီးကဘာအတွက်လာတာလဲငါတို့တည်းကခေါင်းတန်ကိုကြောင့်လိုချင်လို့ပါမင်းအတွက်ဟိုအုပ်ကူပေါ်မှာစမြိန်ထုပ်ထုပ်ရှိရဲ့အမဲသားဟင်းနဲ့ထမဲပါရဲ့ယူပြီးစပြီးတော့ငါတို့ကိုလည်းတခြားနောက်ဆက်တွေမလာအောင်ကာကွယ်ပေးထားပါအဲ့လိုပြောတော့အုတ်ကူပေါ်မှာဥပန်ကောင်းတင်ထားတဲ့စားမြိန်ထုပ်ကိုယူပြီးစားနေတယ်။မြမြဆက်တူကြရဲ့။သူဒီနေရာမှာရှိနေရင်တခြားကောင်တွေမလာရဲဘူး။သူမရှိရင်ရောက်လာကြလိမ့်မယ်။သူရှိနေတော့မှမမြန်ပြေးအောင်သာလုပ်ပေရော့။ပြောရာစော်တီနဲ့ငမဲအောင်တို့ကဆက်တူကြရာမကြမီမှာပဲနေချင်းနဲ့မှမြုပ်ထားတဲ့ခေါင်းတလုံးပေါ်လာခဲ့။အဲ့လိုပေါ်လာတဲ့အခါဥပန်ကောင်းကိုယ်တိုင်နေချင်းနဲ့ဆင်းပြီးခေါင်းမှာရိုက်ထားတဲ့တန်ကိုကြောင့်ကိုပလာယာတန်နှုတ်တွေနဲ့နှုတ်ယူတယ်။ဒါပေမဲ့လည်းလွယ်လွယ်နဲ့တော့မရပဲတန်ကြီးတွေကိုက်နေရကြောင်းခက်ခက်ခဲခဲနှုတ်ယူမှရတယ်။တန်ကိုကြောင်ရတဲ့အခါညချင်းကိုပြန်ဖို့ပေးလိုက်တယ်။အဲ့ဒီအချိန်မှာမင်းမွေးမှာရက်နေတဲ့တပတ်ကြီးလည်းမရှိတော့ပဲ။ကိစ္စရပြီးတော့ကဝေမော်တင်ဆိုင်တွေမှပြန်ထွက်ခဲ့ကြလေတယ်။နေ့ချိန်ရောက်ရင်တခြားရောင်မှာတင်ဆိုင်တစ်ခုရှိရာကိုသွားပြီးမင်းမွေးမှာနားနေကြရတယ်။ပါလာတဲ့အစားအသောက်တွေကိုစားတော့ပြီးတော့တည်ရတမောအိတ်ကြရတယ်။မောင်စပြူတော်မှာတင်ဆိုင်တွင်ကိုဝင်ကြရတယ်။ဆရာကြီးတင်းကြိုင်မြာနေကင်ဘက်မှာဘာကြောင့်ဝင်တာလဲနေကင်ဘက်ဝင်တော့လူတွေမြင်သွားရင်တမျိုးထင်ကြမှာပေါ့သူတို့တင်းကြိုင်ကိုလာပြီးဖျက်ဆီးရဲထင်ပြီးလာပြီးတော့ရန်ရှာနေမှာပေါ့ဒါကြောင့်ညဘက်မှာဝင်ရတာပဲညဘက်ဆိုတော့တရေတပတ်တွေနဲ့တွေ့ရတာပေါ့တကယ်တော့တရေတပတ်တွေဆိုတာလူတွေလောက်ကြောက်စရာမကောင်းပါဘူးကွာဥပန်ကောင်ပြောပြရင်အဲ့ဒီတင်းကြိုင်ရောက်တော့လဲခေါင်းတလာမှာတန်ကိုကြောင်ရစေဖို့စူးစမ်းကြရပြန်နေတင်းကြိုင်မှာရှိတဲ့တဆေတရဖုတ်ပိတ်တာကြက်မင်စာစားတဲ့ပြရလောကသားတွေမှာလည်းဒီမျိုးမျိုးနဲ့အနှောက်ယှက်ပေးကြ၏ဥပန်ကောင်မှာစေဝါစင်ရင်ကျွမ်းကျင်တဲ့သူဖြစ်တာကြောင့်သူတို့တွေကိုတားဆီးနိုင်တယ်အစားတောင်းနဲ့အပေးယူလုပ်တဲ့နာလုပ်ပြီးစေဝါမဏိယတွေနဲ့ကာကွယ်တားဆီးဖို့တားဆီးရတယ်သုံးခုမြောက်ဖြစ်တဲ့ထိတ်မင်းတင်းကြိုင်ရောက်တဲ့အခါမှာတော့မမျောလေးနဲ့ဖြစ်ပြတဲ့ကူနဲ့ကြုံတွေ့ရ၏ထုံးစံတိုင်းမြင်းမြုပ်ထားတဲ့ခေါင်းတလာကိုတူဖော်လိုက်ရပေါ်လာကမှပြဿနာကဖြစ်လေတော့၏ခေါင်းတလာတွင်မှအလောင်းကောင်ကတလာအဖုံးကိုသူ့ဘာသာဖွင့်ပြီးထထိုင်းလိုက်။တေဆုံနာကမကြသေးတာကြောင့်ရုပ်ပြက်ဆင်ပြက်ဖြစ်နေုံသာရှိသေးတယ်။ဆရာကြီးအလောင်းကောင်ထလာပြီ။စော်တီအော်ပြောလိုက်တယ်။ဒါကပဲသူ့အမှားဖြစ်တယ်။ညချိန်တင်းကြိုင်မှာဘာပဲလုပ်လို့စကားကြဲကြဲမပြောရပြီ။အဲ့လိုပြောမိပါကအလောင်းကောင်တွေကိုဖုံးဝင်လာတတ်ပေးတယ်။အဲ့လိုဖုံးဝင်လာပြီးဆိုရင်တော်ယုံဆရာတွေမနိုင်တာကြောင့်ပြေးကြရတယ်။အလောင်းကောင်ထလာတာကိုသူ့နေရာသူရောက်အောင်ပြတ်မသွင်းနိုင်မှကနောက်ကနေခေါင်းထမ်းပြီးတော့လိုင်လာလေတော့အဲ့လိုထလာပြီဆိုရင်ပြင်းပြတ်တာကြောင့်အသက်သေးဆုံးရတာကများ၏တချို့လဲအလောင်းကောင်ဝင်ရောက်နှောက်ရတာမျိုးလောင်းရှိကြ၏ဥပန်ကောင်ကအသက်မထွက်စေဖို့ချက်ပြလိုက်ပြီးလွေထဲမှာအသင်ပါလာတဲ့ဓာတ်ချောင်းကိုယူပြီးခုတ်ချလိုက်တော့မှပြန်လဲကျသွားလေရော၏အဲ့ဒါကမခုတ်ထားဖြစ်တယ်မခုတ်တာဆိုတာကရောင်းနှက်စင်မှာတင်ထားတဲ့ဓာတ်မျိုးဖြစ်ပြီးအခုလိုခီးထွက်တော့မယ်ဆိုမှနှက်စင်ကိုဝင်ကခွင့်တောင်းပြီးယူလာခဲ့ခြင်းဖြစ်ပေတယ်။မခုတ်တာနဲ့ထိလိုက်တဲ့အခါအလောင်းကောင်ကသူ့နေရာအတိုင်းဘိုင်းကနေပြန်လဲချသွားလေတယ်။ဒီတော့မှခေါင်းတလားပြန်မှရိုက်ထားတဲ့တန်ကိုချောင်းကိုနှုတ်ယူခဲ့ကြလေတယ်။သူတို့ခြာရောင်မှာတင်းကြိုင်တစ်ခုပြီးတစ်ခုလှည့်ပြီးခေါင်းတန်တွေကိုစုဆောင်လိုက်ရအတော်ကိုပြေဆုံးခဲ့ကြပြီဖြစ်တယ်။အဲ့ဒီဒေသမှာရှိတဲ့ရွာတွေမှာတရွာနဲ့တရွာမဝေးလာတာကြောင့်လဲတရွာမှာတင်းကြိုင်တစ်ခုစီရှိရာရှာဖွေရတာကမခက်ခဲလားပဲ။ရွာတွေမှာတင်းကြိုင်ကိုရွာနဲ့ဝေးရနေရာမှာထားတာကြောင့်သူတို့အတွက်အခက်ခဲတော့မရှိပဲ။နောက်ဆုံးဝင်ရမယ့်တင်းကြိုင်ကခေါင်းပြတ်တောင်တင်းကြိုင်ဖြစ်တယ်။လူခေါင်းပြတ်နဲ့ပုံစံတူတဲ့တောင်ချေမှာတင်းကြိုင်ဖြစ်လို့ထားတာကြောင့်ဒေသခံတွေကခေါင်းပြတ်တောင်တင်းကြိုင်လို့ခေါ်ကြတယ်။အဲ့ဒီတင်းကြိုင်မှာသူတို့အတွက်ကိုကူမြဝင်ရမယ့်တင်းကြိုင်ဖြစ်ပေရော။တင်းကြိုင်ကိုမဝင်မီတောင်ချေတနေမှာနားရင်းနဲ့ဥပန်ကောင်းကပြောပြလေတယ်။ဒီတင်ကြိုင်ကကျုပ်တို့နောက်ဆုံးယူရမယ်တင်ကြိုင်ပဲအတိတ်ကဝင်တဲ့သူတွေလိုပဲနောက်ဆုံးတင်ကြိုင်မှာတော့အနောက်ရှက်တွေနဲ့တွေ့ရမှာပဲဒ
ဒီတော့သင်္ကန်းထဲမှာဝင်ခင်မဆရာရှိရင်မှာထားရမယ်အားလုံးကောင်းကြီးပြကြရင်ရွေကြက်တစ်ခုအောင်မြင်မဲဆိုရင်အနောက်ရှက်ကတော့လာမှာပဲဒီတော့သင်္ကန်းထဲဝင်သွားပြီးရင်တယောက်နဲ့တယောက်စကားမပြောကြနဲ့ပြောရင်လည်းအတန်မကြောက်အောင်တိုးတိုးပဲပြောနောက်ပြီးအပြရစုံတယောက်ကဘာပဲလာမင်းမင်းဘာမှပြန်မပြောဖို့သတိထားပါကောင်းပါပြီအိမ်နောက်မှာတော့ညချိန်လူချိန်တိတ်တဲ့အခါတင်ဆိုင်တွင်ကိုဝင်ကြတယ်တင်ဆိုင်ကအတော်တန်ကြီးပြီးအိမ်ညာတစ်ဝိုက်မှာကြောက်တုံနဲ့ချုံနဲ့ပိတ်ပေါင်းနေရှိနေတယ်မြေပုံဟောင်းတစ်ခုကိုစတင်တူနေတဲ့အချိန်မှာပဲတင်ဆိုင်ဝါမဝင်လာတဲ့မိအောင်တွေကိုတွေ့ရကြောင်းမြေတူးနေတဲ့ဆော်တီနဲ့ငမဲအောင်တို့ကရှက်သွားလိုက်ရဲ့ဥပန်ကောင်ကဆက်တူးဖို့လက်ဟန်ချေဟန်းပြလိုက်တော့မှဆက်တူးကြတယ်မကြမီအချိန်မတော်တော့မှအာသူပွားချလာတဲ့လူတစုရောက်လာကြတယ်လက်ထဲမှာမိတို့တွေခြင်ထားပြီးလူနှစ်ယောက်ကအလောင်းတင်ထားတဲ့ဝက်ကတ်ကိုထားလိုက်ရို့အောင်ကြီးတို့မြေချင်းတူးနေရလားဗျဘသူမှဘာမှပြန်မပြောကြပြီမြေချင်းတူးနေရဆိုရင်လဲဒီလောက်ကိုမြုပ်ထားခဲ့ပြစေဥပန်ကောင်တစ်ချက်ကြည့်ပြီးလွှဲထဲမှာဆံမပေါက်တွေကိုယူပြီးလှမ်းပြလိုက်ရအလောင်းကိုချထားခဲ့ပြီးထွက်ပြေးသွားကြလိမ့်တယ်အဲ့ဒီခါမှာအနာသွားကြည့်ရကဝက်ကတ်ပေါ်မှာအဝတ်တက်တွေနဲ့ဖုံးထားတဲ့ဟုတ်တယ်ညိုအသေးတကောင်ကိုတော့တွေ့ကြရရဲ့ဒါအပြင်နောက်ထပ်လဲတရက်တစီတွေကနေမျိုးမျိုးနဲ့လာရောက်နောက်ရှက်ပေးရတက်တော့နဲ့တန်ကြောင်မရနိုင်ပဲရှိရဲ့နောက်ဆုံးရောက်တော့မှတင်းကျိုင်းဆောင်တစ်ပတ်ကြီးတောင်ပေါ်မှာဆင်းလာရဲ့သူဆင်းလာတာမြင်တော့မှဥပန်ကောင်ကအသင်ထုတ်လာတဲ့ထမင်းထုတ်ကိုအပြင်ထုတ်လိုက်ပြီးရှေ့ကိုတိုးသွားရဲ့ဘာအတွက်တင်းကျိုင်းကပစ္စည်းလာယူနေရလဲဒီမှာရှိရပြတ်လောကသားတွေကဒီလိုလာယူတာမကြိုက်ကြဘူးကိုချိုးအတွက်မဟုတ်ပါဘူးအများအတွက်ဓာတ်ဒဇင်လောက်ဖို့တန်ကိုးကြောင့်မယူမှာပါဒါကြောင့်ကျုပ်တို့ယူလာတဲ့အစားအသောက်တွေကိုလည်းစားပါကျုပ်တို့ကိုလည်းယူခွင့်ပေးပါအဲ့လိုပြောပြီးထမင်းထုပ်ကိုကန်ပေးလိုက်တဲ့အခါယူစားနေတယ်စားပြီးတော့ပြောတယ်တူးနေတဲ့ကျင်းကိုပြန်ဖို့လိုက်ပါအဲ့ဒီစကားသံကြောင့်အံ့ဩသွားတယ်တင်ဆိုင်ဆောင်တစ်ဖက်ကြီးခွင့်မပြုတဲ့စကားမျိုးဖြစ်တယ်ဥပန်ကောင်ကထွေထွေထူးထူးထက်ပြောနေတော့ပဲဆော်တီနဲ့ငမဲအောင်တို့ကိုလက်ဟန်ချေရံနဲ့ပြလိုက်ရတူးပြီးသားမျိုးတွေကိုပြန်ထည့်ချလိုက်တယ်သူတို့လောက်တဲ့များကိုတင်းနှိုင်းဆောင်ကြီးကမနေမွေမှာကြည်နေတယ်။မြေချင်းပြန်ဖို့ပြီးရခါတနေရာကိုခေါ်သွားပြီးမြေပုံဟောင်းတစ်ခုကိုပြရဲ့။ဥပန်ကောင်သဘောပေါက်သွားတာကြောင့်အဲ့ဒီနေရာကိုတူခိုင်းပြန်တယ်။ကြော်စွာနဲ့ညီမောင်ကပါဝင်တူတာကြောင့်ခဏတည်းမှာပဲမြေချင်းထဲမှာခေါင်းတလားပေါ်လာ။ခေါင်းရဲ့ချင်းရဲ့ဘက်မှာရိုက်ထားတဲ့တန်ကိုးကြောင့်ယူပါ။တန်တေတချောင်းပါရဲ့။အဲ့လိုပြောပြီးတင်းနှိုင်းဆောင်ကြီးကပြောက်သွားခဲလေတော့တယ်။ဥပန်ကောင်လည်းသူကိုယ်တိုင်မြေချင်းထဲကိုဆင်မီမိအောင်နဲ့ထိုးကြည့်တော့တန်ချင်းမတက်ပဲဝင်လာနေတဲ့တန်ချောင်းကိုတွေ့ရတာကြောင့်အဲ့ဒီတန်ချောင်းအပါဝင်တန်ကိုးချောင်းနှုတ်ယူပြီးပြန်တက်ခဲလေတယ်။ပြီးမှမြေချင်းကိုပြန်ဖို့ပေးဖို့မနစ်မွေနေရာကိုသွားကအမော်ဖြေနေကြ යි ။ပြန်လောကသားတွေကကြောက်စရာကောင်းနေလို့ထင်နေကြတာ။သူတို့နဲ့အဆင်ပြေတော့လဲအခုညီတော်ပေးကြပါလား။တင်းနိုင်တဲ့မနစ်မွေမှာရှိတဲ့ကူပေါင်းတစ်ခုလည်းရောက်တော့မှဒေါက်တာမင်းထင်ကျော်ကပြောလိုက်တယ်။ဒီလိုပါပဲ။လူလောကမှာပဲဖြစ်ဖြစ်ပြန်လောကမှာပဲဖြစ်ဖြစ်ညစ်တာထားပြီးအပေးယူနေဆက်ဆံရင်အဆင်ပြေတာကြီးပါပဲ။မှန်ပါတယ်။အခုကိုသိန်းကျောင်းရတန်နေရလာပြီဆိုတော့ဘယ်လိုဆက်လုပ်မှာလဲ။ဒီသိန်းကျောင်းမှာပဲစောင့်ပြီးလူရာလေးတွေထည့်ယူပြီးမှပြန်ကြတာပေါ့။အဲ့လိုပြောရဆက်မပြေရောပဲ။အချိန်ကညနေပိုင်းအချိန်ကိုရောက်လာခဲ့ပြီ။နောက်တစ်နေ့မှလည်းအဲ့ဒီကူပေါက်ထဲမှာပဲနှာကြရင်ညနေပိုင်းအချိန်ရောက်တော့ရွာရှိအကိုသွားပြီးလိုအပ်တဲ့အစားအသောက်တွေဝယ်ယူစားတော့ကြရင်ဘဘဲကိုရှိမရှိစုံစမ်းကြည့်ရရှိကြောင်းသိရ။ဒီဘက်ရွာထဲမှာတရွာမှာတော့ဗဘဲဘို့တစ်ခုတမမဟုတ်နှစ်ရွာပေါင်းပြီးတော့ဗဘဲဘို့တစ်ခုတော့ရှိကြပါရဲ့ဒီမှာပဲပြည်အောင်လုပ်ရမယ်ဒါဆိုပါရီလူသေးလဲဆရာရင်လူသေးတယ်ဓာတ်လုပ်ပြီးရင်စေဖို့အစိမ့်တည်းရဲသွေးရဲတအိမ်လုပ်ဖို့ခေါင်းပြင်ရဲတရိုးလုပ်ဖို့လူသေးထိုးတဲ့သစူးဝရဲဓာတ်ကိုတက်ပင်းတဲ့အခါမှာထဲဖို့အစိမ့်တည်းရဲသဘင်ကိုးချောင်းယူရအောင်မယ်အဲ့လိုပြောပြီးတင်းနှိုင်းကိုတစ်ခေါက်ပြန်သွားပြီးတော့လူမမြင်တဲ့ကူတကူမှဝင်ရောက်ပြီးစောင့်ကြရလေတဲ့အဲ့ကူပေါက်ကရှိရင်ခေါင်းပြတ်တောင်တင်တိုင်းကိုလှမ်းမြင်နိုင်တယ်။အစိမ့်တွေသေးတဲ့မသားရောက်လာတဲ့ဒီစောင့်ကြရမှာ။ကိုတင်တိုင်းဒါဆိုတာနမေတာကြောက်ဘူးလား။တကယ်လုပ်တဲ့အခါမှာတော့မလွယ်လှပါလားဆရာကြီးရဲ့။အလုပ်တရာတော့ဘယ်လုံးမှမလွယ်ပါဘူး။အစီရင်ပြစ်စီရေလောက်တာတော့ပိုခတ်တာပေါ့။တက်တီပရာလောကသားတွေနဲ့သက်ဆိုင်ရာပုံကိုယ်တွေဝင်မကူရင်တော့အလွယ်တကူမရနိုင်ဘူး။ပြီးတော့ပြန်တော့လေ။သုံးတက်ရင်သုံးတက်တလို့အကျိုးရှိပါရဲ့အဲ့ဒီတရက်နှစ်ရက်အတွင်းမှာလူသေးလာမြုပ်တာမရှိတာကြောင့်ဆက်ဆောင်ကြရရဲ့သုံးရက်မြောက်တဲ့နေ့မှာတော့အလောင်းတလောင်းလာမြုပ်တာကြောင့်မတိမတာစကားပွားရောက်မင်းမြန်တော့96ပါယောဂနဲ့တေးသွားသူဖြစ်တာကြောင့်စိတ်လျှော့လိုက်တယ်အဲ့ဒီလောင်းကိုမိမတကြွရာကြောင့်တရိုးပြုလို့ဖို့တန်ဆူဝါကိုရကြရဲ့
နောက်နှစ်ရက်လောက်ကြတော့အလောင်းတစ်လောင်းလာမြုပ်သွားရာတအိမ်လုပ်ဖို့အတွက်ကျွန်းသားခေါင်းပြင်တစ်ချက်ရကြ၏သူတို့အတွက်အဆိုင်တွေနဲ့စပင်သာလိုတော့တယ်ခေါင်းပြက်တောင်တင်းနိုင်မှရောက်နေရကတပတ်လောက်ကြာတဲ့အခါမှာသူတို့လိုချင်တဲ့အဆိုင်တွေကရောက်လာခဲ့လေတော့တယ်မိမပွားနိုင်တာကြောင့်တေဆုံးသွားတဲ့အမျိုးသမီးလောင်းကိုလာရောက်မြုံနှံကြခြင်းဖြစ်ပေ၏ညချိန်ရောက်တဲ့အခါခေါင်းကိုမြုပ်ထားတဲ့မြေတွေကိုတူဖယ်ကြ၏နေ့လယ်ကမှမြုပ်သွားခဲ့တာကြောင့်အလွယ်တကူပဲတူဖော်နိုင်ကြလေတယ်ကောင်းတလာပေါ်လာတဲ့ကဥပန်ကောင်းကနေရာတစ်ဝိုက်ကိုစီဝိုင်းဝိုင်းပြီးအလုံးအတွေ့မှာဝင်နေကြရလေတယ်။ဥပန်ကောင်းကအဲ့ဒီနေရာမှာဖျောင်းနိုင်လေးတိုင်းထွက်ပြီးဂါထာမန္တန်နေနဲ့မမှောက်ရအနေငယ်လောက်ကြတော့ပိတ်ထားတဲ့ခေါင်းဖိုးမှာပွင့်သွားလေတော့။ဥပန်ကောင်းကတင်းကျိုင်းတနေရာမှာချွတ်ယူလာတဲ့တက်ကိုင်းနဲ့ပုံနှိုးတဲ့အခါဖြက်ခနဲမျက်လုံးပွင့်လာခဲ့။ပြန်ထလာခဲ့ပြန်ထလာခဲ့အဲ့လိုအမေ့ပေးလိုက်တဲ့အခါခေါင်းထဲမှာထကမတက်ရတဲ့အခါမှာတော့မျက်နာကမြေချင်းပေါ်ကိုရောက်လာ၏။ငါတို့ကိုနဲ့သေးပေးပါမပေးဘူးအေးမပေးရင်တင်းကျိုင်းထဲမှာနေခွင့်မရအောင်တင်းကျိုင်းဆောင်ကိုခေါ်ပြီးနှင်ထုတ်လိုက်မယ်အဲ့လိုပြောတော့ညက်နယ်သေးကြီးနဲ့ဥပန်ကောင်ကိုမော်တီနေတယ်ပေးမလားကောင်းကြီးပြတဲ့အခါမှာဓာတ်တလက်ပေးတယ်အဲ့မျိုးသမီးကသူ့တက်တစ်ဖက်ကိုတွင်းမော်တင်ပြီးဓာတ်နယ်ထိချလိုက်တဲ့အခါသွေးတွေစီကြလိုက်အဲ့ဒီကဥပန်ကောင်ကခွန်းနဲ့ခံယူထားလိုက်တယ်စပင်ကိုကြောင့်ပေးပါပထမတော့ညင်ဆန်နေသေးတယ်။တင်းကျိုင်းဆောင်နဲ့ခြောက်လန်းတော့မှနှုတ်ပေးတယ်။ဥပန်ကောင်းကစပင်ကိုကြောင့်သာယူထားလိုက်ပြီးကျန်တဲ့စပင်တွေကိုပြန်ပေးလိုက်တယ်။ကဲကို့နေရာကိုပြန်ဝင်ပြီးတော့မဝင်မဲပေးရနေတယ်။နေရာသေးသွားပြီ။ကို့နေရာကိုပြန်ဝင်တော့ဥပန်ကောင်းပြပြဆူဆူနဲ့မခုတ်တာကိုထုတ်ပြီးထောင်ပြလိုက်တော့မှအယုတ်ကျိုးပြဖြစ်ကဘိုင်းကနေပြန်လဲကျသွားလေတယ်။ချက်ချင်းဆိုသလိုခေါင်းဖုတ်ကိုပြန်ပိတ်ပြီးမျိုးတွေပြန်ဖိုးလိုက်ကြ၏။လိုအပ်တဲ့ပစ္စည်းတွေရလာတဲ့အခါဒါလုပ်ဖို့အတွက်စီစဉ်ရလေတော့။တင်ချန်ကိုနေရာမှာယူလာတဲ့ခေါင်းတန်တွေတန်တေချောင်းပါဝင်ကိုချောင်းကိုစုဆောင်ပြီးမိပေကဒါပုံပြုလုပ်တယ်။ဥပန်ကောင်းကစီစဉ်ညွှန်ကြားပေးပေမဲ့စနေသားဖြစ်တဲ့ညီမောင်ကကိုနိုင်ကိုကြပြုလုပ်ပေးရလေတယ်။ဒါစတင်ထုလုပ်တဲ့ရက်ကလည်းစနေနေ့မှဖြစ်တယ်။ဒါကိုထုလုပ်ပြီးရက်ကဂါထာမန္တန်နေနဲ့ခုနှစ်ရက်တိုင်တိုင်းတိတ်ထီတင်ပြီးမှခေါင်းပြတ်တောင်တင်ချန်ကိုယူသွားပြီးအစိမ့်သေးသွေးနဲ့ဆေးရတယ်။အဲ့လိုစေသားတင်ပြီးအချောဆင်ကိုရောက်တဲ့အခါစနေသမီးမိနေတဲ့ရဲ့ခေါင်းအောင်မှာခုနှစ်ရက်ပြောင်းထားတာဖုံးကြီးတွေကမော်စွာဖက်နေတဲ့အချိန်မှာကမဝါဖက်တန်ကြားရတဲ့နေရာမှာဒါကိုထားရတာကိုမျိုးရှင်နဲ့နဲ့မှာကိုရဲ့ပြောင်းထားတာတွေပြုတ်လို့ရတာကိုလည်းအချိန်ကစောင့်ပြီးတော့လှုပ်ကြရလေတော့ဤဒါပြီးရဲ့ခါတရုတ်ကိုလူသေးထိုးတဲ့တန်ဆူဝါနဲ့ပြုတ်လို့ပြီးတက်ပင်တဲ့ခါအစိမ့်တည်းရဲ့သမင်ကိုချောင်းကိုတမင်းမှရစ်ပတ်ပြီးထဲလေတယ်တဲ့င်ကိုတော့လူတွေထဲတဲ့ခေါင်းပြင်းနဲ့ပဲပြုလုပ်တယ်။အဲ့လိုပြုလုပ်ပြီးတဲ့အခါတက်ဆိုင်ရာဂါထာတွေနဲ့မတ်မုတ်တိတ်ထီတင်ကြရပြန်လေးတယ်။ဒါရှေကတထောင်တထွားတမိုင်းရှိပြီးအယိုးမှတထွားခန့်ရှိရဲ့။တရွက်ပါပြီးညော့ချောင်းသိစီချောင်းမပါပဲ။တန်ရောက်ကသွေးနေအောင်အညိုရောင်တန်နေရသွေးနဲ့ဆေးထတာကြောင့်မိုင်းညိုနေပြီးပြောင်းရောင်တော့တိုက်ချွလို့မရပဲ။အဲ့ဒီကိုသိန်းကျိုင်းဓာတ်နဲ့ခုတ်ပါကဓာတ်လန်လက်နဲ့ပြီးသူရတော့အပိုင်းပိုင်းပြကြလေတယ်အခုစီရင်ပြုတ်လောက်ထားတဲ့ဒါကတန်တေပါနေရာကြောင့်အစွမ်းထက်တာကပျော်ပယ်ရမရှိတော့ဘူးကိုတင်ကြီးတန်တေသားစီမံပြုတ်လောက်ပြီးရခါအလုံးကဝေမော်ရွာကိုပြန်လာခဲ့ကြ၏တယောက်တည်းကြံနေခဲ့တဲ့နတ်မြတ်ဒေဝီကတော့ဒေါက်တာမိတ္တဇော်တို့ပြန်ရောက်လာတော့မှစိတ်သက်သာရရသွားဟန်ရှိလေတယ်ကျမတော့ဒေါက်တာကိုရက်ချနေရစိတ်ပူနေမယားအဆင်ပြေခဲ့ရလားပြေခဲ့ပါတယ်မိစ္ဆာကောင်ကြီးကိုတုတ်တင်ရှင်းလင်းဖို့ကိုသိန်းကျိုင်းတန်ဒေတာရခဲ့ပါပြီ။ဘေးဥပတ်အနေနဲ့ကင်းကင်းနဲ့တုတ်တင်ရှင်းလင်းနိုင်ပါစေလို့ကျွန်မဆုတောင်းပေးပါရစေ။ဒီဝီကကျွန်တော်တို့အတွက်စိုးရိမ်နေလို့လား။သူမှဒေါက်တာမင်းထင်ကျော်ကိုတစ်ချက်ကြည့်ပြီးကောင်းကင်ပြရဲ့။ကျွန်တော်လည်းဒီဝီတက်စိုးရိမ်နေမိရဲ့။ဟင်?ဒေါက်တာကကျွန်မအတွက်စိုးရိမ်နေတယ်ဟုတ်လား။ဟုတ်ပါရဲ့။အဲ့တော့ဘလို့ကြောင့်လဲဆိုတော့နောက်မှပဲအေးစစ်စစ်ဖြေရှားရမှာပဲ။အဲဒီစကားကြောင့်သူမမျက်နှာပေါ်မှာချိန်နှံ့မှုအပြုံရည်လေးတွေတန်သွားလေတော့ရေဒေါက်တာကသူ့ဒေသနာသမားတယောက်သားဖြစ်တယ်စကားပြောတဲ့နေရာမှာတော့အတော်ကိုကျွမ်းကျင်ပေးရပဲစိတ်ထဲမှာရှိတဲ့အတိုင်းပြောလိုက်တာပါကိုပြောတာကဒေဝီဘလို့သဘောရလဲဒေါက်တာကကျမကိုဘာမှမပြောရသေးဘူးလေတကယ်လို့ပြောလိုက်ရင်ရောဘလို့သဘောထားမှာလဲဒါကတော့ပြောတဲ့စကားပေါ်မှာပဲမူတည်ရပေါ့အမှန်ပြောရရင်တော့ကျွန်တော်ဒီဝိပွဲမှာစိတ်ဝင်စားနေမိရဲ့အန်ရီကင်းရှင်းသွားရင်တော့ရှေ့ရည်အတွက်တိုင်ပင်ကျမရဲ့ဒေါက်တာပုံမှန်လင်းလင်းပြောနေမှာတော့ကျမကလည်းဖုံးကွယ်မပြောချင်တော့ပါဘူး
ဒေါက်တာလိုအာကိုထိုက်တဲ့ယောက်ျားတယောက်ကိုကျမအနေနဲ့ဘာမှညှင်းစရာမရှိပါဘူး။တခုပဲရှိရဲ့။ကျမပေါ်မှာသစ္စာရှိရှိနဲ့မေတ္တာစိတ်နဲ့ချက်နိုင်မလားဆိုတာပါပဲ။နတ်မြတ်ဒေဝီကတိုင်းရင်သူတရားဖြစ်တာကြောင့်စကားပြောတဲ့နေရာမှာပွင့်လင်းမှုရှိလေတယ်။ကျွန်တော်အနေနဲ့ကလည်းမေတ္တာတရားနဲ့ပတ်သက်လာရင်ရွေးချယ်စရာမများခဲ့ပါဘူး။ဒေဝီပေါ်မှာတသက်လုံးသစ္စာရှိရှိနဲ့ချက်သွားပါမယ်လို့ဂရုပေးပါရဲ့။ဒီစကားကြားတာဝမ်းသာပါတယ်ဒေါက်တာရဲ့ဒေါက်တာမင်းထင်ကျော်သူမလက်ကလေးကိုဆုပ်ကိုင်းပြီးနှစ်သိမ့်မှုပေးလိုက်တယ်တကယ်တော့ဟန်ဆောင်မှုကင်းတဲ့ချစ်ချင်းမြတ်တာအတွက်ဖြောင့်ဖြူတဲ့လမ်းတစ်ခုကတော့အမြဲတမ်းရှိနေတာကချစ်သူတိုင်းသိကြပါလေတယ်ဒေါက်တာမင်းထင်ကျော်တို့စကန်းကိုပြန်မှုပြင်းတဲ့အခါကဝေမော်ရွာမှာဥပန်ကောင်းနေမောင်စော်ဒီငမဲအောင်တို့လေးယောက်လိုက်သွားဖို့ပြန်ကြ၏အဲဒီကမြောင်းဝင်းသူကနေမောင်နာကိုလာပြီးစိတ်ပူပန်စွာနဲ့မေးတယ်နေမောင်နေလိုက်သွားမလို့လားဟုတ်တယ်လေဆရာတို့ကိုကူညီပေးဖို့လေးယောက်လိုက်သွားကြမှာတတိဝိရိယနဲ့လည်းသွားအောင်နော်နေတစ်ခုခုဖြစ်သွားမှငါတိတ်ပြီးစိုးရိမ်တာပဲအဲ့ဒီစကားကြတော့နေမောင်ခမရအကျေနဲ့ဒီကျေနဲ့သွားရင်နေရငါအတွက်စိုးရိမ်နေဟုတ်လားမစိုးရိမ်မယ်နေပါမလားကိုချစ်သူကိုမစိုးရိမ်တတ်တဲ့ချစ်သူမျိုးတွေ့ဘူးလို့လားငါနေတယောက်ကလွယ်ပြီးဘယ်သူမှမချစ်ဘူးသေးတော့မတွေ့ဘူးသေးပါဘူးနေစကားကလည်းငါကြတော့လူတကာနဲ့ချစ်သူဖြစ်နေတဲ့အတိုင်းပဲ။ညာဝင်းသူနှကန်းစုပြီးပြောတာကြောင့်နေမောင်သဘောကျစွာရေးလိုက်တယ်။ငါကလကားစားတာပါညာဝင်းသူရဲ့။နင်းနဲ့လက်ထပ်မပြီးမချင်းဘလို့အန်နီယံမျိုးနဲ့မှမတွေ့နိုင်ပါဘူး။လက်ထပ်ပြီးတော့လက်ထပ်ပြီးရင်လည်းဘာမှမဖြစ်နိုင်ပါဘူး။တားရီတမိတွေရတဲ့အထိအတူတူနေသားမှာ။နင်းနော်စကားပြောတာပိုင်စိုးပိုင်နေနဲ့။တတ်ထက်လက်ထပ်ဖို့ကိစ္စရောဘယ်တော့စီစဉ်မှာလဲ။ကိစ္စတွေပြီးလို့ငါဟိုကပြန်လာတာနဲ့လူကြီးတွေကိုခွင့်တောင်းမင်းနင့်ကိုတခါတည်းတောင်းယူမယ်မကောင်းလားကောင်းတာပေါ့မြန်မြန်လေးရောမြန်မြန်စိတ်အေးရတာပေါ့ညဝင်းသူပြန်ပြောလေတယ်အဲ့နောက်မှာတော့ဒေါက်တာမင်းထင်ကျော်နဲ့အတူသုတေသနစခန်းကိုသွားကြရင်သုတေသနစခန်းကိုမြောက်ခင်တတူတူဖို့ရေးစခန်းတွေကိုအရင်ဝင်ပြီးတရင်ဆောင်ဆန်းကြည့်ရရင်ဒီဘက်တွေရောမတွေ့ရဘူးညချိန်ရောက်ရင်တော့သုတေသနစခန်းဘက်မှာတရဝါးကြီးတကောင်ရှောက်သွားနေရတော့လှမ်းမြင်ရတယ်အလုသမားတွေကတင်ပေးတယ်ဒီတိုင်းဆိုရင်တော့မိစာကောင်ကြီးရှိနေသေးတယ်စကမ်းဘက်သွားကြရအောင်ပြောဆိုပြီးသူတေသနာစကမ်းဘက်ကိုထွက်ခဲ့ကြ၏အဲ့ညာရောက်တော့အဆောက်နေတော့မရှိတော့ပေဝင်ပေါက်တကားကတော့စေယုံသားဆေးထားတာကြောင့်အတွင်ကိုဝင်ခဲ့ကြ၏သူတေသနာစကမ်းအတွင်မှာလည်းတရားမှမတွေ့ရတော့ပေစကမ်းတစ်ခုလုံးအပြက်စီတွေကမြင်မကောင်းအောင်ရှိနေတော့တယ်အဲ့ဒီထဲရောက်တော့ဒေါက်တာမင်းတင်ကျော်ကပြုလုပ်ရမယ့်စီစဉ်တွေကိုပြောပြ၏ဒီကနေ့ကိုမိစာကောင်ကြီးလာနေသေးတာတော့အမှန်ပဲ။သူမလာလဲမလာလာအောင်တော့လုပ်ရမှာပဲ။ဒီတော့ကျွန်တော်ပြောတဲ့စီစဉ်တိုင်းလုပ်ကြမယ်။ဒေါက်တာမင်းထင်ကျော်ကပြုလို့ရမယ့်စီစဉ်တွေကိုပြောပြရင်အဲဒီနောက်မှာတော့သူတေသနာစကန်တစ်ခုလုံးဝင်ပေါက်မှန်သမျှအလုံးပိတ်လိုက်ပြီးအနောက်ဘက်မှာဝင်ပေါက်တစ်ခုသာဖွင့်ထားရင်အဲဒီပေါက်ကတစ်တော်တဲမှာထွက်လာတဲ့တရဝါကြီးအဝင်ထွက်ပြုလုပ်နေတဲ့အပေါက်ဖြစ်ပေတယ်။သူတို့တွေတက်ညီလက်ညီလောက်ကိုင်းနေစဉ်နေ့လယ်ပတ်မှာလူတယောက်ရောက်လာရင်ဟာဆိုင်ကျော်လာပါလားဆရာတို့ပြန်ရောက်လာပြီးတရင်ကြလို့ပြန်လာတာကျွန်တော်ညီကိုတက်သွားတယ်မိစာကောင်ကြီးကိုတုတ်တင်ကြဖို့ပြင်နေရမှာဟုတ်လားဟုတ်တယ်ကျွန်တော်လည်းပါပြရစေကျွန်တော်ညီကိုတက်သွားတယ်မိစာကောင်ကိုကျွန်တော်လည်းနဲ့ပြန်တက်ပြရစေဒါပေမဲ့တိတ်တော်ဆန္ဒမစော်နဲ့တတိတော်ထားကွာဒေါက်တာမင်းထင်ကျော်တတိပေးလိုက်တယ်ဆိုင်ကျော်လာတယောက်ထပ်တို့လာတာကြောင့်ရှေ့ရောက်ဖြစ်သွားတယ်နေ့လယ်ပတ်တစ်ချိန်လုံးသူတေသနာစခန်းထဲမှာပြင်ဆင်ရှိတာတွေကိုအစင်းနဲ့ပြင်ဆင်ပြီးညဥ်ပိုင်းချိန်လောက်ရောက်တော့ဒေါက်တာမင်းထင်ကျော်ကျော်စာနဲ့စိုင်းကျော်လှတို့၃ယောက်ကတနတ်တွေကိုယူပြီးအပြင်ကိုထွက်ဖို့ပြင်ကြရင်နတ်မြတ်ဒေဝီကတော့စိတ်မချတာကြောင့်ဒေါက်တာမင်းထင်ကျော်ကိုတဖွားဖွားမှားနေလေတယ်။စိတ်ချပါဒေဝီရဲ့ကို့အတွက်မစိုးရိမ်ပါနဲ့ဒေဝီသာသတိဝရိယနဲ့နေပါ။မှားကြပြီး၃ယောက်သားအပြင်ကိုထွက်သွားကြရင်အပြင်ဘက်မှာမိုးတပွဲပွဲရွာသွားနေတယ်အမောင်ရိပ်တွေဖုံးနေတဲ့ဆိုပေမဲ့အလင်းရောင်ထိုးတော့ရှိတယ်။၃ယောက်သားတနတ်တွေကိုအစင်းနဲ့ကင်ပြီးမိရောင်တွေကိုအသုံးပြုပြီးတော့တော်တဲ့ကိုလိုက်လံရှာဖွေကြ၏။တရဝါကြီးရှိရင်တည်နိုင်စေဖို့မိရောင်တွေကိုနေရာအနှံ့ဖြန့်ထိုးပြီးလူတွေကိုလည်းအတန်ပေးရင်ရှောက်သွားရတနေရာလောက်ရောက်တော့တစ်ပင်နောက်ဘက်မှာထွက်လာတဲ့မိစာကောင်ကြီးကိုလှမ်းမြင်ရ၏။ဆိုင်းကျော်လှကတော့တရဝါကြီးကိုမြင်ရတာနဲ့ဒေါသတကြီးဖြစ်နေတော့၏။ဆိုင်းကျော်လှသတိထားဒေါသမကြီးနဲ့ကြော်စွာသတိပေးလိုက်တယ်တရဝါကြီးကသူတို့ကိုမြင်တော့အရှိကိုတိုးလိုက်။ဒါကြောင့်၃ယောက်သားတနတ်နဲ့ပြေးကြ၏။တိတ်ဆိတ်နေတဲ့အချိန်မှာတနတ်တန်တွေကတတိုင်းတိုင်းနဲ့စုညမ်းသွားလေတော့၏။
တနတ်ထီမန်နာကြောင့်တရဝတိကရန်ယုံလောက်သာဖြစ်သွားပြီးပြန်ထလာ၏အဲ့ဒီတနတ်တန်နေကြတာနဲ့သူတေသနာအဆောင်ထဲမှာတန်ခဲတဲ့နေမောင်တို့ကအစင်ထဲပြန်ထားကြလေတယ်အဝင်ပေါက်နဲ့မနီမွေမှာဥပန်ကောင်စော်တီငမဲအောင်တို့ကလေးနဲ့များကိုအစင်ထဲကင်ကဆောင်နေတယ်။ညတန်တွေကိုလည်းထိသေးအစိတ်လူထားလေတယ်။ညပြင်သတိထားကြမလို့ချနဲ့ကို့လူတွေပြန်ဖြစ်မိနေမယ်။ဆရာတို့တောင်းရောက်အထဲရောက်တော့မှဖြစ်ကြ။ကြားလား။ဆိတ်ချပါပါ။အဲ့ဒီချိန်မှာနေမောင်ကကိုသိန်းကိုင်းတန်သေးသားကိုလွှဲပြီးဝင်ပေါက်အဝမှာရှိတဲ့အမြင့်တင်နေရကိုတက်ပြီးနေရာယူတယ်။သူရောက်နေတဲ့နေရာကဆက်နှစ်ပေခံမြင်တာကြောင့်တကယ်လို့တရဝကြီးဝင်လာပါကဦးကောင်းကိုပြီးလောက်တဲ့နေရာမှသာရှိရယ်ခဏလောက်ကြာတော့တနတ်တန်တွေကစကန်နဲ့တဖြည်းဖြည်းနှီးလာရယ်အဲ့လိုတနတ်တန်တွေနှီးလာတဲ့ကအတွင်းမှလူတွေကအပေါ်မှာရောက်နေတဲ့နေမောင်ကိုအထက်ပြရာနေမောင်ကကိုသိန်းချင်းတန်သေးသားကိုတိမ်မထုတ်ကအစင်းနဲ့ကင်ထားပြီးစောင့်နေတယ်ခဏကြာတော့ဒေါက်တာမင်းတင်ကျော်တို့၃ယောက်အပဝါမှာဝင်လာရယ်သူတို့နောက်မှလိုက်လာတဲ့တရဝကြီးကလည်းမရှိမနောက်မှာပဲအပဝါကိုရှောက်လာခဲ့သူဝင်လာတာနဲ့ဥပန်ကောင်းတို့ကအစိတ်လူများတွေနဲ့ပြစ်လိုက်တယ်။အစိတ်လူများထီကကြောင့်တရဝကြီးကဝင်ပေါက်နာမှာပဲတုံငနဲ့ရပ်တန်းသွားရင်နေမောင်စောင့်နေတဲ့နေရာမှာဖြစ်တယ်။အဲ့ဒီခွင့်ရေးကိုနေမောင်ကလက်လွတ်မပေးရောပဲသူ့လက်ထဲမှာရှိတဲ့ဒါနဲ့တရဝကြီးရဲ့လက်ပင်ကိုနာမှာပိုင်ချလိုက်လေတော့ရင်ရှစ်ကနေအတန်သာကြားလိုက်ရရင်အနေငယ်လောက်ကြားတဲ့အထိတရဝကြီးကနေရာမှာရှက်မြဲရှက်နေသေးတယ်။မပြတ်ဘူးထင်တာကြောင့်နောက်တစ်ချက်ထပ်ခုတ်ဖို့ဟန့်ပြန်လိုက်တော့မှလေပင်ကတီတီရီရီပြက်နေပြီးဥကောင်းကအောက်ကိုပြုတ်ကျသွားလေတော့။နေမောင်ကအပေါ်မှာခုံချရင်းနဲ့ခန္ဓာကိုယ်ကိုပိုင်ချလိုက်ရာတဝက်လောက်ထိကို꽌ဝင်သွားလေတော့။ပြီးတော့မှဝုန်းငနေလဲကျသွားခဲ့။လူပေါင်းများစွာကိုတက်ဖြတ်တုတ်တင်ခဲ့တဲ့တရဝတိကတော့ကိုသိန်းကိုင်းတန်သေးသားတချန်နဲ့ပဲအသက်ပြောက်ခဲ့ရပြီတော့။မင်းကဓာတ်စီရီတွေအစွမ်းကြောင့်တနက်နဲ့ပြစ်လို့တော့မရတာ။ကိုတင်ငိုင်းတန်သေးသားနဲ့တွေ့မှာပဲတေတော့တယ်။ဝိုင်းဝန်းပြောဆိုကြရေနေမောင်ကဓာတ်ကိုတင်းတွင်ပြန်ထဲကဒေါက်တာမင်းထင်ကျော်ကိုပေးတယ်။ဒေါက်တာမင်းထင်ကျော်ကယူပြီးဥပန်ကောင်လက်ထဲကိုပြန်ပေးလိုက်ရ။ဒီဓာတ်ကျုပ်တို့အတွက်မလိုပါဘူး။ကျုပ်တို့ရွာသားတွေကိုအကူအညီပေးခဲ့တဲ့ဆရာကိုကျေးဇူးဆက်တဲ့အနေနဲ့လက်ဆောင်ဖြစ်ပေးလိုက်ပါမယ်။အဲ့လိုပြောတယ်။အခုတော့လေစိုးရိမ်တော့ကတွေရောက်နေကြရတဲ့သူတို့အားလုံးမျက်နှာပေါ်မှာအပြုံးရိပ်လေးတွေပေါ်လာကြလေတော့။1942ခုနှစ်မှာနမတူဘော်ရီတွေကိုဂျပန်တပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ကြတယ်။သူတို့တွေကနမတူဘော်ရီမှာထွက်တဲ့ရန်နာတွေကိုရနိုင်တဲ့လောက်ယူပြီးမြမပြမဆုပ်ခွာပေးရတဲ့အခါသူတေသနာအဆောင်တွေကိုမီရှိုဖျက်ဆီးသွားပြီးနှင်းနှင်းငယ်လောက်ကြတော့အဲ့ဒီနေရာမှာလေမြေရမြေတွေဖြစ်ပြန်လည်လုတ်ကိုင်းခွေရကြလေတယ်။ဒါကြောင့်ကဝေမော်တရွာလုံးပျော်ရွှင်နေကြတယ်။အဲ့ဒီထက်ပျော်ရွှင်နေသူတွေကတော့လက်ထပ်ပြီးသွားတဲ့နေမောင်နဲ့မြဝင်းသူတို့ပဲဖြစ်ပေတယ်။သူတို့လိုပဲပျော်ရွှင်နေကြသူတွေရှိသေးတယ်။ဒေါက်တာမင်းထင်ကျော်နဲ့နမ်မြတ်ဒေဝီတို့ဖြစ်တယ်။သူတို့နှစ်ယောက်လည်းလက်ထပ်ပြီးရနာမှာဒေါက်တာမင်းထင်ကျော်ကနမ်မြတ်ဒေဝီကိုရန်ကုန်ကိုတပါတဲ့ခေါ်ဆောင်သွားခဲ့လေတယ်။အခုတော့လည်းအနောက်ရှက်အနေရည်ကင်းသွားပြီဖြစ်တာကြောင့်သူတို့အတွက်ပျော်ရွှင်ပွေရိုင်းနဲ့သာပြေဆုံးနေပေတော့တယ်။ချစ်ပရိသတ်များရှိအခုနောက်ဆင်ခဲ့ရတဲ့ဇာတ်လမ်းလေးကိုပရိသတ်များအားလုံးလည်းစိုက်နှစ်သက်လိမ့်မယ်လို့ယုံကြည်မိပါတယ်။နောက်ရက်တွေမှာလည်းဘလိုမျိုးစိတ်ဝင်စားပွဲကောင်းတဲ့အကြောင်းအရာလေးတွေဇာတ်လမ်းလေးတွေကိုတင်ဆက်ပေးဦးမလဲဆိုတော့စောင့်မျှော်နှာစင်ပေးကြပါဦးနော် A Story Entertainment Channel ကနေတင်ဆက်ပေးခဲ့တာတွေကိုအမြဲတမ်းနှာစင်ကျင်နေဆိုရင်တော့ Channel လေးကို Like and Subscribe လေးလုပ်ထားပေးဖို့လည်းမမေ့ကြပါနဲ့နော်